အားလုံးပဲမင်္ဂလာပါခင်ဗျာ Horror Themes မြန်မာ Channel ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ Channel ကနေပြီးတော့တရေပီတာနဲ့တဲထိတ်ရင်ပူလျှို့ဝှက်စမ်းကြဲအတန်ထွက်ဇာလန်ကောင်းများပုံမှန်တင်ဆက်ပေးရရှိပါတယ် Channel လေးကို Subscribe နှိပ်ပြီးတော့အားပေးကြပါအောင်နော်ဗီဒီယိုအသစ်တင်တိုင်းသိရှိနိုင်အောင်လို့လဲ Subscribe ပေးကခေါင်းလောင်းလေးကိုနှိပ်ထားခဲ့ပေးကြပါအောင်နော်ဒီနေ့တင်ဆက်ပေးမှာကတော့ရှာလော့ခ်ဟုံးစုံတော့ဇာလန်များစုစည်းမှုအပိုင်း1ပဲဖြစ်ပါတယ်ခင်ဗျာဒီဗီဒီယိုလေးမှာဆိုရင်တော့ရှာလော့ခ်ဟုံးနဲ့အာဖရိကမြောက်ဝန်ရှာလော့ခ်ဟုံးနဲ့ဘရန်ကင်စတောအသက်ခံရမှုရှာလော့ခ်ဟုံးနဲ့3ဂေဘယ်ဆန်အိရှာလော့ခ်ဟုံးနဲ့နာမည်ကျော်အမတ်မင်းအမှုရှာလော့ခ်ဟုံးနဲ့ဘော့စကွန်ဘီအကျဉ်းသားရှာလော့ခ်ဟုံးနဲ့ရှေးဟောင်းယေသနာတိုက်အဆရှိတဲ့ဇာလန်လေး6ပုဒ်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျပထမဆုံးဇာလန်လေးအဖြစ်ရှာလော့ခ်ဟုံးနဲ့အာဖရိကမြောက်ဝန်းလို့အမည်ရတဲ့ဇာလန်လေးကိုစတင်လိုက်ရအောင်နော် The Creepy Man ဆိုတဲ့ TV ဇာလန်တွဲလေးတစ်ခုကိုအတန်ထွက်ဇာလန်အဖြစ်နဲ့ပြောင်းလဲတင်ဆက်ပေးထားတာပဲဖြစ်ပါတယ်ခင်ဗျရှာလော့ခ်ဟုံးဇာလန်များထဲမှာတစ်ခုဖြစ်ပါတယ်ဟုတ်ကဲ့ပါနားဆင်ခံစားကြည့်ကြပါအောင်နော်တခုသောမနက်ခင်းမှာတော့ရှာလော့ခ်ဟုံးနဲ့ဒေါက်တာဝက်ဆန်တို့ရဲ့နေအိမ်ကိုလူငယ်လေးတယောက်ရောက်ရှိလို့လာပါတယ်ဒီလူငယ်ရဲ့နာမည်က James ဖြစ်ပြီးတော့သူကအမှုတစ်ခုကိုလာရောက်အနှံ့ခြင်းပါပဲကျွန်တော်နာမည် James ပါဆုံတော့ကြည့်ခုကျွန်တော်ဒီကိုလာရတာကကျွန်တော်ရဲ့ဇနီးလောင်းကစုံတော်ကြီးစီကိုအကူအညီတောင်းခိုင်းလို့ပါပဲကျွန်တော်ဇနီးလောင်းကစုံတော်ကြီးရဲ့အကြောင်းတွေကိုကြားဖူးပြီးတော့လေးစားတဲ့သူတယောက်ပေါ့ဗျာ James ကသူ့ကိုယ်သူမိတ်ဆက်ပြီးတော့စကားအဆချီပါတယ်ဟုတ်ကဲ့ Mr. James တွေ့ရတော့ဝန်တာပါတယ်ဒါကကျွန်တော်မိတ်ဆွေဒေါက်တာဝက်ဆန်ပေါ့ကျွန်တော်ရဲ့တွဲဖက်ဆိုလည်းမမှားပါဘူးရှာလော့ခ်ဟုံးက James ကိုဆရာဝန်ဒေါက်တာဝက်ဆန်နဲ့မိတ်ဆက်ပေးပါတယ်ဒါနဲ့မောင်ရင်ဇနီးလောင်းကဘာပြဿနာများကြုံနေရလို့လဲရှာလော့ခ်ဟုံးကမေးလိုက်ပါတယ်ကျွန်တော်ဇနီးလောင်းကအပင်နဲ့တရိတ်ဆန်တွေကိုသူ့တည်တနာလုပ်နေတဲ့ဇီဝဗေဒပညာရှင် Professor Presbury ရဲ့တူရဲသောသမီးပါပဲကျွန်တော်က Professor ရဲ့တပည့်ဆိုလည်းမမှားပါဘူးကျွန်တော်ကသူတို့အိမ်မှာပဲနေပါတယ်တနေ့ညကျွန်တော်ဇနီးလောင်းအန်နီကအဲ့နေတော့အတန်တစ်ခုကြောင့်နိုးလာတယ်မှန်ဖီတဲ့အတန်မျိုးပေါ့ဗျပင်းမောင်ကိုကြည့်တော့မြောက်လို့လို့မြောက်ဝင်လို့လို့အကောင်ကြီးတကောင်ကပရင်းမှန်မှာကပ်ပြီးရက်နေတာကိုတွေ့တယ်။သူမလည်းကြောက်လန့်ပြီးတော့သတိလစ်သွားတာပဲ။မနဲ့ကြတော့ကျွန်တော်ကရောသူမအဖေကိုပါပြောပြတယ်။ပုံမှန်လင်းပြောရရင်ဗျာကျွန်တော်ကတော့သူမအိမ်မက်မက်ပြီးတော့ကြံကြံဖြစ်တယ်လို့ထင်တာပဲ။သူမအဖေ professor ကလည်းဒီလိုပဲထင်ပါတယ်။အဲနီကလွန်ခဲ့တဲ့တလကလည်းခုလိုပဲဖြစ်တယ်။အဲ့ဒီတုန်းကတော့ကျွန်တော်တို့ကအိမ်မက်မက်ပြီးကြံကြံဖြစ်နေတယ်ပြောတော့သူမမကျေနပ်ပေမဲ့ဘာမှတော့ပြန်မပြောပါဘူးဒီတခါတော့သူမစုံတော့ကြီးစီကိုအကူအညီတောင်းခိုင်းနေပြကျွန်တော်ကအတိတ်ပဲမရှိဘူးပြောလို့တောင်ကျွန်တော်ကိုလက်ထပ်ဖို့တောင်ပြန်စင်းစားရမယ်ဆိုပြီးသူမကပြောနေတာဗျသူပြောတာကိုကျွန်တော်မယုံလို့တယ်လေဒါနဲ့ကျွန်တော်လည်းသူ့သဘောတိုင်စုံတော့ကြီးစီလာပြီးတော့အကူအညီတောင်းရတာပါပဲသူမကတော့မနှက်ဖြန်ကိုဖြစ်ဖြစ်လာပြီးတော့စစ်ဆေးပေးစီခြင်းတဲ့ James ကပြောခြင်းဖြစ်ပါတယ်ဒါနဲ့ရှာလော့ခ်ဟုံးက James ကိုပြန်မေးပါတယ်။မောင်ရင်ကရောဘလို့ထင်လဲ။တကယ်ပဲမြောက်လို့လူတော်ဘာတကောင်သူမအိတ်ခံအနီကိုလာတယ်လို့ထင်လား။ဒါနဲ့ James ကပြုံးပြီးပြန်ပြောတာကကျွန်တော်ကတော့အိမ်မက်မက်ပြီးခေါင်းချောက်ချဖြစ်တယ်လို့ထင်တာပဲဆုံတော့ကြည့်ရဲ။ကောက်ပါပြီ။ဒါနဲ့မောင်ရင်တို့ကတအိမ်နဲ့အတူနေကြတယ်နော်။ဘရော့လောက်လက်ထပ်ကြမှာလဲ။ရှာလော့ခ်ဟုံးကမေးတော့ James ကပြန်ဖြေပါတယ်။အော်ဒါကကျွန်တော်တို့လက်ထပ်ပွဲအရင် professor ကြီးကသူ့ရဲ့ဇနီးလောင်းနဲ့အရင်လက်ထပ်မှာဆုံတော့ကြည့်ရဲ့ professor ကမုတ်ဆိုးဘူကြီးလीနေဘက်က Alice ဆိုတဲ့ main ကလေးတယောက်နဲ့စိတ်ဆက်ထားပြီးပြီဒီနေ့တော့ Alice စီသွားနေတယ်အိမ်ကိုအလေခေါ်လာအောင်မယ်တဲ့ဟုတ်ပါပြီမောင်ရင်မောင်ရင်လာအကူညီတောင်းတာကိုကျွန်တော်စဉ်းစားပြီးတော့လက်ခံဖြစ်တယ်ဆိုရင်နှက်ဖြတ်မနှက်စင်နိုင်မောင်ရင်တို့အိမ်ကိုလာခဲ့ပါမယ်မောင်ရင်တို့ရှိတယ်မလားဟုတ်ကဲ့ကျွန်တော်တို့စောင့်နေပါမယ်ကျွန်တော်နဲ့အန်နီရှိပါတယ်။ဒါဖြင့်ကျွန်တော်အခွင့်ပြုအောင်နော်။ James ဆိုတဲ့လူငယ်လေရှာလော့ခ်ဟုံးနဲ့ဒေါက်တာဝက်ဆန်ကိုနှုတ်ဆက်ပြီးတော့ပြန်သွားခဲ့ပါတယ်။ဘလို့လဲဗျမစ္စတာဟုံး။ main ကလေးတယောက်အိမ်မက်မက်ပြီးတော့ကြောင်ချောက်ချားဖြစ်တာ哦။သူ့အိမ်ကလာပြီးဒီ main ကလေးကိုဖြောင်းဖြားခိုင်းတာမျိုးဖြစ်နေတယ်ဗျ။မနဲ့ပြန်သွားမယ်လို့စိတ်ကူးလား။ဒေါက်တာဝက်ဆန်ကမေးလိုက်ခြင်းဖြစ်ပါတယ်။ဒါနဲ့ရှာလော့ခ်ဟုံးကဒေါက်တာရောဘလို့ထင်လဲ။အိမ်မက်မက်ပြီးရောင်းနေလို့ထင်လား
ไอ้ลูกพี่พูดเรื่องยาบาร์เลยถ้าเป็นแม่ที่จ้าเลยมาสู้นายมุลีชาลูกคนเลยแต่จะเส้นใจหนีบีมามันนั่นเพียงตัวจ้าไม่เบียร์ฮู้บีล่ะก้าวมาบีมิสเตอร์ฮู้นอกจากนี้มันเส้นไหนมาชาลูกคนนู้นเลยโปรเฟสเซอร์เพรสบิรีเอ็นนี่เองกูชาวลาจ้าบาร์เลยโปรเฟสเซอร์เอตมีเอ็นนี่ก็รอชาลูกคนยาวลาเรื่อยๆจะเอาไปวันยาววันตาพี่หนีบาร์เลยโปรเฟสเซอร์ก็รอตู้เย็นนี่เราเอลิสชี่อ่ะเนี่ยกูตัวนี้เรียกเชิงพี่บาร์เลยชาลูกคนก็เอ็นนี่เอ็งกูตีชาจิชูบีเรียนออกมาปริญญาบอกก็พูดจีบาร์เลยปริญญาบอกก็มีเพียงอันนี้จอมีมีรอลูดี้เอาตัวริสันต์ของเตล่าในมือฮะแล้วว่าพี่นายจะเจ้ามือชี้จากูตุยอาบาร์เลยถ้าเป็นแม่เอ็งเนี่ยขั้นแรงๆอ่ะจีมาเรตติเป็นจีกูรอชาลูกคนตีพิมีบาร์เลยเอ็งบอกลูดี้เอาเตล่าจะเจ้าหน้ามือชี้บ่าวตัวริสันต์ของเตล่าบุเล่ไม่พี่นายถ้าเป็นแม่เจ้าเชนนอเล่เตลูยาร์เรนีแลนี่ชี้จาบ่ล้อเล่นเหรอแอนนี่นี่เนี่ยเรียนบ้างไม่ใช่เด็กตัวเองกันอยู่เปลี่ยนเอ็กซ์เจนเนี่ยคู่รักขนาดท้าเลยเปล่าจนเอามิสเตอร์เจมส์กูเปลี่ยนมิสเตอร์ตัวเองไหมที่นั่นเราตุลุเล่แอนนี่เอ็กซ์กันเชียอปอร์ตการ์นี่เอากูเปลี่ยนเส้นลายเอ็กซ์มาเหรอโปรเฟสเซอร์เพรสบูรีเปลี่ยนลายเนี่ยตัวบาร์เหรอนี่บ้างขมิ้นรู้อะไรดูเรื่องโปรเฟสเซอร์ก็อันอดจีไม่บาร์เลยโปรเฟสเซอร์เอ็บมาตูเนสิสจะท้าเลยเอลิสูเร่เมงคลีเล่ปาลาเข้าบาร์เลยฉันว่าชาลูฮงมาถ้าก้าฉันว่าด้วยแบบดาวดาวิดเซนชาลูฮงอ่ะโปรเฟสเซอร์กูไม่ใช่เลยป่ะเลยตมีอาส่งดาวจิโอโคราระบาพีตมีเอกแอมเบรนบากูลาเรกาวนี่เจ้าส่งดาวจิโอส่งสังขัยเซจินโลเอ็นี่ก้าเบลโรชาลูฮงอ่ะอ๋อฉันว่าโคราไม่เอ็งไปมาตีอยู่ลากวยชาลูฮงอ่ะเอ็นี่กูไม่ป่ะเลยที่ข้ามาโปรเฟสเซอร์ก้าฉันว่าบ้ามาตีบูบีอ่ะพี่รอแอนนี่เอ็มแม่แม่บีก็ยังชอบชาพี่นี่ได้เลยจะเล่าไล่ลูกผู้มาลูกบ้าบุแกไม่ใช่หงจะน้องเขมียวเชียวว่าไล่ปู่บีไหมชาลูกหงนู่นเลยโปรเฟสเซอร์เนี่ยดูเอ็งเนี่ยการนี่ทัวร์ลาบีรอเชียวว่าการพี่ยันท้าสิชาลูกจะบาร์เลยเอ็งเปลี่ยนแบบมาโรจูเนี่ยชีท่าเลยไอ้ยันจีมาเลยจังจีดีกางาชาลูกหงนู่นกูจีบีมันพี่นี่บาร์เลยตัวจีเดียจังมาละเขาเดียบะแอฟริกามีอะไรลีจะน้องที่อยู่ที่อาเวมุยท่าระเบสส่งดาวจีชาลูกคนเลี้ยมีเอท้าบอกแต่แค่นี้มาโปรเฟสเซอร์กูเปลี่ยวไปท่านเองโปรเฟสเซอร์เขมีอาตมีอาเอ็งแม่แม่บีโร่ก็ยังกระนั้นพี่ด่าสุยโน่บ้ามาพี่ตานามาชิวถ้าเป็นแม่ตูมันยาบันเมียงเอร่ากาแต่แค่สุยเขมีอาตมีด่าสุลุงพี่ตานาชีเร่โน่ที่น่าดอมีเอท้าบอกแต่บีชาลูกคนดูเลยเปลี่ยนลาเข้าจ้าไปเลยน้องเฮียนี่โร่โปรเฟสเซอร์เพรสบิรีเอ่หัวเปลวเวดคู่กูชาลูกคนอ่ะตัวไปเลยโปรเฟสเซอร์ก็แอฟริกาทริกซันนี่ติดเป็นหนึ่งในมิวสิกที่จังหวะเจ้าตัวเองเปลี่ยนไปเลยปีเดียวมาตูเตนวาระจังหวะเลยทั้งหลังเปลี่ยนไปเลยตูเตนวาระสุดาก็เช่นเดียวกับจังหวะนะคะจ้าวงปลุกสาชีเร่ธรรมาริกันเนี่ยเส้นแต่ละจ้าเร่ลูลูดชูหายงจีท้าบีร์ตูรู้ฮะที่เส้นแต่ยาทริกซันนี่เนี่ยเล็บปนดีนิทันจ้าบาร์เลยที่ลูลูเรโกตูเตนวาริเร่ลูเข้าบาร์เลยก็ว่าหน้าเปลี่ยนมาตั้งแต่เลยสิจ้าบาร์เลยชูกาเลดีดรวารีกันในเส้นแต่ละรามิวมหัพเบกามียาปิญญาเนจ้าตุนพยาวนามิววุ้มปลุยตุนพยาวนามิวริชีบาร์เลยถ้ากูเจอรุ่นเชียนพยาวิโรชูตรีสันนี่เอยูรุ่นเชียนซีกูลูกขนากูตุยจอร์เอทูตุนบิโรดีตรีสันนี่เอตุนพยาวนายดลาสุราเนดีตรีสันนี่เอส่วนอาญาในลาสุรากูเลลีลานิจาวโปรเฟสเซอร์กันเชียนพยาบาร์เลยฮอบิโอเบบิโรชาลโลฮงเอ็นพยาวชิมาสกอตแลนด์ยัดอภัยกับอินสเปกเตอร์เลสเตรียชาลูกคนนี้เองกูยาวดานีบาร์เลยจำทุกอย่างชิลุล่าเลสเตรียสูบาร์ส่งดาวจีเอโปรเฟสเซอร์เพรสบิรีกูส่งดาวจีตีล่ะอ๋อตีล่ะบ่เลสเตรียตีเลยส่วนนั้นตู้จำเจดุเมนพิอมันดีรู้ตู้มันเนี่ยเย่ฐานะยาวล่ะเลยตู้ตมีเอ็มแม่บีโร่กันยองกันพี่นี่ดาวเขมีอาก้ามุดคู่ลุส่งสันท้าวแลนด์นี่เด้อตู้คุณพี่จะไม่ใช่เบ้ตู้เองเนี่ยวันจันทร์นี้วันนี้ลูกจะนอนรู้ตัดที่ปีบุลาเปล่าเลยพี่รอเขมียาวตู้รู้เนี่ยเก่งเก่งเนี่ยบุจะนอนรู้เหตุฐานเอากุญยลาตั้งตัวอะไรเปล่าถ้าจังจะนอนลาเปล่าอะไรเป็นมิสเตอร์โฮถ้ามีเลสเตอร์เย่เจ้าตัดที่เอาลูกปีเปล่าเขียนเลยยาเราเขมียาวกูเรียนลานี่ดีเลยถ้าการรู้เปล่าเจ้ากับเขมียาวโปรเฟสเซอร์กูลีซาลูดูกูดกับลาเปล่าอะไรเป็นที่รอเมนคลีที่เอาเอ็มแม่บีกี่ยังกระนั้นพี่เด็กกี่สามาเขมียาวิ่งมาปาระเก้าเมย์ส่งดาวจีถ้าเสียงลูกเบียแกจะนอนเปียโนไหมเนาะอินสเปกเตอร์เลยชาลูกคนนี้เองงานนี้เปียโนว่าไป
Not to name a net on shallow home called Lulu, James Ray Conley has shallow home in Gujala Barry. James got to the needle on any ha. Shallow home go, goony download a lilo pinny abbey melee. Any yappy, Professor Presbury Lube, Malu at the case are Lube, tiny barry. K, Mr. James. Mong and lemon is a needle on job, draw say show navy temari. Tabby make him as a needle on ma, and here she navy. Pia? Blue blue, so naughty. Ho de. Dido came out gunyame. General Bagunyamale. Jelobia. Professor Gia Manigani, you are not yet in Murema, hope your way she demala. Hobare. Eragale, the Nigon Jalime. Kemiaga, do machine and nilag in Chima. General, do your supper cane, do the now can go be when Jesus Jenny. Ah, the Roma Pibubia. General, do the bed. ตุ๊ดแม่ลองสู้ไปแม้จนเราอ่ะไอ้หลุลุบไปไม่ใช่ปูโปรเฟสเซอร์ตีโลชิ่งจนเราม้องท้องเลยแม้ไม่ผิดป่าวเปียเจมส์ก็จะเอากันเยี่ยมมาเลยม้องยังก็เลยแค่นี้ป่ะพี่อ๋อเค้ามีอะไรนี่ลองอยู่เราไปสู้โปรเฟสเซอร์ไอ้สนี่ลองอยู่กงกงเปียวอ่ะเปียเค้ามีบางวันไอ้หมานี่แหละตัวอกงอันนี้ใช่ดิจนเราอ่ะเค้ามีอะไรอารมณ์กูนี่ปูจู้ซานี่ล่ะเปียไม่ผิดพูดถึงไอ้สงดอกจี เขมียาวโปรเฟสเซอร์ก็ยืดแต่งท่าเลยจนว่ามุกไปไม่เนาะเจมส์ก็ยืนเหยียบไปชี้ในบาดีเลยแกมองยิ่งเจ้าตัวคุ้มไหมมองยิ่งเจ้าจังจ้าบุล่ะชาร์ล็อตฮงก็มีรอเนเน่รอจ้าบุบาร์เลยเจมส์ก็ดีลูกพี่เบียวบาร์เลยแต่เนี่ยชาร์ล็อตฮงก็เขามีมองยิ่งจะนิลาวามีมีจ้าบุลูกเจ้าสีกุญย์ดาวน์นับไปเจ้าเนี่ยปัตตาบีมองยิ่งจ้าบุเรนเนลีเรม่ามาเขาเนี่ยจะเอาบาชีเลย ไม่ใช่เบาสูงเราจีเขาเนี่ยจะเอาป้าจ้าเลยไอ้รักเราส่งเราจีชาร์ล็อตฮงไลเดอร์มูเรียมาปอร์ามาชิบูโลจ้าเลยเขาบีมองยังสกอตแลนด์ยันเนี่ยอินสเปกเตอร์เลสทรีย์พอทุกเคเรอมูเรียลูเซมูมาเชมูลาวกันนักเกียร์นี่จะพอทุกเคเรสุรามองยังตีละไม่ตีเบาสูงเราจีเอ๋มองยังไม่ตีไปไหมมองยังจะนิลาวตีเลย เอ้าเราจะตุ้งเกี่ยวเจ้าสิกุญย์ดาวน์นับไปเจ้ากูจะเอาเนื้อส่วนเองเจ้าต้องสู้เรากุญย์เบสิจินเลยเจมส์เลยตั้งใจเส้นรับไปรอมาก็มาวิสุนเอาจีเจ้าหน้าที่ข่าวกุญย์บ้าไหมทีนี้ก็โปรเฟสเซอร์สันนิลาวเอลิสกูเอ็นนี่ก็มิวเรชั่นเลยบุคคลตัวนี้เลยพี่นายทีนี้ไล่เขาสิจินเลยเปล่าเอ็มมาจะโนเวชิมาก็มีมิสเตอร์เจมส์กูไปตัวจ้ารับบอกเก้เวสันย์ตัวจ้าสู้ โปรเฟสเซอร์เพรสบิวรีสาพักแห่งนี้ตุ้ดเดินหน้าแข่งหาอภินิวิตริสันน์มุ่งหน้าเรียสารันดุยเนี่ยปีนี้บาร์เลยโปรเฟสเซอร์ไทยเนี่ยจะไปบีมาร์ว่าตีส่งบิดาเมียวงเงินกางกูเทม่าสาตุปีโยลงพอร์ทฮาร์บาร์เลยชาร์ล็อตฮงอาโปรเฟสเซอร์ซิมฮัตันิกูจีโรอภินิวิตริสันน์มามาเมียวเนี่ยปัตตาบีโรอเมียสุพินิดังกูตุยฮาร์บาร์เลยที่นั่นเราชาร์ล็อตฮงอาเจมส์กูจีบีเมลัยบาร์เลย เจ้าดูเวลาโรงงานเช่นเนี่ยมาจู้ชีทาร์เรจจังจี้อะตัวรถไฟผีดาวไปเนาะตัวเนี่ยรู้เวลาแต่เนี่ยเจมส์ก็เปลี่ยนเบี้ยวไปเลยส่งดาวจีเบี้ยวมาตรียาเลยเอ็นยี่ก็มีเอาลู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 เอาเงี้ยไปเห็นบ้างมาตรีเดชสุรีนั่นยาลูเอ็ดจังจี้อะตะกงโอนี่รู้แล้วเว้ยแต่เนี่ยชาร์ล็อตฮงเลยมีความเจ้าเลยไปเนาะสบายบอกว่าสายวัดดูเท่ากับที่เว้ยกูทำเบี้ยไรไป ถ้าก็แอฟริกาเป็นการนี่โปรเฟสเซอร์ที่กูพูดถ้าเราไปเจมส์เนี่ยเท่าที่วัดเซนเลยสาวกูจีโร่มีอาสุฮาลิวเวอร์ภาษาดีเนี่ยยี่ต้าท่าจินพี่ไปเลยไปยี่ท่าเราเลยมิสเตอร์โฮมเท่าที่วัดเซนก็มีเลยไปเลยถ้าก็แอฟริกาเมียวมิวสิกคุยเนี่ยมิวยูบีซ่าหนึ่งมูนาปูไลด์เอาเยี่ยท่าเราไปวัดเซนปงเซนยาร์โรโปรเฟสเซอร์ก็ดีมิวสิกกูแอฟริกาหนีวิโรมาลุ พี่สิบปุ่ยเนี่ยเทไลเดสับพี่ปุ่ยอะไรชาร์ล็อตฮงก้าเปลี่ยนเสียงไปอะไรที่เราเจมส์ก็ชาร์ล็อตฮงก็มีด่ากันโปรเฟสเซอร์พาลูกผมมาอะไรเปล่าพี่เราที่ว่าสาวส่งดาวจีอัพเดตได้บ่เลยจนว่าภาษาอีเป็นมาเสียดสูมาเข้าไปไหมเช่นนี้ไปเลยมองยังแต่ก็จนว่าน่าเลยเดทเทียดมีอยู่พี่นี่เราแกงก้าวหน้าไปที่เราเมาเนี่ยที่สาเป็นนี่อายุอะไรจะลาจบบ้าบีก้าวมีเลย ที่เราแอฟริกากันนี่แต่ยังไม่เห็นปูไลเดียมยาวเหมือนมิวบิซาวมาท่าทางก็ยาวหนีไปเอ๊ะทำไมยังไม่ตีกูล่ะ
ฉันว่าผมไม่เบี้ยวบุบยาเข้าไปบีโหนี่ก็โปรเฟสเซอร์เฮาเบี้ยวไปมาที่มิวสิกเนี่ยปัตตาบีโร่โปรเฟสเซอร์ยิ่งไม่เบี้ยวเกเรแต่ยังไม่มาเข้าลูกตัวที่ดีจะจ่ายจีไม่เบี้ยวเกเรไปจบที่เนี่ยแต่ตีจ่ายจะเล่าไปเลยบารีตีจ่ายนี่ได้เลยมิสเตอร์โฮมเนี่ยเจ้าจะวัดเสียงอ่ะเว้ยไม่บารีบารีตีจ่ายเลยสุโรเอ็นี่ก็ไม่เอาปงสันเป็นเบ้ามาตุยด่าปัตมาจีอ่ะจวนลาเตียนอ๋อเอ็ดีเนี่ยจ้าวนี่เลตเ
ကျောင်းကတအားအော်နေတယ်။ကောင်းပြီ။မနေ့ဖြန်အောက်ကုတ်တရက်နေ့ညမှာထပ်ပြီးဖြစ်လာနိုင်သေးတယ်။ဒီတော့ကျွန်တော်တို့နေ့ဖြန်အောက်ကုတ်တရက်နေ့ကိုညဘက်မောင်ရင်တို့ချန်အနီးမှာလာစောင့်မယ်။တခုခုထူးကြမယ်လို့ထင်နေပြ။ကဲ ကျောက်လို့ပြန်မယ်။မောင်ရင်မနေ့ဖြန်ညအောင်မအိပ်ပါနဲ့။ချန်ပီယံအနီးနားမှာကျောက်လို့ရှိမယ်။ချန်တကားလည်းလူမသိအောင်တော့ဖွင့်ပြီးတော့စေ့ထားနော်။ဂျိမ်းစ်ကိုတည်တည်ချာချာမှာပြီးတဲ့နောက်မှာရှာလော့ဟုံးနဲ့ဒေါက်တာဝက်ဆန်လည်းပြန်ခဲ့ကြပါတယ်။လိုလိုမေမေတော့ကျောက်အသိမြင်လှဲသမားတယောက်ကိုဒီညတည်းကသူတို့ချန်နားမှာစောင့်ကြည့်ခိုင်းထားရမယ်ဝက်ဆန်။ဟုတ်တယ်ဗျ။သူတို့ချန်ကြီးကလည်
အတွေးတွေပွားနေပါတယ်တကားခေါက်တန်ကြားတဲ့အတွက် professor ကဝင်ခဲ့လေဘာလုပ်လဲအထဲဝင်လာတာကတော့သူနဲ့ဆက်ဆက်ထားတဲ့ဇနီးလောင် Alice ဖြစ်ပါတယ် Alice မအေးသေးဘူးလားညနေနေပြီလေကျွန်မပြောစရာရှိလို့ပါ professor professor ကပြုံးပြီးတော့လက်ထပ်ပြီးရော professor လို့ပဲခေါ်နေဦးမှာလား Alice ကမဝမရဲနဲ့ကြည့်ပြီးတဲ့နောက်မှာကျွန်မတို့လက်ထပ်ဖို့မဖြစ်နိုင်ဘူးဒီလိုပြောပြီးတော့ဆေးဆက်လက်စွပ်ကိုချွတ်ပြီးစပွဲပေါ်တင်လိုက်ပါတယ် professor ကအမြန်မဲ့လက်စွပ်ကိုယူပြီး Alice လက်မှာအတင်းပြန်စွပ်ပါတယ် Alice ရဲ့ဘာတွေလျှောက်ပြောနေတာလဲအိုးကျွန်မဘာမှမပြောနဲ့ကျွန်မရှင်းကိုလက်မထပ်နိုင်တော့ဘူး Alice ကလက်ထပ်လက်စွပ်ကိုအဝေးစီပြစ်ထုတ်လိုက်ပါတယ်ဘာဖြစ်လို့များလဲ Alice ရဲ့ Alice ဟာတဖြည်းဖြည်းနောက်ဆုတ်ပြီးတော့မျက်ရည်တွေကျလာပါတယ်ကျမကမပြေလဲတဲ့မိသားစုကမို့ရှင်ကိုလက်ထပ်ဖို့ဆုံးဖြတ်ခဲ့တယ်ရှင်နဲ့လက်ထပ်ရင်ကျမသမိသားစုလုံးအကျွေးတန်တရားလွတ်ပြီးတော့အေးအေးချမ်းချမ်းနေရမယ်ထင်လို့လေကျမအမှားပါကျမကိုခွင့်လွှတ်ပါနော်ခုကျမအမေကထီစုပေါက်တယ်အဲ့လောက်ဆိုကျမတို့အကျွေးလဲကြည်ပြီးအိမ်လဲရောင်းစရာမလိုတော့ဘူးရှင်ဒီစကားကြတော့ professor ကမျက်နှာညှိုးသွားပါတယ်ကျမတောင်းပန်ပါတယ်ကျမရှင်းကိုလှည့်စားခဲ့ပြီလေ professor ကျမကိုခွင့်လွှတ်ပါနော် Alice ကငိုပြီးပြောနေပါတော့တယ်ဒါနဲ့ပဲ professor က Alice ရဲ့ကိုမင်းကိုတကယ်မေတ္တာစင်နဲ့ချစ်ခဲ့တယ်မင်းတို့အကြွေးတွေကိုမင်းအမိထီပေါက်လို့ဆက်နိုင်တော့ရောဘာဖြစ်လဲမင်းနဲ့ကိုလက်ထပ်ပြီးတော့ Asian နေသွားလို့ရတာပဲအိုးလုံးဝမဖြစ်နိုင်ဘူးလုံးဝမဖြစ်နိုင်ဘူးAlice ကအကြောက်အကံညင်းနေပါတယ်။ဘာလို့မဖြစ်နိုင်တာလဲ Alice ။ဘာလို့လဲဆိုတော့ရှင်ကအိုနေပြီလေ။ရှင်အရန်ကိုအိုနေပြီ။ရှင်ကိုလက်မထပ်နိုင်ဘူးအဖိုးကြီးရဲ့။ Alice လည်းပြောပြီးတဲ့နောက်သူမအခန်းကိုပြေးသွားပါတယ်။ Professor လည်းစိတ်တက်ကြပြီးတော့ကလထိုင်ပေါ်ထိုင်ချလိုက်ပါတော့တယ်။ပြီးတဲ့နောက်မှာတောက်တစ်ချက်ပြင်းပြင်းထန်ထန်ခောက်လိုက်တော့တယ်။ငါကလူကျော်လူခံတယောက်ပဲ။မွေးကလေးကချမ်းသာတယ်မြို့ကအလှဆုံးဆိုရင်မိန်းမကိုလက်ထပ်ခဲ့တယ်ငါမှမင်းနဲ့ရှင်အိုရာတစ်ခုကလွဲပြီးအကုန်မင်းထက်တာတယ်ကလေးမရဲ့မင်းကိုတနာကြီးချေရတာမတန်လိုက်တာနော်ပရိုဖက်ဆာလည်းတယောက်တည်းညှိညူပြီးတော့အခန်းထဲမှာထိုင်နေပါတယ်ဒီအချိန်မှာရှာလော့ဟုန်းတို့အိမ်မှာရှာလော့ဟုန်းနဲ့ဒေါက်တာဝက်ဆန်လည်းထိုင်ပြီးစကားပြောနေကြပါတယ်ခင်ဗျားထင်မြင်ချက်မှားရင်တော့ညာတိုင်းမအိပ်ပဲနဲ့ professor တို့အိမ်ကိုပဲစောင့်ကြည့်တည်င်းယူရမယ်ပုံပဲဗျ Mr. Home ဒေါက်တာဝက်ဆန်ကပြောလိုက်ခြင်းဖြစ်ပါတယ်ရှာလော့ဟုန်းကပြုံးပြပြီးတော့ကျွန်တော်ထင်မြင်ချက်လောက်ကမမှားတော့ပါဘူးတညနှစ်ညပဲတီးခံပြီးပါဝက်ဆန်ဒေါက်တာဝက်ဆန်ကတည်င်းစာကိုယူပြီးတော့ဖတ်နေပါတယ်အော်ဒါနဲ့ Mr. Home ကြီးဒီလထီပေါက်တဲ့တည်င်းပါတယ်ဗျနေကလည်းတယောက်ပေါက်တယ်professor ရဲ့ဇနီးလောင်းတို့နေတဲ့နေရပဲလေဟာတေးလိုက်ပါတော့
Sherlock Holmes lay two yen a poo too like body. Popular lay, Mr. Holmes. Doctor, what sang up me body? What sang ye, came out a good penny a body? Oh, the din's ali, Mr. Holmes. Ah, what sang Olivia? Cabby. Ba a jump penny daddy. Oh, ba a jump payamale, Mr. Holmes ye. Tea to a day, jolly. Era bobia, era, era. Dinny de yan nibia, don't let the animal hobu. Era, mamma, be manapion, de yanni lutini dali. Dinny de yanni mo tea to da bobia. D kama doubt that would send a poo to me body. Tapin general professor in Ziduamala. Toya mebia, D chaining me and Hangalu on Yabamamatiba, ya. La mian dojazo. Pinashi three pick hairs with a cabona. Come out to attend, eh, Mr. Ho. Doctor, what sang up your legend, Pippari? Oh, came out about to Lule, what sang, eh? Gay tabaroli. Near Taro Matu, will you? Pijazo. Gangos on a bit through a lanego, me and Tadzi Winabari. Professor A. Ing with Sherlock Holmes, Sanji Kainari, me and Tabe Pippari. A mientas on Dogi, Professor A. Maropoe Janivi. Mean him on Luga, Biobari. Danebe, Sherlock Honga. Came up by me, Pajaga Dile. Pamano de Jamamu. Tabi may meow on than a jump on the arrow to roach a jaribia. In she out the akama, Chandaga, bait her a mushalo honule, James go o covare. Chanema ro meow o than a jump o than nigger sunya nivare. James lay a negani a yesum pitwa labi, Chandaga will la puin bivare. Barry pinida lay James. Meow di gombia, at the gong ovi down janide. Pamale. James got dipping mogul, let you two piavare. Tipi mama, a tango o yene, kinda kinda the gango, gulu toala ni de miao chi de gango, tuija yabare. Ha, tisha ji, miao mohobu, lu bia lu. Tipi mogani, miao lu obi toani daga, miao de gong mohobe, lu diao pieni bare. Todu ha tipi mohani, shwe bido, aku consin la kebi de akama. Now tat tipi in the bingo, tatwa biamare. Tu tatwa re tipi em and himu wimaro, and ye a campaign bao shini bare. Jamesy. Any eddy ekanema, my dog, mala. Oh, ho, any doma apu. Tabby may Alice got beyond any day. Ah, a mian dojazo. Alice got canemala. Ho, dear, the car loja be put me out, penny. Can put me out, no piame, hey. Shallow honule, any ekan she did a bodego, be de jabari. Dee ma, jochi tare, jowniga. Attend young gamu jow, jopia beetle, lullabari. Jowniga le, luri, no gani, a bodego, be de labari. Young lu penny de lugale. Tipping kind pagan is ready, any year a campaign bagu, swagan a congu library. Tina my brim hangu quabido, a canego win library. Any cane machine de, Ellis ha, tailamido or hindi barore. Shallow honule, the cargo, jaipia like de a kama. Now got eama jangiga, miaulu luye le bingo, comido da akai ke barore. To do good teacher jimabe, Professor Presbury pinidago, tujaya barre. Shallow honule, professor, lame yugu, kate hare, chan yugu, kekeke, pepe yabare. Daya, pienta yadore, professor, go, see on bubu, juza bimele. Professor got this on doge bi pepare. Tina do, yet another inspector, ne, yedari, yoshi la chabarore. Professor, sachi gane, do did not kanga. To twin bida, see to aye. Africa, miawunye, mu pizza, namunaye. Deyamuin, a young way lotare, wasari yegu, tatiga, and pier, dame jabare. Blue Pidale, Mr. Ho. Inspector got shallow hung with me body. Dilu, let's try yet. Professor got Africa meow music cool, Santa Niali. Mew bizarre, looted two twin apples and a pot. 2 years was Ariga. Mew bizarre, the amu in Yawit had a saribe. Dodi about Mr. Ho, ye. Come out, disari upon I may lube. 2 got the mew bizarre, Santa Niraboli. Hola. Ho dear, let's try. Do ye hobby away the kuma, do a yay more biogate. And how geno not on air, Abia. Do got ludine santa nila, lugeno tinga de. Tabi me era nepa da bido pama madrib. Do camaro see to a don't hara. Do a madame my chin a tetara, lugeno twigate, Abia. That quick amma sito, a tear canny de siege anima, meowin and mubizari, triare. Do got a lot of car, the singing, do go do sani bome. Maninya ma bhaphit de ma ti u a sin chaw bi a myai thu lai paw me bya. Nya ro tu zani law ne a chee tin phit de lo pyaw de Mr. Ho. Hoke.
Tu gulu miai tulai do dari lo biro miao sei wen do abo mebia. Tege miao sei sei jilu babia. Tororo tu zane. Tu dole sei do makau mau. Professor ai elangu te yu doa jabi re nau ma. Alice le tu ma jang professor sei da jabi. Kulu pichin a pie sure da bone. Miao biza sei re tu te lai li da la lu tui bi. Huan ne ni bare. Ei ma ye da chu gu sang ta ge biro. Inspector Lestrade ne shalo hong lu le. Mienlene, Scotland ya yetanago, laipa la jabarore. Oke bangkamia. Sherlock Holmes ne, Afrika miao wonglu amiyare. Liuwa sanje songdao zalan sa songaro bisong nabi pipare. Nauta zalan li debu pide. Brankinstor atakanya mu sure zalan li gu. Nasin kan na jijabau no. Di zalan li garo, the Abbey Grange sure. TV zalan doi li gu bata bian tin sa pita jime pipare. Okay, zalani gu saatin laya au no. Dini mena soso maro, nini chacha ebyo nire Dr. Watson gu, shalo honga nu ni bare. Watson yi, kaisa ahi bolu, ken pine bagu tuaya me. Taro mien mien, chay mishi bu. Dr. Watson ga eche mudu ne jiro, shalo honga aten wasabi tuabu aten pini babi. Kimiamala yeno sabi eni Watson. Jilu biar mah Dr. Watson le, macam jen tajen le, ayah kani lule tabare. Biro turun ni awak mien tak ngabiro, burayung tua cabare. Ya tabo yang mah be, shalo honga Dr. Watson gu jujang biar biarare. Ken bi nega, Inspector Hawkins iane cina yang ada soi yau lare biar. Abi Grange sura sang engu mian zong lay labu hitare. Toro yeji deh de. มีอุตมิโยรจูพีบีลุเปลัยดาลเวงเจ้าหน้าบาดคู่มันเนี่ยมันยืมมาจนเอาเดทที่สาวนี่เลยเปล่าเลยจี้อะไรลูดามูเทนเองอินสเปกเตอร์ฮอปกิ้งอ่ะตอนยังกิสานเนี่ยกูยิ้มไม่ได้มูตู่จีโน่คนจะเจนที่ดีกูยิ้มได้ไงบุเร่ตู่กูยิ้มได้หมู่แรงอ่ะแต่แกกูทุ่งเส้นอ่ะอ๋อเสียเรื่อยไปคู่เล่เขมีอัตราสามก็งอยาลูกไปเลยวัดสันชาลูกหงาเปล่ารอดาวัดสันอ่ะ ลูตามูสุราตีจ้าลูลาไม่ใช่ห้องเนี่ยตีจ้าลูไปเลยฮอปกินยี่ท่าเรือชินีดีอ่ะลูตามูไปเลยปีรอญาสนานายมันแต่งงานเพื่อเลยไหมเขมียาตีจ้าลาจีลาเชิงกูไปเปล่าหนิเลยเจ้าจ้าวัดเซงอ่ะชาลูคงยังสก้าอ่ะบอกชนเตะไปเลยที่รอชาลูคงอ่ะเขมียาเส้นลาจีเลยลูตามูเพียงห้องเก่งอ่ะยินตัวไหม เป็นฐานะเป็นสิ่งคำมีมาจนเราสิจีนายายไหนไหมคุ้มเนี่ยจีนายเอาแต่เชนเนตด้วยยาสนานายทุกันนี่เราก็พิเคหันดูเรียบยาที่รู้เนี่ยเวียท่าก็ใส่ยาดอบูรามาอินสเปกเตอร์ฮอปกินจูฮลทาร์มีเนี่ยท่าเต็มชินีบาร์เลยแต่เจ้าชาลูฮงดูเลยอินสเปกเตอร์สาวนี่เลยเอเบกรินส์สุเรศังเองูนี่ท่าเนี่ยไล่ตัวจับบาร์เลยสังเองาเชื่อมวันเจจีเดียมาสั่งลูกทับี ยี่กันเลยสิบาร์เลยสังเองูไปเนี่ยดูการอ่ะยาสีแบรนกินสโตร์สุเรตที่เดียวพี่บาร์เลยชาวลาบีลาพี่ไม่ใช่ท่าฮงเจ้าหน้าเลยจะมีอะไรมีอันนี้ท่าบ้าไหมอินสเปกเตอร์ก็ชาลูกคนนี้เจ้าตาวัดสังกูจูจูบีดอเอ็กแฮมหาเงินทายสิบาร์เลยเอ็กแฮมเนี่ยมาก็มีอุตมินะอุเลชินีบาร์เลยยาสันนายวันเจียดีสังเองูตะคู่เวเนียพี่ไม่ใช่ท่าฮง พี่เราเอ็นชีมิสเตอร์แบรนกินสโตร์ก็นู้ดว่าเลยตะคู่เนี่ยที่ใจดีรอตุรุก้ามิสเตอร์แบรนกินสโตร์แต่ตัวจ่าเรียบยาแล้วเราทำไมสักการณ์เนี่ยมาปุ่มพี่ชิบาร์เลยฮอหูชิมาไทยนี่ละก็มิสเตอร์แบรนกินสโตร์เอสนี่แมรี่แบรนกินสโตร์บ้าไปปีกัดเดียวกันเราตุมาเอ็นซีทรีซีเลยแมรี่แบรนกินสโตร์กูเอ็นซีทรีซีก็ยินามาซีเทบินิบาร์เลยแมรี่กูตีชาจีรอ Mary hab ini macam cote yang apa be? Tuma kata tu aku leh lah bare. Tapi mele, tuma ye mesir pakaro. Pu yang new man ini bi, ini ka si teh bini bare. Mingro ni ne jonge ya lagi gu. Song tau jisha lo hongu tu si lo pian pio bini mela. Inspector ka Mary gu pio bare. Cuma inspector mew aku pio pia api bile. Cuma aku yang tong lo ni de. Inspector mew aku tini bi be. Kurang memperoleh balas. Mary ada lupa memperoleh.
จีรอชาโลหงาเมิงรอจังว่าเราโกงไรเปียวเปียร์เราปูเก้ามาเลยคู่พี่เด็กไอ้สารีมาหูเป้เมิงรอรู้เลยไม่ยากจะเอาหนีมาเปียวเปียร์ไปซิจินเลยเก้ามาบีจะมาตะขาทับเปียวเปียร์ไหมยากาจะมาสาพายเนี่ยสาพายแค่เนี่ยมันยากสักหน่อยกว่าที่ชีนี่เลยปีรอวัตถุอ่ะปีตัวเราไอ้พวกเปียร์เนี่ยเลย ที่เราจะมาถ่ายเป็นเรื่องเบาดีก็คงลงไลฟ์เสร็จเองสิ่งนี้เราตู้เช็คสองมาเป็นนี่จ้าล่ะบ้าเอ็งจีเรามาเราจะมาเรื่องเลี้ยงเนี่ยเขาเรียนที่เทรซี่เป็นนี่เลยเทรซี่อาจจะมาเรื่องเอกันอพมาเอกเดจะมาเรื่องเลี้ยงเอาทำมาเลยจะมาถ่ายเรื่องไลฟ์เสร็จเนี่ยทำไมสักอย่างเอาต่อไล่เก่าเลยดูนี่อาจจะรู้เอร่าเป็นเรื่องมาไม่ยากดีบุสบีไปผู้เพลย์ไล่ด่า เห็นเบากันนี่ลูเดียวในปะเป็นตัวเราอะเบ้ไอ้ลูอะตัวทวารเองจะมาเอาไหนตัวจะมาเลยเป็นยี่ปีรอมยังลงทัวร์เลยจะมาเลยตรีมีตัวอะไรที่น่าเบ้ถ้าพี่ไม่ขนาดมาเบ้ตรีเปลี่ยนเวลาเลยถ้าไม่สักการณ์เนี่ยมาลูต้องอยากกูดูเลยลีตัวเราข้าวลองจะพี่บีจะมาเอากระถางมาจูเนี่ยชีทาบีบีภาษากูเลยเอาวุ้นสีทาเลยแมรี่ก็เปียวรอชาโลหงา ข้าวหลังจู่ว่าบาลูด่าเลยเปล่าทุกแกตัวพี่บีไม่บาร์เลยทีนี้เมริกาข้าวหลังจู่ก็ทำไม่สักงานนี่สวยมีบุกงานเอ็นซีรีจ้าวแต่ท่าร้ายเอริจูพี่ชาบีรอจะมาเอาชีเดลีจะมาเอาจ้าแต่จ้าลุทเนี่ยฉันเห็นตาดูดช่องไก่มีรอทำไม่สักงานเนี่ยพี่เวลาเลยทีนี้ตะคุ้งตรงยาวในตัวบีแต่จีจีลัวมีเลี้ยงผู้มีสวาร์ตันดูกูเก่าอยู่บีรอจะมาเอาจ้าก้าวย้ายเทไลเดย จะมาเล่นเล่นบีโร่ตรีเล่นตัวอะไรทับบีตรีอะไรรอจะมาเอาจ้าแจมยี่หม้อเล่นนี่เลยตะคุ้งต้องเอาการรอไอ้ยาปลิ้นนี่เพื่อนมีเต้าในจาราเป้จะมาภาษากูสีทารอออลุเลยไม่เอาเลยท่านเองจะมาเลยตรีเล่นหันสาวมินีเลยอะไรไอ้ที่ต้องเอาการทำไมสักคนเนี่ยบีโร่กันนี่บีโร่งวยเป็นงวยซ้องงวยเลี้ยมันนี่อยู่บีโร่ทั่วตัวจาร์เลยไอ้ที่เรามาจะมาเลยภาษากูสีทารอเอาพวกกูเพ่บุมีอุ้งซ้องภาษากูสลบีโจซาร์รับบ่ จะรอจ้ามาไหมพวกกันจะตัวลูกอ๋อลูกยาร์เองเอร์เอ็นซีรีเลยยาวแล้วนะบ้าเบ้อ๋อเข้าบ้าบีข้าวหลังจู่สวยเพียดตรงอ่ะข้าวหลังอ่ะมันมีบุลาบีอ่ะชาโลหงอ่ะมีบาร์เลยที่รอเมริกามีรอมีเบ้แม่เอ็นซีรีก็ตู้เช็คสามวันนี่ละสุรอมาจ่ายเอาเลยอ่ะพอถ้าก็ทรีซี่อะไรไอพี่นี่รอมาจ่ายเลยผู้ข้าวหลังแต่อะไรตู้ละกู เขาบ้าบีมิงก์รอจานเอ๋ยสงดาวจีอยู่เปล่าอุ้มเอ๋ยอินสเปกเตอร์ฮอปกิ้งอ่ะเวียนเปล่าไปเลยแรนเดลกังกูสงดาวจีตีเดียมเขาละมันนี่ยาเวียนอะไรตุ๊ดตรงยาวเลยแรนเดลตาผ้าตรงยาวปอมิสเตอร์แบรนกินสโตกูมีสวาร์ตันตรงในใจเลยด่าตุลุยเอพีผู้จีแรนเดลเบ้คู่เราตุลุตรงยาวกูชานีบ้าบีถ้าเป็นแม่ตุลุรีอเมริกาปฏิบัติทวีปมาเราจะน่าสู้ยังมีเดียบี ทำไมติดต่อเลยตุลุพี่บุ๋มมาเลยวะตีมอไซดีเอกลงแต่แหลนท้าบีบีตุลุมีเงาดีกี่สาบีบีลูเวทเทมาเลยอินสเปกเตอร์ก็เปียวรอชาโลหงาจะเล่าเรื่องนี้มาพี่เลยจะน้องสีบาลูสายบีคนนี้อะไรขอบเกี้ยอ๋อถ้าตุลุบ้าสงดาจีมิงก์รอดุยเกเรลูต้องเอาก้าแต่เอาก้าอัตจีบังลูทัวร์จีน้องนี่เอาก้ารอลุงเฮริเบ ตัวรูปย้อนในสุนิจาร์เป็นปมยาโรตาอภารุณ์เนี่ยดูเรียดเลยเอริเอชดีจังที่ลูเรียแรนเดลกันงาตาผ่าตรงยาพิมพ์เองลูกจันนรุตียาร์เลยอาซาเมิงโรตงลูบีบ้ามาติดดีจะมาพิโอนายมุลีที่รอจันนวาสุนทรจิโรจีจีนันยัยไล่ตาเบ้เขาบาบิลีจันเน่เมิงโรเลมาวันพับชิดาเลยเมรีฮาตุมาเอ็งยิ่งกูเนี่ยเงี้ยสวยไล่ดงแล้วก็แต่งยาจะชูบูชาโลหงาตุยไล่เดียดเว มีจิมพ์เพียบไปเลยถ้าก็เนี่ยกิสานีรอบ้ามาไม่ใส่มาบุที่แต่งเจนี่เดียพิจารณาได้ยังบ้าที่กิสานีรอมาใส่มือเช่นโอเคจันว่าคุยยาวหนีบีสุรอยาวเลสานเน่เนเน่มีจินาลิทามิลุยามลาชาโลหงาเมริโกเปียวไปเลยที่รอทรีซีสุรเอ็งซีมิวตมิกาเมิงโรเลียคุยยันเจ้าหนีเช่นแต่งยาเลียทาร์เช่นโนมีดาริโตลาบิเทมาเร ทุกทุกเพียงเปล่าไปเลยถ้าพี่แม่เมริการอใช่ไปเลยมีบ้าใช่จะมาเปล่าไหม
ပြီးရင်တော့ဘာမှထပ်ပြီးမမေးပါနဲ့တော့ကောင်းပါပြီကျေးဇူးတင်ပါတယ်မင်းကတော့ကျွန်တော်သိချင်တာကမင်းကတော်တို့လင်မယားရဲ့ဆက်ဆံရေးပါပဲမင်းကတော်တို့လင်မယားကြားမှာဘာပြဿနာကြီးရှိလဲအစင်ရောပြည့်ရဲ့လားရှာလို့ဟုံကမေးပါတယ်ကျမတို့လင်မယားအစင်တော့မပြည့်ပါဘူးကျမကညာလဲအိမ်ကြီးချင်းတွေကိုရှင်တို့ကမေးမှာပဲဆိုတော့အမှန်တိုင်းပဲပြောချင်တယ်ကျမကဩစတြေးလျတောင်ပိုင်းသူနောက်တော့ဂျီဘရော့တာရေလက်ကြောက်ဖြတ်တဲ့တင်းမောနဲ့အင်္ဂလန်ကိုလိုက်လာတာလေဒီရောက်ပြီးမှကျမယောက်ျားနဲ့ဖူးစာဆောင်ခဲ့တယ်ကျမကလွတ်လွတ်လပ်လပ်နေရတာကိုကြိုက်တယ်။ကျမယောက်ျားအတွက်တော့တခါခါဒီလိုနေထိုင်တာတွေကမချေနှက်စရာတွေတော့ဖြစ်စီတာပေါ့လေ။ကျမအမားကြီးလည်းမကင်းပါဘူး။ဒါပေမဲ့ကျမယောက်ျားအရက်အရန်တောက်တယ်။အရက်တောက်ပြီးလို့ရှိရင်အရန်သွေးဆိုးတယ်။ခက်တာကနေတိုင်းအရက်တောက်ပြီးတော့ကျမအပေါ်သူမချေနှက်တာတွေကိုအမြဲတောင်းကြမ်းတယ်။ဒီလိုအရက်သမားမျိုးနဲ့နေရတာကျမအတွက်ငရဲကျနေသလိုပါပဲ။ဒါပေမဲ့လည်းကျမဘာတက်နိုင်ပါလဲရှင်မယ်ရီကထို့သို့ပြောပါတယ်ဒီတော့ထရေစီကလည်းမင်းကတော်လေးကဒီလူနဲ့ဆက်ရှိလာပေါင်းလာတာဆက်ရှိနှစ်လောက်ဒုက္ခခံနေရတယ်လို့ပဲထို့ကဲ့သို့ဝင်ပြောပါတယ်ဒီတော့ရှာလော့ဟုံးကကောင်းပြီလေဒီလောက်ဆိုကျေးဇူးတင်ပါတယ်ကျွန်တော်တို့ထမင်းစားခန်းထဲတော့ဝင်ကြည့်လိုက်ပါဦးမယ်ထရေစီကလည်းမယ်ရီကိုအိမ်ခန်းထဲခေါ်သွားပြီးရှာလော့ဟုံးတို့လည်းထမင်းစားခန်းထဲကိုဝင်ခဲ့ကြပါတယ်အရင်ဆုံးတော့တေဆုံးသူ Branking Store ရဲ့အလောင်းကိုကြည့်ကြပါတယ်ဥကောင်ကိုတန်တုပ်နဲ့အားကုန်အရိုက်ခံထားရတာမို့ဥကောင်ပွင့်ပြီးတော့အုံနောက်တွေပါထွက်နေတဲ့ Branking Store ရဲ့အလောင်းကအရန်မဲခြောက်ချားဖို့ကောင်းနေပါတယ်အလောင်းကိုကြည့်ပြီးတော့ Sherlock ဟုံးလဲ Mary ကိုကြိုးချီခဲ့တယ်ဆိုရဲကလထိုင်းကကြိုးရယ်လူသက်သမားတွေတောက်သွားတယ်အရက်ဖန်ခွက်၃ခွက်ရယ်ကိုကြည့်ပါတယ် Sherlock ဟုံးကရောက်ခါစားကတော့ဒီအမှုဟာဒီထိလိုက်လာရတာအလကားပဲလို့တွေးမိပေမဲ့ထမင်းစားခန်းထဲဝင်ကြည့်ပြီးချိန်မှာတော့အမှုနဲ့ပတ်သက်ပြီးစိတ်ဝင်တစားရှိလာတာကိုဒေါက်တာဝက်တဆန်သတိပြုမိပါတယ်။ရှာလော့ဟုံးကမယ်ရီကိုချီခဲ့တယ်ဆိုရဲခေါင်းလောင်းကျိုးအပြက်ကိုသေချာကြည့်ပါတယ်။ကျိုးကတော့ထိတ်တဖက်မှာဖွာနေပါတယ်။အရက်ဖန်ခွက်၃ခွက်ကိုလည်းသေသေးချာချာကြည့်ပါတယ်။ပြီးတော့ Inspector Hopkins ဘက်ကိုလှည့်ပြီးတော့ကျွန်တော်စဉ်းစားလို့မရတာတစ်ခုရှိတယ်။မင်းကတော်ကဒီလူတွေပုံစံကိုမှတ်မိနိုင်ရတဲ့ဘာလို့မင်းကတော်ကိုသူတို့ကနှုတ်မပိတ်သွားကြတာလဲဒီတော့ Inspector Hopkins ကဒါကတော့မင်းကတော်သတိလစ်နေတာကိုသိပြီးထင်လို့ဒီတိုင်းထားခဲ့တာဖြစ်နိုင်တယ်လေဒီလိုမှမဟုတ်ရင်လဲမင်းကတော်ကတစ်ချက်အထိုးခံရပြီတဲ့ကသတိလစ်တယ်လို့ဟန်ဆောင်နေတော့မသိတော့ဘူးထင်ပြီးထားခဲ့တာလည်းဖြစ်နိုင်ပါတယ်သူကဲ့သို့ပြန်ပြောပါတယ်အင်းပါလေဖြစ်နိုင်ပါတယ် Hopkins ဒီတေဆုံးသူ Branking Store ကရောဘလို့လူစားမျိုးလဲခင်ဗျားသိလား Sherlock Holmes ကမေးပါတယ်ဒီတော့ Inspector က Branking Store ဆိုတဲ့သူကမမူးရင်တော့အကောင်းပဲမူးလာရင်တော့အရန်သွေးဆိုးတယ်အိုး तू သွေးဆိုးတယ်ဆိုတာကသူများနဲ့မတူပါဘူးနောက်ပြီး तू ကနည်းနည်းလူမုန်းလဲများတယ်တခါကလည်း Main Girl ရဲ့အိမ်စီ Tracy ကိုစိတ်ကအခက်မသိလို့ဆိုပြီးဂျိုင်းနဲ့ကောက်ပေါက်တာဟိုကဒဏ်ရာရသွားတယ်လीတော်တော်လေးဟိုးလေးတချို့ဖြစ်သွားသေးတယ်ခုသူတေတာနဲ့ပတ်သက်ပြီးတော့ရန်ဒဲသားအဖတွေကိုဖမ်းဖို့တော့လုပ်နေပါပြီဒီနောက်တော့ရှာလော့ဟုံးကခေါင်းလောင်းကျိုးကိုကြည့်ပြီးဒီကျိုးကိုဆွဲရင်မိဘကမှခေါင်းလောင်းမိတယ်လို့ပြောတယ်နော်ဒါဆိုကျိုးကိုဖျက်ချတော့ကမိတဲ့အတန်ဘယ်သူမှမကြားဘူးဆိုတာဖြစ်နိုင်ပါမလားဒီလိုပြောတော့ Inspector ကဒါကတော့စုံတော့ကြည့်ရဲ့ခုနကလည်းအိမ်စီအမျိုးသမီးပြောပြီးပြီပဲအလုသမားတွေကတိုးချဲ့အဆောင်မှာနေတယ်။မိဘခန်းကခေါင်းလောင်းတန်ကတိုးတော့အိမ်ပေါ်ထဲမှာအိတ်တဲ့ Tracy တောင်မကြားဘူးဆိုရင်ဂျန်နဲ့အလုသမားတွေဘဲကြားလိမ့်မလဲ။ခုနလေးတင်ပြောတယ်လေမေ့သွားပြီလားဗျ။ဟုတ်ပါပြီလေကျွန်တော်မေ့သွားတယ်ပဲထားပါတော့။ဒါပေမဲ့လူသက်သွားတဲ့သူတွေကခေါင်းလောင်းကျိုးကိုရဲရဲတင်းတင်းကြီးဆွဲဖြုတ်ချသွားတယ်ဆိုတာခေါင်းလောင်းတန်ကြီးလည်းဘယ်သူမှမကြားဘူးဆိုတာသိနေလို့ပဲပေါ့။ဒီလိုသိဖို့ဆိုတာကဒီအိမ်ကအတွင်းလူတယောက်ရောက်တရင်ပေးမှသိနိုင်တာမဟုတ်လားဟုတ်ပါရဲ့ဗျဆွန်တော်ကြီးပြောမှပဲဒီအတွေးကျွန်တော်ကောင်းနေဝင်လာတယ်ဒါဖြင့်အိမ်ကအစီကံနေတဲ့မှာကြံ့ရပါရှိနေတာပေါ့ဟုတ်လားဆွန်တော်ကြီးဟုတ်တယ်ဆိုရင်ချိန်နဲ့အပေါက်ခံရတဲ့ Tracy ကိုတန်တရားမဝင်နိုင်ဘူးလား Hopkins Sherlock Holmes ကပြန်မေးပါတယ်ဒီတော့ Inspector Hopkins ကTracy တော့လုံးဝမဖြစ်နိုင်ဘူးဆုံးတော့ကြီး
Balu suruh Tracy kah mengeroh ngengeli dia tenggelam ini. Tapi ini tu cekhirali. Mengeroh dia lari cik dulai labi. Branking story tangguh nyawi bi kampen ini tu boh. Tracy dah luzuri ne pahami dulu jana asuh. Mengeroh boh tesa pahat dulu beli. Tracy lawa mahu pusing suruh jono amakanai mari. Turu jang sengaji sengsan lain ti maba. Taro sejang. Jika engzi di ekonomi, nama dia masih bu. Tiga orang kata bersungguh jie. Tapi melihat si bu siapa masih bahu. Rendah tapari itu pemirannya agung cendam apa bahu. Tanah itu dia bahpi sih di judah jalan hokkien. Gue bukan gue zoni, nak gue dia cuci elok bepia. Jika ada luka miro teteh bepia ne bahama mampu nak tuan yang jauh tenen. Tapi ia belum pun mita dah. Oh, dahlah itu nenek land walau ye si tenet boh pih ma boli. Kau ma bi hopkin. Kemarin ulle elang kisah si zemo. Randai kain gua mien no ya bi lu kemarin pion ni role. Eri time ma boli. Ya om pih mo. Jangan lu pion ome. Shalohone tau tau watsan le. Ya tabu rau tua keja biro. Ya thane pion lah keja bari. Shalohonga dasung tuh gua lili nenek tu ini rau. Tawda wesenga tadi piumi beme, bahama mepiobe, nayauta tesi swa, yathabo lay pala cabare. Cabu dalit kumaro yathakna yade cima, shalohonga tawda wesen lagu swebi, yathabo gani amian semare. Wesenye tianlu mepiatiu, cenoru abe grange gu piantua ame, lage. Edi gu piantua bu loge yatharo maladiu, kongdalia makana tengjar abomia. Jono biasa sih ye. Mary sura amiud mia, ayah jadi ye si bila paro. Tuma biasa sekarang suhin, jauh jauh ni lueli jom doa nai ni. Tapi lo tuma lain ni deh lo tuh bi amu biasa senjata mesuhin. Jono tuh deh time ni dikei sama tuh lo parau tau biasa ni deh biasa. Tersaat jono tuh mila deh si deh. Rali aro huyau mah jono le biasa nai biasa. Lagi ya thaya ulah rosha lo hunu le pialai labi, abby grace san ingu lakhe cabare. Cemu nego turun ya umelara gu tuido, ikan beri bau gaci ni jare. Mary ne Tracy ga anehnya sepiat tua cabare. Shalo hunu ga ingji dia gu mewendi be, cene ga si kan gu ijin tua bare. Piro shalo hunga si kan gu caji ya cini bare. Piro mabe Mary ru ne tui bare. Jono meja lini ni cianil lu pialake raba mingro. Mary ga si piala piahane. Bahmi om lu leshe. Oh diluba. Jono aku amanain pial piase jene. Amanain pial male. Jono aku ni nai me. Shalo honga dilu pialo Tracy ga. Seno doro yai nabe. Mingro liya lini deh lu susui dala. Ah, lain ni lelu susuai ramah hubah bukia. Ama anda yang biasa je na. Ho, bahatul lelu sihnu zaga. Kebali, minggu ramah susuwa. Takhajono midi je no. Adi doa minggu ramah biasa kehari epien. Cha bahama tapi biasa amasi bula. Tadi cha senza no. Shalo honga miro. Masih bukunya. Cuma aku umpio bibi. Kau milih? Cenawa alam tini bidamu, minggu ramah umpio leh betina ramah si bau. Keh, what sayi? Tapi saka ni dekau tua ya. Tapi saka ni kan, tadi tu ye langgur ro, tadi yudua jabi pih pare. Saya emaroh inspektor hop kenga pelitara cugu, asam chatah kebi pare. Shalo honga ajinzon, pangkuat tungkuat ku pih pare. Tui lah what sayi? Nak kau mabah mami siu, jangan kau mabe aneri laun terdah. Ia tahu dah lah, ni apa? Rendah tapari ya, ni apa? Ia tahu tuai no. Tahu yang tahu tuai yang pungsan lusi ajau mami siuli. Biro kalau tanya cew, shalo honga cew gu tisha kanci biro. Ni yang gu petapi mibu jang bagu setare kau laun siya gu leslan mari. Piaja umeh Mr. Ho, tadi dah umya. Tada Watsona, naya ngu tweta bi kau lang si resigo lelai ni de Shalo Hongu tadi bi bare. Shalo Honga abian selawi,
ကလထိုင်ကကျိုးကိုပြပါတယ်။ခေါင်းလောင်းကျိုးကိုဆွဲဖြန့်ရင်းဝါယာနဲ့ဆက်ထားတဲ့နေရာပြက်ရမှာလေ။ခုဟာကဝါယာအောက်သုံးလမ်းမောက်လောက်အကွာနေပြီးပြက်နေတယ်။အဲ့ဒါဘာဖြစ်လို့လဲ။ရှာလော့ဟုံးကတောက်တာဝက်ဆန်ကိုမေးပါတယ်။ဒါကတော့အဲ့ဒီနေရာကျိုးကဆွေးနေလို့ဆွေးတဲ့ချိန်အဲ့ဒီကနေပဲပြက်သွားတာဖြစ်မှာပေါ့မစ္စတာဟုံး။ဒီတော့ရှာလော့ဟုံးကမဟုတ်ဘူးဗျ။ဒီကျိုးပြ
ကဖွာနေပြီမဲ့ခေါင်းလောင်းသားမှာပြက်နေတာကတိတိကျကျပြက်နေတယ်တစ်ဖက်ကတိတိကျပြက်ပြီးတစ်ဖက်ကဖွာနေစရာအကြောင်းမှမရှိတာလူသက်သမားကညံများသားပဲဆွဲဖြတ်လိုက်လို့ပြက်တဲ့ပုံဖြစ်အောင်ဒီကြိုးစားတစ်ဖက်ကိုဓာတ်နဲ့ဖွာလိုက်သေးတယ်ကျွန်တော်နေရာမှာတွေ့တတ်တော်တစ်ခုတွေ့သေးတယ်ကျွန်တော်နင်းထားတဲ့တန်ဖုံတက်နေတယ်လीအဲ့ဒီဖုံမိပုံမှာခြေရာတစ်ခုတွေ့တယ်ကျွန်တော်အရင်တယောက်ယောက်တက်ထားတာပဲခေါင်းလောင်းကျိုးဖြတ်ဖို့ဖြစ်မှာပေါ့ကျွန်တော်ခေါင်းလောင်းကျိုးဖြတ်ထားတဲ့နေရာကိုလက်လှမ်းကြည့်တော့ကျွန်တော်မမိဘူးဗျသုံးလက်မလောက်လူနေတယ်ဒီတော့လူသက်သမားကကျွန်တော်ထက်အရက်သုံးလက်မပိုမြင့်နဲ့အရက်၆ပေသုံးလက်မရှိတဲ့သူဖြစ်ရမယ်အလိုဒါနဲ့ကြည့်စမ်းပါဦးဒီကလထိုင်ကိုကျွန်တော်ခုမှတွေ့မိတယ်ဝတ်ချန်ခင်ဗျားတွေ့လားကလထိုင်ပေါ်မှာသွေးစာသွေးနာလေးတို့လေတေချာကြည့်ဟုတ်ပါရဲ့မစ္စတာဟုံးဒီသွေးအနေထားကအင်ရှင်နဲ့လူသက်သမားတိုက်ခိုက်တော့ဟာဒီကိုလာဆင်းတဲ့သွေးပဲဖြစ်ရမယ်ဒဏ်ရာရပြီးတော့ထွက်လာတဲ့သွေးမျိုးပဲဗျာရှာလော့ဟုံးကအနီးကပ်ကြည့်ပြီးတော့ဒေါက်တာဝတ်ဆန်ကိုရှင်းပြပါတယ်မင်းကတော့ပြောပုံအရတော့သူမဒီကလထိုင်မှာကြိုးချီပြီးထိုင်ခိုင်းတာတော့ရန်ဒက်တာအဖရိုင်နဲ့ဘရန်ကင်စတိုးတို့တိုက်ခိုက်ကြရတယ်လေအဲ့လိုတိုက်ခိုက်နေတုန်းထွက်လာတဲ့သူကဘလို့လုံပြီးတော့ခုံမာထိုင်နေတဲ့မင်းကတော်ရဲ့ဖင်အောက်ကိုရောက်မှာလေသူကလာဆင်ပြီးမှမင်းကတော်ကသတိမပြုမိပဲထိုင်လိုက်တာပဲကဲဝတ်ဆန်ကြီးမင်းကတော်နဲ့အိမ်စီကတော့လူသက်သမားကိုဖုံးဖိထားကြပြီမေးလို့လည်းမရမှာတော့ကျုပ်တို့နီကျုပ်တို့ဟန်နဲ့စုံစမ်းတာပေါ့ဒီတော့ကျွန်တော်တို့တင်းမောသားယုံသွားကြမယ်ဘာလို့ဆိုတော့ခေါင်းလောင်းကျိုးကိုခုံမှချီပြီးတော့ထုံးထားတဲ့ပုံစံကတင်းမောသားတွေကလွှဲရင်ဘယ်သူမှမလုတတ်ဘူးလုတတ်တဲ့တိုင်အောင်လည်းဘယ်သူမှမလုဘူးဗျမင်းကတော်ကလည်းဂျီဘရော့တာကိုဖြတ်ပြီးတော့တင်းမောနဲ့အင်္ဂလန်ကိုလာတာမဟုတ်လားဒီတော့တင်းမောရုံးအရင်သွားမယ်အဲ့ဒီနီမဟန်မှုဆိုမှနောက်တစ်ခုစဉ်းစားမယ်ဗျဒီတော့လန်ဒန်ပြန်ဖို့လိုပြီဒီနောက်တော့ရှာလော့ခုံတို့လည်းအိမ်ထဲကနေထွက်လာကြပြီရေကန်သားမှခဏရပ်ပါတယ်ရှာလော့ဟုံးကရေကန်ကိုတော်တော်ကြကြကြည့်နေပြီးမှစားတဆောင်ရေးပြီးတော့ပလေသားလက်ထဲကိုထည့်ပေးပါတယ်။ဒီစာကိုအင်စပက်တာဟော့ကင်းစီအမြန်ဆုံးပို့ပေးပါ။သူကဲ့သို့မှာခဲ့ပြီးတော့သူတို့လည်းညရထားနဲ့လန်ဒန်ကိုပြန်လာခဲ့ကြပါတယ်။နောက်တနည်းမနဲ့တော့လန်ဒန်ကိုပြန်ရောက်ကြပြီးထိုနေ့ညနေမှာရှာလော့ဟုံးနဲ့ဒေါက်တာဝတ်ဆန်ကသင်းမောသားယုံကိုတွေ့ကြပါတယ်။ယုံကတာဝန်ခံအရာရှိကဧည့်သည်နဲ့တွေ့နေတာမို့ရှာလော့ဟုံးတို့ကခိတ္တစောင့်ကြရပါတယ်။ဧည့်သည်ပြန်မှပဲတာဝန်ခံရုံးခန်းလေးကိုရှာလော့ဟုံးတို့လည်းဝင်ကြပါတယ်။ဆုံတော်ကြီးနှစ်ယောက်အတွက်ကော်ဖီပြင်ပေးပါဦးကွ။တာဝန်ခံကရုံးဝန်ထမ်းအမျိုးသမီးကိုပြောပါတယ်။ပြီးတဲ့နောက်တော့ရှာလော့ဟုံးတို့ဘက်ကိုလှည့်ပြီးခုနကဧည့်သည်ရှိနေတာမို့ခဏစောင့်ခိုင်းလိုက်ရတယ်။အာနာမိပါတယ်ဆုံတော်ကြီး။ထိုကဲ့သို့ပြောပါတယ်။ရပါတယ်မစ္စတာဟိုက်ကျွန်တော်တို့လည်းအကြ ాయి မဆောင်လိုက်ရပါဘူးပြီးတော့မစ္စတာဟိုက်ကိုလည်းအကူအညီတောင်းချင်ပါတယ်ကျွန်တော်တောင်းမယ့်အကူအညီကကြီးကြီးမားမားမဟုတ်ပေမဲ့မရေရာတာကြီးကိုလာပြီးအတီးပြုတ်သလိုတော့ဖြစ်နေတယ်ဗျအဲ့ဒီအတွက်အာရုံနာမိတယ်မစ္စတာဟိုက်ရဲ့ရှာလော့ဟုံးကထို့သူပြောတော့တာဝန်ခံမစ္စတာဟိုက်ကရပါတယ်ဆုံတော်ကြီးဆုံတော်ကြီးလိုလူမျိုးကိုအကူအညီရတာကကျွန်တော်ကဝန်းနောင်သားပါသေးတယ်အားမနာပါနဲ့ရုံးစင်းချိန်ထိဘယ်ဧည့်သည်မှတွေ့စရာမရှိတော့လို့အေးအေးဆေးပြောလို့ရပါတယ်။ကောင်းပါပြီမစ္စတာဟိုက်ကျေးဇူးပါပဲ။ကျွန်တော်ကလေပြီးခဲ့တဲ့နှစ်နှစ်ဝန်းကျင်ကခင်ဗျားတို့သင်းမောကုမ္ပဏီကနေဩစတြေးလျတောင်ပိုင်းနဲ့အင်္ဂလန်ရဲ့ဂျီဘရော့တာရေလက်ကြားရဲ့ကိုဖြတ်တဲ့သင်းမောလမ်းကြောင်းကိုသိကျင်တာဗျာ။အဲ့ဒီအချိန်ကအဲ့ဒီလမ်းကြောင်းသွားလာတဲ့သင်းမောစီးရင်ခင်ဗျားမှရှိတယ်မဟုတ်လား။ရှိပါတယ်ဆုံတော်ကြီး။ကျွန်တော်စီးရင်ပြန်ကြည့်ပေးမယ်။ခဏလေးနော်။တာဝန်ခံကခရီးစဉ်မှတ်တမ်းတွေကိုလှန်လှောရှာဖွေပါတယ်ခဏကြာတော့ဒီမှာတွေ့ပြီဗျဆုံတော်ကြီးပြောတဲ့အချိန်လောက်ပါပဲ
လွန်ခဲ့တဲ့နှစ်နှစ်နဲ့တလလောက်ကဂျီဘရော့တာကိုဖျက်ပြီးတော့အင်္ဂလန်ကိုပြန်ဝင်လာတဲ့သင်္ဘောရှိတယ်။သွားလာနေတာကတော့တစည်းတဲတော့မဟုတ်ဘူးဗျ။ဒါပေမဲ့လွန်ခဲ့တဲ့နှစ်နှစ်ဝန်းကျင်ဆိုရင်တော့အဲ့ဒီအတောအတွင်းမှာ Highland Voyage ဆိုတဲ့သင်္ဘောပဲပြီးဆွဲခဲ့တယ်။ဒီတော့ရှာလော့ဟုံးကဒါဖြင့်အဲ့ဒီခရီးစဉ်မှာပါတဲ့သင်္ဘောဝန်ထမ်းအရာရှိတွေရဲ့ခရီးသည်တွေရဲ့နာမည်တွေကိုသိခွင့်ရှိမလား။ရပါတယ်ဆုံးတော့ကြည်။ ဒါပေမဲ့ခဏတော့စောင့်ရမယ်။ဘာလို့ဆိုတော့အဲ့ဒီအသေးစိတ်စီရင်တွေကခရိုကန်ဆိုတဲ့သင်္ဘောကပတိန်ကခြင်ထားလို့လေ။သူကခုရုံးမှမရှိဘူး။ဒါပေမဲ့ရုံးစင်းနေမတိုင်ခင်တော့ပြန်ရောက်ပါလိမ့်မယ်။စုံတော်ကြီးတို့အချိန်ရရင်တော့စောင့်လိုက်ပေါ့။ကပတိန်ခရိုကန်တော်မှဒီနှစ်မှာပဲကုမ္ပဏီရဲ့သင်္ဘောကပတိန်ရာလူဒိုးပေးလိုက်တယ်။အရင်ကသာမန်အရာရှိလေးအနေနဲ့ပဲသင်္ဘောလိုက်တယ်လေ။စုံ
Siemaga coffee la chabi bari. Chenny, Captain Crookanga Highland Voyage ne. Long in a nigga a meal like him hola. Coffee la chabi de Siemago, Tawanganga lammy bari. Ho de she. Eric is in a jump to this ome. Ho babby. Kesonogi, Bobby did it at the jay. Captain Crookango cannot sound like bano. Tawanganga shallow hung up your bari. Dido shallow hunga. Geno masano, Mr. Hyde. Geno salis on yegame. Edisa ube, Captain Crookango, baby bala. Yabare sonogi. Geno bigelli. Tu yola and geno bile bame. Shallow hole, sadas on yebido. Tawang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 ani, sa ate eat on me. Sago ate a tebari. Bide no ma, sa ego teach her baby, Tawangan let a tebi bari. Geno pita gede, lupio bibano. General Kupian Laome. Shallow Honule, Timo Yongani Pianla Jabidin Noto, Cam Nega, Inspector Hopkins, a chin and zaga, Turu Ima, a thin sound chuni bari. Sago Pimpachiro, Inspector Ga. Shallow Hong Biolu, a big ring saying Annie, she can legu sebi shaji de a kama. Ku you dwaring, we tell you, Pria Jone. She can emma, kuyaba pisiri, she need a go. Shallow Hong Blutini le, subi. Jan and Ochiju Mijani, Chita Tabari. Pirole, Randetta Parigo, Dimenet Mirigama Pammy Jale, Chita Tabadide. Shallow Honga, Deakaha Randetta Parimahube, Deoutepide Suraye. Mingroye Trasu Jetti Ebo, Piantun Tapu, a Jambita Radigule. Jesu Dinjane, Lu at Lu Sizima Pijano, Chita Tabio, Sago, Sunta Tabari. Sapa Bidinado, Shallow Hunga, Doctor Watsangu Biovari. Inspector Hawkinle, Nenero, Domida, Bia. Genoga de Yakaha, Randetta Apari, Mahopu, Lupura, the Lamakanjimu. The Ninyama, Inglama, Luta Bido. The Yachabi, Dinimanago, Mirigago, Ediludi, Shamala, Bia. A cooker and a PC, Jigan Eshida. The Kua Dalujilu, Mikura, Mahope. Hambia Kubido, Yigan and Lule Picha Tagera. Tao Kuyaba Bessidio, Yigan and Kana Pichage Vido. Now my piano, you may look. Inspector Gatini Dali Emily Genoga let the canapata be did it just so lily. Sare may ye be like door, better than I mammy. Dunyan she and no panay malime. Kudo Randetta Pariu, Mirigana Yeri Pamitavi. Tagale, young town chow me about what say ye? တရားခံအစစ်ကတော့ဒီညကျွန်တော်တို့စီလာလိမ့်မယ်ရှာလိုဟုံးကတလူပြောတော့ဒေါက်တာဝတ်ဆန်ကတရားခံကဘာသူလဲဗျာအော်ရောက်လာရင်ခင်ဗျားသိပါဗောဒါနဲ့မစ္စတာဟုံးခင်ဗျားကဘာလို့အင်စပက်တာဟော့ပကင်းကိုတိတိကျကျစားရဲမရေးပြီးတာလဲဒေါက်တာဝတ်ဆန်ကမေးပါတယ်ဒီတော့ရှာလိုဟုံးကဒါကတော့ဝတ်ဆန်ရဲ့ကျွန်တော်ကအစိုးရဝန်ထမ်းမဟုတ်ဘူး ကျွန်တော်တွေ့ရှိကြတဲ့အထင်အမြင်တုံ့တန်မှုတွေကိုကျွန်တော်တဘောတိုင်လွတ်လွတ်လပ်လပ်လုပ်နိုင်တယ်လေအင်စပက်တာဟော့ပကင်းကြတော့အစိုးရအရာရှိဆိုတော့သူသိတာသူတွေ့တာအကုန်လုံးကိုအထက်ကိုအစီရင်ခံရမယ်လေကျွန်တော်အနေနဲ့တရားခံကျွန်တော်ရှေ့မရောက်မချင်းသူ့ကိုအတိအကျပြောလို့ကမဖြစ်ပေဘူးတရားခံကဒီညတော့ရောက်လာပါလိမ့်မယ်ခင်ဗျဘယ်မှမသွားနဲ့တော့ဝတ်ဆန်ထိုးနေညခုနှစ်နာရီလောက်တော့ Shallow Honu ni Engu, a yammy me, mostly to do ne, yo chacho ludi yau yabari. Oh, Kimia yau la dabe. Shallow Honga to do go biobari.
Layar apa li? Kimia sahne degudega pekoh tharago. Keh, bapa cilen le, balu cilen. Cukup jiti yata ramalu ne. Cukup jang kimia ti dina lau ti eno. Tuduha temoda yoga Captain Crookan sura tu bihbari. Sekarang EECC mempiota pula Mr. Crookan. Kimia cukup luji lu kang dia lu sesan iano. Jiro Captain Crookan galai ti dini ini ne kau ma win time mare. Jauh jauh sengaro kelihatan beri bau nagu tua bi time ni mare. Keh, cukup korah mingro Mary ne petalusu. Kimia bahagia je nale. Captain Crookan galai mi mare. Bahagia je nale suro. Kimia lolose mingro jauh jauh Franklin store tadi lulu. Cino kimia utama thare. Elu utama putra cino mata tiga le ya bi biya. Di sekarang jauh Captain Crookan galai dua tadi jine. Bahaya, kenapa bahaya orang? Cari time ini, Captain. Captain Crookan, mana ni mianlah biro cuci di pianlah bare. Toda amian pimpinan dan cuala yang boleh bawa bare. Tugu cibi shalloh honga. Kenapa sakti dingin dah? Jauh tu telo ino cuma mesuaya berhembaukan ini kaya mula yume. Kaya dan cara ne play di jauh lain, kenapa pianlah masih berpihak dalamnya? Jauh dah buat sengal eh, letega kaya aku. Captain Crookan minta aku kain piat habari. Lalu juga apa ni dia Captain Crookan le, kena adui mabe. Isi tinjau ni adui aku piang tua habari. Biro tuga shalloh aku piu habari. Kemian jang cung ni nebaba cabul dia sunoji. Tapi macam aku kulu alway le panai nelayan meluro, macam tahu dia. Cuk piu meh sunoji. Balu juga dia kerana kami yang sungguh luar biasa. Jelu biar orang shalloh honga. Abi kuing saya ingat termin sahaja mah. Kau langsung buat swipe biar tahu tak? Tergaya di dalam swipe tak ramah aku. Dahana di di swipe tak abe. Biar mah jual dapat aku. Dahana termin puas tak? Biar jual tahu tak aga temu dari yang lain. Betul mah mah tahu ni pun sama. Jiro mengro yang matang u cilai dole. Highland temone England ulakhe. Juga mengro lain ide sura senjeng ber tuin tuiro. Mengro pungguh thare luta tamah tetap sihir luti yare. Peluti le soye. Rande tapa tongyoga minau bobon tecehne tumya ingeu wingkubi luta melabya. Tainle. Mr. Brankenstow betta biro. Mian tetap dipide mengro balu mata betha ge dale. Ok, mata udah sah tadi betha. Ini aku yang kure dua, kuya bapa siliu. Ikan yang pecah villa sah piau kereli. Shalloh honga dilu piaro, Captain Crookan. Oh, kemia di sini dong tita bigo. Hode Captain. Luda dia kanga jo thong duaare pungsan ya timoda sudah tijar. Biro kalong jo juga asal wemi pihan biro. Piatare piasan ini aga cewne dolar malau kuari le. Cewme mili mili piye ni le? Tiro luda temai aga cewbi dolar masura cewti duaare. Kemia aga cewbi dolar mahula kapten. Shalloh honga piyane piabi mili bare. Kapten aga roh bahama mpiwe miamang cewmi cini bare. Tino roh shalloh honga sepiyo bare. Mengro ne petade temu dari ku tuji roh. Paduma masih bau. Tapi memang tu mah England larung ah, ya terus jasi gede. Highland tempoh maro, ayat caw pi tung la mana, yu cuchu. Biro mingro nele aswajin tu de, kemiau cewtri thami jabe. Cianet tempoh daria, cew syahtare aceh ladi ya, dia kan mampir naimu. Keh, to baro Mr. Home, sama biane. Cew kat ayah bojang nele luzam yu mahupu, cew pi cew kaya de. Eri dua nauna yalah melayan macamne? Ero balu mana? Cukup choose ini mana? Pio? Si ini thasa mah kerde? Kimiya balu Franklin store tetale cukup pio pia bla? Shalloh honga mibare? Tiro kerde nga? Kau mili? Cukup pio pia me? Franklin store ha mui yang tuh sura sura kimiya ti mabo? Ti bare? Mary ha tu ne negere sesilalo ni emang ni sekaya biro ni dah doka pilih wike yare. Mary ne cewah Highland timo masabi songere. Cewah tu mimin cincik emilele.
Tu ma mai makan me. Jauh tu ma cincang bem, tu ma mai suite yang lu betapa thagere. Kau makan ye pun. Nyabas tu temo kong bama tu ma lanshau kira ciri gulai biro. Kau mina yang laut dia tiang jono tu ma cikhe raba me. Temo sai biro, tu ma ni atam semu. Jauh le nak kau temo tapi biar laro, kapten yang adu dure. Jauh ni ne tu ma letak kau entah mu cangge bem le. Tu ma Brandon Stone ni letak biro abis biar. Tapi memang jauh jinak barai, jauh tu meja bimai, tu sendiri ejaan biro kankan nana ni arah wong tare, air dua jauh biore, jauh tu bawa tare cikak air lumiu bahaya, jauh di laut di cikar yang bimau, dari sana kau nyempan nasi tak kain ni arah lu, tu mae engzi edoji ni mesti mabed dua dong, ti arah li, di laut juga, tu mae yau jauh Brandon Stone tapi cila omongai. Tapi melalui jauh mata posisi guru masih bau. Ni dai Brandon Stone ni sedau kan ni arah tu macam jauh jengkui arah ni. Enzi doji arah Brandon Stone mau ni dah suro jauh berpari. Tapi jauh doji arah jauh tu dulu yang kuni beri. Tapi melalui arah Mary arah lemak kamu. Tanya arah setanai laut dulu channel jauh kau mengai. Eng ni tar chan ni tari arah doji ziarah ni jauh gati tapi dah li. Mary sahaja ni dia akan beri bau naik tua bi aje yang biar. Di lor Mary kat tempat saya kan labu biar bi aje biar ni biar. Tempat saya kan yau do beri bau kat bumi aje masa kah biar. Mary yang orang jual lah aku macam bau. Adi cing Brandon Stone yau dia jadi yau cah lah ni biar. Biro tu leh dia tu nene jual gua jaya. Jual kau nong nene pun biro tui tua tua di le. Macam lor aje ni suro. Jual leh kugan kau kau ini nene. Million pula miswara tanda nene agung luar yang lain de. Di lor Brandon Stone, orang pun mesti bayar poli. Di lor kemarin tweet lupa sungguh je. Randy kaya Wen Kobe, luta mili pun nene, luta yang agak ia tahu tuar pun sen. Kau orang juri pihak luar, aluri jangan pemilu orang bo. Randy tak apa tu yang kau terus sama juga mian buthare. Di lor terus pun sen ni Mary lu pihak biar ni. Turu di kau memilih luta tua re surat selangau, show di siang, senyap apa biasa. Biro Mary mina orang tanya yang tulai aje, cewa ini macam apa? Bayar pipi biasa. Mary ne ingzi doji apa mama saya mau, cewa dia me cewa tu bawa ne ingu kau memilih pipi tua re. Biro cewa pun selang sembilu di mewu mina yang guhan sah kange rabe. Apa kalau cewa dia ubah ciri ni? Jangan arah kemarau tu bawa bebo. Kau mami kapten. Kemarin di luar biar aku nih. Juga ro di kisah Inspector Hopkinsu jadi mulai lupa biar tanya dia. Shalom honga tu ke tu biar barang. Di ro Captain Krukanga. Kemarin belu web biar boleh. Di luar mau tak luar jauh nama miahu. Mary degu lama tanya tanya dia apa ye. Era doji biar luar jauh tiri biar. Ho barang Captain. Jauh le mienten dalam mienge barang. Inspector Hopkins biar bung yaro Brandon Stone, tu memang apoyo jangan duri apo mayo, terus makan mulut dia ni biar. Hok deh sungguh ji, cakap ni ama kami asal yang balung le, senjata ji boleh. Shallow honga sekarang sama biar be, sedang pani barai. Karena jama Captain Krukanga ji biar. Kuku kugan kaku ini Brandon Stone ku Captain ama doa sahaja mili. Tapi mele. Di cakap Captain biar lupa ro, malam lupa biar. Kemarin tu ini kau ini cakap macam pita asuro. Ubi yang ro kemarin biar siapa mana? Kemarin masih yang mana jauh tiba le. Tapi mana tu ini mana cakap macam kau ini biar. Tu mana sekarang biar ni ro pita asuro. Kemarin biar kau malam naimu. Eh tak kuat siapa biar Captain. Juga di kisah aku betul aku mati di jam biar awak debu. Inspector Hopkins guru je mui biar tarik. Inspector yang kau lusi ini, jauh tu biar ecelat dia ya tu kemian aku kau kau ni panai lima. Cara tu kan apa li? Jauh ni ni aku berdua mesti kisah mah biar aku. Tapi lo leh suruh. Di aku kain tu ni dek Inspector Hopkins kurang a. Brandon Stone luha titi ni lu biar ni dek. Tapi leh di luar nak jom kau mu. Kemian aku tu jiwa jenat tak dah mahal lu. Jauh kau di kisah aku mesti lima. Minggu lalu memang kau tu aku. Lingai ni cenderung linci yang milu petanat tapi lo luta mu piara sura mesah.
มาเทียนใจจริงมั้ยเปล่าตูมาไม่มาเข้าไม่เลยนอกปีเขมย่าเนี่ยซ้ําเจ๋ยได้เฉิดสึกกูจนเลซ่าบาได้กัปตันจนกูไรเล่ตะฉิงอ่ะเขมย่ารู้เว้ยตึกฉิ่ยได้ไม่มาตะหยอดชื่อเก็บบาได้จุบปีได้เฉ็ดเล่ดิบ่มาเต้ลุนซ่ายาลูกตะยะคันชาไหนมีเขมย่าโหลาพั้นเองเนาะจุบเล่ไม่ตัดไหนมูดาใบแม้คู่มะแน่อเมริกามารันเดลต้าอภ่าดิโหมีทาบีสรอกตูรู้อเสสีมาเว้ย ဒီလူတွေကညင်းလဲတိတ်တော့အတုံးဝင်မှာမဟုတ်ဘူးလေဘာလို့ဆိုသူတို့ကရာဇဝတ်သားဖြစ်နေပြီသားကိုမင်းကတော်ကလည်းမျက်မြင်တတ်တဲ့အဖြစ်ထွက်ဆိုနေတော့ရန်ဒဲအဖွဲ့ကဘလို့ပဲဖြစ်ဖြစ်ထောင်နှန်းဆိုင်ရမှာပဲဒီတော့ခင်ဗျားလွတ်ချင်လဲလွတ်ပါလိမ့်မယ်ကဲဒီတော့ခင်ဗျားခုပြန်နိုင်ပြီတနေ့လောက်တွင်ခင်ဗျားစီဘာအမှုမှလာမပတ်ရင်တော့တနေ့နေပြီးမင်းကတော်လက်ထပ်ခွင့်တောင်းပါရှာလ
marah sunat ji. Jono yau kaza jangan biar mirau. Kuen lo busy jene. Ya barai li malu bau. Cepat na le. Oh dana Watson. Di la libya. Kaya mau jene lula. Kemia le beri bau na oh makau. Shalo honga piao biro ye barai. Di mana kapten? Di ni nado way mampa play mama siu. Cepat le pepley gu mama korau. Kemia si bau ini betul na thalu dah dedu mu. Cini teng lu yang cepat mesu ini time mimi lo. Takukusu kaya mau bi play kome sura pungsan. Pilai dah we biar. Saya dah masuk malah. Shalom honga biro Captain Crookan ha. Ha masuk bahu sunda juga. Di nama Captain Crookan ha. Tahu-tahu bersenggol le leswe no sepi do. Tahu-tahu le Jesus je marah biar. Jono pengen biwa. Sunda juga biar le dengan lau bah huma lama pa ano. Sudah ni aroma be. Eh ye di lopia uma biar. Betul ni mama le. Tane sunda juga di cengah mima dia gu cekai le lu biar no. Sebenarnya latar pujian juga jiwa lah. Tapi kalau ini memalai, ini nama jadi usul yang boleh. Kapten ada lupa ro, shalom honga, aneh juga pion miro. Tuma kau ni boleh mali. Ini ani jono mien mien di balik me. Cukai tu pion pion balik. Oh, si makan lagi dah sondo jie. Sondo jie pion dulu, tuma kau ni boleh masih ni lagi me, lu jono yang jie balik. Di nado kapten kerja ni pion dua ke balik. Jadawat sanga lanshau pion tuare krokangu brembau kani biro, terobuwi yaude ti lanchi ni bare. Shalom honga le, kalatay ma time biro siran puanye senza kan hui ni bare. Shalom hong senza ni ragaro, kaumgen bunga mengkli ye ajaume pi palime. Brankin store tak kaya mulu amiyare, sondau zalan sa songaro di mabe pi sondau bi pi bare kamya. Nauta zalan debo unine, teri ghibe san ayu amiyare zalan ligu. Nasib kan zaji jawab, no? Di zaman ligaro, Shalom Hong M the Three Gables sura, yosin zaman ligu pada biar miro tensa pita je mepi parik mea. Okay, zaman ligu sah ten laya, no? England bi harum yoye, jangca ja ing ujine change di dalam sima, apa udiau ne memengai li diau yani bare. Lambaku mianji ni damu, dzon tu uda mama ho, midazu mea lama gu. Tuasang biro mian ni jajan ni dua hari. Apa urus si tua biaya ni de? Cangce ji ni inghang ji ni mega ro, teri gebe pih pare. Apa ugaro ingpan sembun pih pobi? Memangai gugjiya raga ingzi amiud mili pihan dua hari. Karena jaro yathalong dziha ingshi gu sayau la ke hari. Yathalong gaga pun la biro lungai dia yathalong bogani, tondo ye ye ne sen la hari. Tu lungai gu apa uga bih pih biro. Ye le ye, belum pih dale. Bahwi de nari mian kanzan ni yara le. Mian nata kulong piu bai piu yone. Bing le terong bing dale. Lungai ha, apa ugu ye ye dah piung piu nai biro. Apa ugu dua bi chenai wen ke bare. Empo mengkali ne ye telong mau nmaru ga. Ato ubori te yu biro, nauka lay la cah bare. Apa u ne lungai ha, mian apa ri pih cah biro. Apa u nama ga Maryland pih bare. Lungai le ye nama ga ro Joseph pih bare. Apa u Maryland ye, tane cuy mah? Mereka tu Joseph ngengai dega kue londoa keja biro. Ni apa na urebe, cing toja, landa mana ni tengke jabari. Longai re nene kama, haru ga teri gebe engji gowe yu biro, ni tengke jajin pih bari. Apa u ye kempun pih de, siem huhau. Mr. Mortimer sura duga le,
လွန်ခဲ့တဲ့9နှစ်ခန့်ကလန်ဒန်မှာပဲကွယ်လွန်သွားခဲ့ပြီဖြစ်ပါတယ်။မြေဖြစ်တဲ့ဂျိုးစ်ကလွန်ခဲ့တဲ့တစ်နှစ်ကျော်လေးကအီတလီပြည်ရောမမြို့မှာအလုပ်သွားရောက်လုပ်ကင်ခဲ့ပြီးယခုတော့အဖွားစီပြန်လာခဲ့ခြင်းဖြစ်ပါတယ်။ဂျိုးစ်တယောက်ဟာနာမကျန်းဖြစ်နေပုံလဲပေါ်ပါတယ်။မယ်ရီလင်ကမြေဖြစ်သူကိုကြည့်ပြီးရောမမှာရောမြေဖြစ်သူဂျိုးစ်တယောက်ပြဿနာတစ်စုံတည်းရာဒါ
linga siya mung ko piyari akha. Chuj te yao ha pa yoga jiji mama mama shi jao. A bia sa bia biro. Seksin ye mu jao. Yaku ge du yoga de te yao la pini jin pi de lu. Siya munga su baare. Pisalaka ni tange mu jao. Namunia yoga le sa ten kanza ni ya bi pi jao ne. A chug yu saipu lu jao piyo baare. Mary linga mi pi de chuj gu. Yo mama baare pi bia ke le sura gu. Mayamaka maybe mele, Josh got the low ma, Pima Bioke Babu. Josh ha, Masama ain't a baby de day, name it and seppi, nini body. The Katiama, Chanega lape, thou day. A sound biakali de time bido, sari yellow ye. Moe de time bido, sari palupane, a judi albama, penny body. Mary Linha, a teammate, say yoga good see our one rene. Time in bido, me pite Josh go, say gubu Josa be mele. The lajare a chimaro, Josh de yaw. Namunia yoga ne guelun toke bari. The outedo midazu in pite, me pite dugu, so shon layare, a poa u Mary Linha, say that jalu toke bari. To pibia pibia biro, napaka and jama. Land am you pega langa, shallow home ye ni ingu, gabili lutuaji di yau yau la bari. Shallow home de outer shini de a chain pibari. The gar capimin kaltan jong, shallow home le, a kandaga tapuin biro. Do take on the long yene gabili jigu, duya bari. Kimia shallow hunger. Gabili jiga sati misagab your body. Ho body, joke a shallow home, mommy. Misuigayo, Budumiale. Shallow hung up yamido, Gabili jiga. Kimia a caneo winkwim a beer obula. Told me body. A mu abulara, so you know, a tail with me pyojarabo. Kimia genomati uli. Dido lying case out a jimbioba o. Shallow hunger to do pianpio like body. Joke lara charom hobu. Harumyo nega, the rigibe san in a kawu winibu. Biro edi san in a patabi bama, we may show who came out, lavi the ribe dabe. Ha, came out beyond it, haruga, the rigibe san in jaw. Joga jaro majabu ubia. Oh, came out kumajale, now do jala lime, Mr. Ho. Biro jona mea pelami. Storti, lumai gangabe. Gabli jiga de lubioro, shallow honga. Oh, storti, lumai gango, chujabu debia. To get you bored in a poet, Harry came me. Came out, Sammy Minjin. The look kind of look matin me, Bubia. Nenelli attend Jigami did it. General Marabe. Shallow hunger, told you a bureau, Lumachi Bellami, daughter Twalabari. Oh, eh, they only allow, Mr. Home. At that night, too, Doubt what sang a can she go yell labari. Doubt what sang her, say good to I in a bian yoshi lage in Pippari. So, what all what sang it? Daga stored the Lumaganga, Bduzulabe. Gabili jiga, shallow hung net, doubt what sango, the chachi be now, shallow hung with your body. Jokunaga biorari, my mean it. Jokesaga namata in all. Jone take that to yalime. Dilu biobi or gabili jile, pianto body. Baki samyaro, Mr. Home ye. Doubt what sanga, shallow hung with me body. Oh, pamam hubabu, Watson. Dilua haruma she de three gibes in a pata bido. We win nibu ladri bidabe. Ketaga. Haruga three gibe san in Surago, Joga Madiba, Ubia. Chigararo, say when Zazia gets out of who di yet dwe. Kimiana Josie Yola Rometinabe. Not the name at all, Shallow Hoy and Ningu, Gina Zanzan Yola Bido. Gina Yale de Duga, Haruga, three gibe san in Banshee, Marilyn Mabling, Sure, Mute Miji Pipari. Tumaga, Shallow Hone, Yiriji Timings Yashida Jow, Harugo Labido, Tumane, Twisong Zijin Jow. Tuma anine, Landango layao po a sema pire a chini, shini re a dojao. Shallow hong layao se jinjao, yi na tabare. Tuma ye gwelun lu kimbo, ye mu hao. Motima mebeline, shallow hong nu ha. Ho ye kinega, a tutele yen higera wu tau tabido. Shallow hong layao mi hu yong jijao. Sarema yi na tabare. What sang ye? Ye mu motima suragaro. Kimati chamati lao pu. Tuga landama ye mu lokerunga. Genoa sound out yellow on my pity bully. Tabby made a yenny gay body. Kupo like this saga, two mema, Mary Lenzigabe.
เชื่อมือว่าส่งตัวเราตัวเราจากเขาไปบ้าบีบ้าบีพี่ๆจะน้องไม่สวยเชื่อมือเยสันนี่ก้ากูยิ่งดาวน์น่าสุดเลยจะน้องตามมาพี่เลยไหมปีเราไม่ได้ลาตัวเรสต์ดีกันอ่ะเชื่อมือไม่มาเนี่ยเป็นต้นอาชีพนี่บีเทนเนี่ยจะน้องกูยิ่งเชื่อมือไม่มาดาวน์มาตัวเราจูดีนี่เรียบบ่ไหมถ้าจะลาตัวที่ไปตัวเราเปล่าเขมยาเลยฮารุไลเคลีวัตสันเขมยาตัวเสวินซาเซียวุฒุสันแล้วเนี่ยบอกอยากจะยามาบ่ ทีลูกเนี่ยเป็นน้องเนี่ยจะมารอชาร์ล็อกเขาเนี่ยเจ้าตาวัดสันเลยฮารุก็ตรีกีเบสันเองหูยาวลาจ้าบารีพ่อของแมรี่เลงก็วันเมื่อสัปดาห์จูซูบีกูเอลุนดิวเยี่ยมหูจีมอติมาเอจ้าวนี่กูพิอสุจ้าบารีทีลูกพิอจ้าเนี่ยเอ็งเข้ามาเช็คทารีลุงเอ็ดยาวเย่ปจีก้ากูจีบีโอชาร์ล็อกเขาเนี่ยแมรี่เลงก็มีบารีปุ่นเนี่ยประตูเล็บยาเยี่ยมหูเงี้ยกันเนี่ยรอตัวดูเลยถ้าเป็นแม่เยี่ยมหูเย่ปงดูปจีก้ารอมาหูบุ้มมาละ ชาร์ล็อกเขาอ่ะทูดูมีรอแมรี่เลงก็ไม่ยิ่งเลยลาบีเปลี่ยนเปลี่ยวไปเลยถ้าก็จะมาเอ็มยี่ลิจูส์ไปไปตัวจะมาอยากจะมอติมาเนตูเรลี่ตัวก็ลงเงินทั้งไปจ้าไปส่งตัวเลยอ๋อซีมก็มาบุ๊คมิสแมรี่เลยชาร์ล็อกเขาเนี่ยเจ้าตาวัดสันเนี่ยเอาลุงเดียร์เนี่ยวันนี้สก้าสู้จ้าไปเลยปีก็เอ็งซีเมนคลีก็เลยไม่ยิ่งเวนิดากูแมรี่เลงก็ชีวิตรอชาร์ล็อกเขาบอกกูเล็บเปลี่ยวไปเลย อันนี้เมนคลีจูลีก้าจะมาทำมีเย็นเลยหรือเปล่าเบ้ตัวก็มีเรื่องดูเลยจะมามีเลยอิตาลีเปียลาบีเองตัวมันเลยทับไปเมลูเซกูเก็บไปเมลเลยอาลุงพิเศษแก่อะไรแก่ได้ทับอะไรจะมาก็มิสตาฮงกูลาบุเพียร์เจ้าเปียวไปไหมที่ก้าชาร์ล็อกเขาสก้าพิบิกวินเปียวไปเลยที่รู้สิเดอันดีอันดีเขมงกูเอลุงดูเย็นมูจิมอติมาก้า ฉันว่าแต่สักเช้าเนี่ยเราเทก้าส่งดาวเป็นยังกูลีลาคุยยังกูนี่ไปเกเรตุเบ้ฉันว่าตุตาอยู่เราไปชิบารีตุก็ตุลูมองยังลูกคอยยังบารีอันดีนี่เนี่ยงาลูพี่ยังเลยเส้นพี่บารีมิสเตอร์ฮงเจ้าตาวัดสันเย่ลูลูกมันนี่บ้านเองก็มาบีกว่าอันที่ยารอเมียหันนั่งเมจอส่งดาวจีพีนี่บีสุรอพี่ยอสุรีสิ่งจะมุลูเมย์ลูดุยทามิลูเมย์ลูพี่ยอรอเลยลูลูเล็บเบ้ขอว่าจะรับบ่ขอว่าสุรากะยีบารับมาลู มาหูบุล่ะหูดาบอันดีเอถ้าเพียงเพียวๆไหมที่รู้ก็มองยังอันที่มีอะลงเงินนับไปจ้าวส่งตัวเลยตัวส่งมีเยบเล่ามาจ้าวอันที่สิ่งกูฮอต agency ก็ชินิดเดียวยาวเลยเอ็งเวลูเรตุเดียวกับดีทรีกีเบเอ็งจีกูใจซีบีบีเวลูเรจะจ้าวเปลี่ยนอันที่มาหูยังอันที่อยากจะมอติมามาส่งเงินเองก็บ้านนั่งคิดทว่าชินิดสิ่งกูอาชีเกเรลีถ้าเป็นแม่อันที่อยากจะส่งตัวเขเร อันที่ตาเนี่ยช่วยมากเลยมีลิงเงี้ยเด็กก็ส่งตัวเขเด็กกูที่เอาเทปเจเดอันที่มีลิงเลยส่งตัวรออันที่ก็สิบปีอ่ะพี่จังก็บ้านนั่งขี้ดีเวทตัวรอไม่สูบีที่เอ็งจิ๋วยาวไม่รู้เปลี่ยวอะไรเด็กเวทุบก็เลยใจสิบปีไม่เปลี่ยวรักกูขันตีลิตรขันเวบีรอเจนนั่งเวดีเนี่ยขี้ดีตัวไม่สูบีอันที่ก็บังตัดเองเนี่ยยาวไม่รู้เอเยสุมีเปลี่ยวอะไรเด็กขนาดนี้อันที่ ชาร์ล็อกเขาเนี่ยพี่ยังเนี่ยยุติธรรมจะทายาบีเอวินเด็กคนนี้อยากกูท้าตัวไปปีเดียวนั้นตัวตุกัดถ้าหน้ากูเล็กกันตรงเนี่ยอาบีมีใจเล็กไปเลยถ้าหน้ากูเล็กกันตรงเนี่ยใจเด็ดตรงเนี่ยตอนเนี่ยจูไม่มาเที่ยวเย่เอามาเลี้ยสุเรตันแล้วเนี่ยจานเนี่ยเอาลูทว่าปล่อยไปเลยป้ากูคุยจังคุยว่าน่าท้องดีอะไรกว่าถ้าหน้ากูเอกันนี่แต่ละไปมีดมีเดียวทั้งละไปเลยอ๋อริเชกูเนี่ยบาลาลูกยังมีเลย แมรี่เลงก์ไม่ไล่ไปเลยบาลาลูดาเลสุรอฮอตเอเจนซี่อ่ะที่นั่นมาเอ็นชาร์โรอันดีรูทรีกีเบเองก็มาสู้ดูจะมากับพี่อบิไล่ได้เลยเอรอตุรัวใจซีบีบีอันดีเอ็งเวเรมาละจำเพียงจะมาเลยป่วยใครยามาบ่คู่อันดีมีมิวลงนี่เลยสุลูบาเลติยาอ่อนลามีดาเบคู่น่าท้องนี่ยามาหอบผู้เช่จะมาเลยแต่งเป็นมือเบริเชสุเรมีมากับทูดูพี่อบาร์ นี่อยากจะเปล่ามีเลตี้ยากาลาตัวดีเดงาจิลาลาบิโดอุ้งท้องมาสาวผู้พิอทาวแมรี่เลนด์ลูพิอรักกูจ่าเรตัวชาร์ล็อกเขาเวมีบารีเปล่ามีสุรากาเกบลีลูทว่าจิลาบีฮะฮู้ดาบอกมองยังแต่ริเช่ยังจะเปลี่ยนเกะริเช่นี่เนี่ยเลบากิซามาพิอเซียมชิบุงาเองเลยไม่ยอมมุนี่เปียโนริเช่สุเรมีมาเลยมาจีมันนี่เปียนทว่าตัวบารีแต่เนี่ยดัวใจซีอารอยาวมามาละคู่อาบาพิลูเลบีฮะ ชาร์ล็อกเขาไม่ไปที่รอแมรี่เลงก์ที่รู้กูไม่มองยังเอ็งกูใจสีบีดากาเขาเด้แล้วมาทุกันนี้เซเซมาซาจูเทก้าอัจฉริยะกูตัวดุยารากู
ไอ้ด่าบาเลยสุดหรอเอ็งยังมีเห็นบาปรีบอกับพี่สีมาบาตะคุมามาอยู่ด้วยยาบุบาเลวุลสามาเลยมาอยู่ด้วยยาบุปีโรพังวัดเดลูนามาอยู่เบอวุฒิเทกูตะคุเนเพเบียมาสุดราเบดีโรอันดีอาสิเทคูราเนเบและมันมาทูดีเบอันดีไม่สุยเช่นนี้เนยินได้ไหมเนี่ยเช่นนี้อารออคุลุตัมมาเชหาปงมามาฮบูลุเทเนลีถ้าเจ้าล้อล้อเสียเอ็งก็ไม่ยอมดีเบคิดตาสายงานท่าบาสุบีจะแจมบีเดถ้าเจ้าอันดีเล่ไม่ยอมดีบูลุจะเปลี่ยนอะไรได้ไหมไอ้ดิโลเนี่ยมีเรื่องคุณน่าก็ลาเรียริเชยอตู้ยาวจะเปล่ามีอ๋อเอียงมือตัวกูชอบเดินชอบเดินเล่นนี่จะรอได้ไหมเปล่ามีอ๋อสตอเดือดลูไม่กันยังกังสังลีทีรออันดีเล่ไม่สิแล้วมีคุณนี่ต้องอะไรบ่โอ้ฮู้บาบีอันดีจันนตีเช่นอะไรรอสิดีเลยไอ้ด่าก็อันเต็มยี่จูสุเรียกังลีจ้าวไหมโอ้จูสก็อันดีเนี่ยเช่นตัวจานีลาราลีดีเอ็งเว็บีตลาดนั่นละเราเที่ยงอิตาลีเบียโยมากูตุ้งเงี้ยจีเอสเซตัวเนี่ยลุลุพูตัวเลยตุ้งเซนเล็บพี่บาร์เลยอันที่อยู่เล็ดเท่าปันเนี่ยซาเล็บมันมันยี่เลยน้าส่งตุ้งเบียนลาโรตโดนี่มาเก้ามูตุ้งจีอาระยูเดียลุพี่นี่เลยอันที่เทนอตุ้งเต้กุยลาลาลาตะคุกคุเบดีรอชาโลฮงาฮู้บาบีอันที่กูตุ้งบ้ามามาเบียวเก็บบุลาตุ้งบ้าพี่เขยเรศุรากุลีบ้ามามาเบียวบุกเอ็มมองเองก็มาบิเล่คู่อันดี้กีซาบิเล่ที่รออันดี้เองมาจะนอนเนี่ยจะนอนไม่สวยเสียมองอาเตจเนี่ยก็มาบิมองอันดี้ก็เลยที่รู้เป็นมีอะไรท้าบาร์เลยพี่รอมองยังนึกว่าอวุธสามยามยาซาซามาบาบูสุรออันดี้มีอวุธสารียูบุลุยาร์เนาะอ๋อถ้าก็มาปูบานเนี่ยพี่ที่กีซาก็เลยอยากไปด้วยพี่เล่ตัวบ้าไหมแต่เนี่ยกูจะนอนรู้เช่นเนี่ยจะเช่าจีเมนเนาะชาลาฮงเนี่ยเจ้าดาวัดสันเล่เช่นเนี่ยกูเช่าจีเนี่ยเนี่ยส่งพี่อาตันยายาวดอชาลอฮงาลูเย่ตะคู่กูเผ็ดคะแนนเมียนไล่บาเรเฮลูเบลามีปုံးมณีเนี่ยถั่วละแกชาลอฮงทูทูเปียวรอเบลามีสุเรกัปปลีลูไมจีกะชงกวยกะถั่วละบาเรพี่รอเบลามีกะเปียวบาเรดีเมมิสเตอร์ฮงขะเหมียวตรีเปทายะเนี่ยขะเหมียวกะวินบาเปอองบาเรบ่อลีบาปาราแลเบลามีเยอ๋อมิสแมรี่ลินเยตรีเกเบเองกิซาโอเปียวดาอะเปียဟုတ်ပါပြီအဲ့လိုရှင်းရှင်းပြောစမ်းပါခုခင်ဗျာ 3GB channel မှာရက်နေတယ်အိမ်ရှင်ကခင်ဗျားကိုအလိုမရှိဘူးဘယ်လာမီဒီတော့ပိုင်နဲ့ကျူးလွန်မှုပဲခင်ဗျားထွက်သွားတော့ဘယ်လာမီကမကြေမနက်နဲ့တောက်ခေါက်ပြီးထွက်သွားခဲ့ပါတယ် channel ကလက်ဖက်ရည်ထိုင်တောက်တဲ့အဆောင်ငယ်အပြက်ကလေးကိုတွေ့တော့ရှာလော့ဟုံးနဲ့ဒေါက်တာဝက်ဆန်လည်းဝင်ကြည့်ပါတယ်ရှစ်ပီပတ်လက်ခံပါဗီလီယံလို့ခေါ်တဲ့အဆောင်ငယ်လေးထဲမှာကကလထိုင်အဟောင်းနှလုံးနဲ့ဇပွဲတစ်လုံးရှိပါတယ်ကျိုးစမကွယ်လုံးမီကစာထိုင်ရေးခဲ့ဟန်နဲ့စာရွက်အလို့ဖောင်တန်အပြက်တချို့ကိုလည်းတွေ့ရပါသေးတယ်။ဇပွဲအန်စဲလေးကိုဖွင့်ကြည့်ရင်လည်းလော့ကတ်တီတွေ့ထားတဲ့ဆွဲကြိုးလေးတကုံးကိုလည်းတွေ့ရပါတယ်။အဲ့ဒီဆွဲကြိုးလေးကလော့ကတ်တီကိုဖွင့်ကြည့်တဲ့အခါမှာတော့အထဲမှာမိမတယောက်ပုံကိုထည့်သွင်းထားပြီးတော့မျက်လုံးနေရာကိုချစ်ထုတ်ထားတာတွေ့ရပါတယ်။ဝက်ဆန်ကြီးဂျိုးစ်ကတော့သူ့အဖေမယ်ရီလင်ထင်တယ်လို့အသေးကွဲတဲ့ပြဿနာပဲထင်ပါတယ်ဗျာ။နောက်ပြီးအိမ်ဝယ်တဲ့ကိစ္စနဲ့ပတ်သက်ပြီးပြောရရင်ဒီအိမ်မှာ Ancient Miss Marilyn မတည်တဲ့တံမိုးကြီးတာတစ်ခုခုတော့ရှိနေမှာသိကြပြီဗျ။ရှာလော့ဟုံးကဒေါက်တာဝက်ဆန်ကိုထိုးသွင်းပြောပါတယ်။တံမိုးကြီးတာဆိုတော့ရေဒနာပစ္စည်းတွေဘာတွေများလား Mr. Holmes ။ဒါတော့ဝက်ဆန်ရဲ့အရင်ကဒီအိမ်ပိုင်ရှင်ဟာတထေးကြီး Richard Burton ပိုင်ဆိုင်ခဲ့ဘူးတယ်။တထေးကြီးရောသူ့မိမရောချမ်းသာတဲ့သူတွေဆိုတော့သူတို့ရဲ့အဖိုးတန်ပစ္စည်းတွေကျန်ခဲ့သလားလို့တွေးစီရတော့ရှိတယ်။ဒါပေမဲ့ဈာမပိုင်ရှင်30လောက်လည်းပြောင်းခဲ့ပြီလေ။ဘာမှလည်းထူးထူးခြားခြားမကြားခဲ့ပါဘူး။ဒါနဲ့ဝက်ဆန်ခင်ဗျားပစ်တိုအသင့်လောက်တာနော်။ဒီညအဖိုးတနက်ပြင်ပြီးတော့မအိပ်ပဲတညလုံးနေစီခြင်းနဲ့ကျွန်တော်ကဟာရိုမျိုးရဲ့မျိုးစားအဟောင်းတိုင်းရုံးစီကိုတွားရလိမ့်မယ်။ဘယ်ကမျိုးစားတိုင်းရုံးလဲမစ္စတာဟုံး။ဩကျွန်တော်မိတ်ဆွေမျိုးစားတိုင်းရုံးဆိုတာဒီမျိုးမှာပဲရှိနေတယ်လေ။သူကမျိုးစားမျိုးရိုးကဆင်းသက်လာတာပါပဲ။အသက်လည်းကြီးလာပြီဘသူနဲ့မှလည်းတွေးဆုံဆက်ဆံမှုတိတ်မရှိတော့ဘူးဗျာကျွန်တော်ရောလက်ခံတွေးဆုံကောင်းပါရဲ့ဒါနဲ့မစ္စတာဟုံးဒီညကဘာပြဿနာရှိနိုင်လို့ကျွန်တော်တနက်အစ်စ်ပြင်ပြီးတော့တတိထားခိုင်းတာလဲဒေါက်တာဝက်ဆန်ကထိုးသွင်းမိပါတယ်ဩဝက်ဆန်ရဲ့အနေနဲ့ကြီးကြီးမားမားတော့မဟုတ်ဘူးဒါပေမဲ့တတိတော်ထားမှဖြစ်မယ်လေကျွန်တော်ကမျိုးစားနဲ့တွေ့ပြီးညနဲ့ချင်းလည်းနဲ့မယ်မနက်မှပြန်ရောက်ချင်းလည်းရောက်မယ်အဲ့ဒါကြောင့်ပဲဗျာကောင်းပြီလေမစ္စတာဟုံးခင်ဗျားမိတ်ဆွေမျိုးစားတယောက်ဒီဟာရိုမျိုးမှာရှိတယ်ဆိုတာကျွန်တော်မသိခဲ့ဘူးဗျခုမစ္စမယ်ရီလင်ရဲ့ခင်မွန်ရဲမှုမော်တီမန်လိုပဲပေါ့
ခင်များနဲ့ကျွန်တော်အဆွေခင်ဖို့မဖြစ်ခင်တည်းကတိကျွမ်းခဲ့တဲ့ဟိုးအရင်ကမိဟောင်းဆွေဟောင်းတွေပဲဒီနောက်တော့ရှာလော့ဟုံးလဲမြူစာတိုင်းလုံးနေထိုင်တဲ့အိမ်ကိုသွားပါတယ်မြူစာဟာသူ့အိမ်နဲ့မနီမဝေပန်းချန်တဲ့ကိုကြည့်နေတော့ရှာလော့ဟုံးကရောက်ရှိလာခဲ့ပါတယ်အဲ့ဒီတွေကိုတိတ်ပြီးတော့လက်ခံတွေ့ဆုံလေးမရှိတဲ့မြူစာကရှာလော့ဟုံးကိုတော့အလွယ်တကူပဲလက်ခံတွေ့ဆုံခဲ့
มองยังแล้วนั่นดีที่เจ้ากูลาดุยดารอมาเข้าเล่าพูดเนี่ยเจ้าก็รอมองยังก็ไม่มีบ่าวคู่ลาเรเอเดก้าชาร์ล็อตฮงสุเรศงดาวลู่เจ้าจะไปอาเปียวเลยอาแม่มองใครยังอีกบ่าวเปียนอีเซียก้าวเนี่ยเจ้าบัวจีเดียวเซวินซาเซียลิตคูเตซองลามลาลู่ดุยมีดารออาแม่ไหมหูบาร์เรียมิวซามิเจ้าหน้ามิวซามิสิกาอากุญยูอาเมกิซาลิชิบาร์เจ้าหน้าก็อากุญยูโลมาลาเรลู่รอมาเทมานเนี่ยบ่าว มิวซามิสิลาจินัยลาดุยบูสุระเจ้าหน้าลูตามันส่งดาวเดียวตัวก็ตะเกียร์ร้องเลยมาเลวกุลลาบาบูชาร์ล็อตฮงาทูดูเปลี่ยนเบียวบาร์เลยทารีท้าบ้ามองยังเจ้าก็เลยเปลี่ยนตินีรามาฮบูนอกบีร์เจ้ากูมิวซามิลูมาขอสามานเนี่ยคู่ว่าเจ้าดูเดวิกามิวซาบวยอยู่ข้างอยู่ไรบีเจ้าก็มิวซามาฮบูดาวูทามองยังตีบาร์เลยตีบาร์เลยเบียเจ้าหน้านี่เนี่ยฮารุมิวซาสุยเจ้าหน้าไม่สุยมิสเตอร์ไทโนงูเป็นเมียไม่ยานีดาวรอ คุณรู้ปีบอลีที่สังกัดจารอมิวซ่ากับพี่น้องในบ้านเลยปีเดียวมาชาร์ล็อตฮงาตุลายาจีนจะเอางูเปียวเปียบ้านเลยตุลีกีเป็นสัญญาเจ้าผู้มอดีแมนเน่มอดีแมนไม่มาอูมิวซ่าไม่ตีเดมฮุลาบียาตุลูเอ็มยี่ลีจูสุรายอมิวซ่าไม่ตีละชาร์ล็อตฮงาติลูมีรอมิวซ่าไตรงาขณะเล่มมองยังเจ้าสิกุนีดาลิตกูยิ่งเปียวจีนเลยเจ้าแต่กูคนเสียชีบีเจ้าแต่ลีเจรงา ติดตัวจากเรื่องลูบิสเคลนสุดเรื่องคลีเดียวชีเกเรคู่รอเลยเอ็งน้องจะไปดูยาวจ้าส่งเงินลูมูซูมาอันยูตมีจีเดียวเพี้ยนไปบ่เลยโอเคบ้างมิวซามิมิวซามิติดตัวจากเรื่องอันยูตมีเดียวชีเกเรสุดาโรจโนตีบาร์เลยไปดูเบวายลูรอติดเชื่อมาตีบ่าวมิวซากาทายงงานอีทับบูอายุยังชาร์ล็อตฮงก็แสนเบียวบาร์เลยเจ้าบุญเนี่ยทูบีบ่าวทายงากาทายเอ็งแค่เคลียร์ดีชีนีบีชาร์ล็อตฮงก็มีอันตัวทูบีดอ มิวซ่าก็ไม่ได้ยับบีแม่พี่เนี่ยเป็นเบาหน้ากูเช่าตัวไปทีนั่นเราะมิวซ่าก็ยังเจ้าตัวโบจ้าก็เรียนเมนคลีก้าโยมาดูไปเจ้าตัวเด็กเชนโยมาก็ตัดที่เนี่ยตัวมาซีซาร์ไลบีเลยทีนั่นเจ้าเลชโชเกียร์เลยเจ้าดูเรียนนิลาเคราบาไหมเจ้าหนี้ยังมีตาซูเน่บ่หนี้ก็เลยเงี้ยเงี้ยเงี้ยเนี่ยส่งตัวเลยตัวพี่เด็กเดวินเนี่ยตัวมีก็เลยมาเลี้ยมาบ่ตาเจ้าเจ้าตัวรุ่นเนี่ยตัวมันนี่รบ่ เจ้าตัวเป็ดแบนนี่เนี่ยเป็นนี่เลยคู่รอเจ้าบัวมาทุติยามเอาเชียร์เนี่ยเมนคลีกูตุยลาเรียบยาตัวมาเลยภาษีออกมาเลยอารมณ์สงสีละแต่นั่งงานเนี่ยปอเจ้าลูอุซามิซาเนี่ยบัวมาเองเดลูเมชีเรียพูดอยู่เบสเซวินซาบามาเลยเอลูเลยมาเข้าดีบุเลยมิวซามิบาลูสิกเดจ้าซิเมสการีอยู่พยอนี่ยาราเรียบยาชาร์ล็อตฮงาทุตุเปียนเบียวรอมิวซากับพยอนี่บาร์เลยทีน้ามิวซากาเจ้ากูเชื่อมินี่เรียนเมนคลีกูมองยิ้มยิ้มบุล่ะ ทุกทุ่มไม่บาร์เลยฉันว่าตีมามาตีเบย์มิวซ่าเอ๋มีผู้บริสุทธิ์อะไรมาพี่ไหนมาบุ้งเอ๋มันมีผู้หญิงปั้นจันเนียติดชาบิ้งเอากูจีเอริมาไทยนี่เรียงวิญญาณวุฒิสูงเนี่ยอุทุกเนี่ยสังทารีก็มาเลี้ยวดุยละเอริเมนคลีเบย์กว่าดุยบาร์เลยมิวซ่าเม่ไม่มาโชว์ลีบาร์เม่นับปีโดแล้วเทมาสายยอดเนี่ยไม่นานไกลทารีสายยี่ดาวว่าตานาปารีเนี่ยดุยเบียชาร์ล็อตฮงาทุกทุ่มเปลี่ยนเบียวบาร์เลย โอเคมองยังถ้าแท้เมียนคุณน่ากามีเรื่องตุรีกีเบสัยงามิสแมรี่เลียมีจูสกุติลาสุเรียเมโกเอร่าเจ้าเมียนพี่อบยามเองมิวซ่าก็ตัวใจเดนเมียนคลีเจ้างูพี่อเนี่ยยูตี้ยตุรีกีเบสัยเจ้างูสกับพี่อเนี่ยบาร์เลยโอเคบ้างมิวซ่าเม่ฉันเอาพี่อบยาสิจิมาเลยฉันเอาตัวก็ยี่จีเดนมุกเอ็มบ้าเม่นับปีเย่หมู่ฮามมอนดีมันสุระมิวซ่ามีเนี่ยเลติยินนี่เกิดอะไรมาขึ้นละ มิวซ่าก็คาวเตอร์เซสเนี่ยมีดอกคิดตัดตัวนี้บาร์เลยขณะจะมาเบสก้าซาเปียวบาร์เลยมองยังเปียวเลยจูสกูเจ้าก็มันยิ่งผู้ตีชามาตีวแต่พี่แม่จูสก้าเจ้าตัวมิวซ่าทีวีเอตั้งเงี้ยเจ้าแม่พี่แกเรตตงลาลูกาจูสก้าเพิกฮอลูทีวีก้ายอมเอาเลตัวแกเลยยอมเอาเอาดอจูสก้าตัวลูกนี่เรตทีมาเนี่ยไม่เสียบีเดอันนี้ทีมาก็จะชาดูมาหูบูเจ้าตัวเชียร์ติดตัวโบจ้าเกเรลูวิสเคลมสุเรมูซูมาเบ
Louis Klein ga tu phe si ya ya de amwe ri ne a yan khan na de ye dai ji de lon saup bi ni de. Pi lo tu yaw ja Clive ma te kin ga tha ga de yedana ngwe ji ri ko tong swe de. Yo ma ma ro ta ke a sin la ji de tu bo. A chan phin pyo ya yin tu phe ya chauk do lo myo sa myo yo be. Tu ga myo sa tami bo li. Hok ke myo sa min, set pyo pya ba u. Sherlock Holmes ga win pyo ba de. Di ro myo sa ga le tu ye saka ko set ba de. Phit chin no Louis Klein ha tu yaw ja song mi de ga ယောက်ျားငယ်ငယ်လေးတွေတယောက်ပြီးတယောက်နဲ့တွဲလာခဲ့တယ်။မကြိုက်တော့ရင်စွန့်ပစ်တာပဲ။ပက်ဆိုင်ကလည်းကောင်းကောင်းကြီးသုံးဖြုံးနိုင်တော့ခက်ချွတ်ချွတ်အချောင်သမားတချို့သူ့နားဝိုင်းနေတော့တာပေါ့လေ။ဒါနဲ့ဖြစ်ချင်တော့သူ့မှာအလုပ်လုပ်တဲ့ George ကသူ့နဲ့ချစ်သူဖြစ်ပြီးအဲ့ဒီမိန်းမကိုတကယ်ချစ်သွားမိတယ်။ဒီမိန်းမကလည်းအစကတော့ George ကိုတကယ်လက်ထပ်တော့မလို့ပဲ။သူ့အသက်လည်း90နားကပ်နေပြီဆိုတော့ယူမယ်ဆိုရင်တော့အချိန်လွန်နေပြီလေ။ဒါပေမဲ့ခက်တာကကျုပ်တူ David ကလည်းJoyce လိုပဲအဲ့ဒီမိန်းမ Louis Klein ကိုတကယ်ချစ်မိသွားတယ်။ Louis Klein က Joyce ကိုဆက်ချင်းအလုပ်ဖြုတ်မောင်းထုတ်တယ်ဗျ။ကျုပ်တူ David ကိုတရားဝင်ချစ်သူတွေအဖြစ်အကြီးကျယ်အသိပေးလိုက်တယ်။နောက်ပိုင်းတော့ကျုပ်လည်းမသိပါဘူး။ယောမမှာ David နဲ့ Louis Klein တော်တော်ပျော်ပါးလည်ပတ်ခဲ့ပြီးတော့ပြီးခဲ့တဲ့လကမှလန်ဒန်ကိုရောက်လာကြတယ်။အော်ဟုတ်ကဲ့မျိုးစားမင်း။သူတို့ဆုံတွေခုလက်ထပ်လိုက်ပြီလား။လက်မထပ်ရသေးဘူးကွ။ဟုတ်ပါပြီမျိုးစားမင်း။ဒါနဲ့ဗျကျွန်တော်မရှင်းလို့3K ပဲဆန်အင်က George ဆိုတဲ့ကောင်လေးက25နှစ်လောက်ပဲရှိမယ်နော်။ယူဇာရဲ့တူ David ကလည်း George တငယ်ချင်းဆိုတော့25ဝန်းကျင်ပဲရှိမယ်ထင်တယ်။ Louis Klein ဆိုတဲ့မိန်းမကခုနကမျိုးစားမင်းပြောသလိုဆို90လောက်ဖြစ်နေပြီဗျ။ကျွန်တော်ထက်တော့နည်းနည်းကြီးပါလိမ့်မယ်။ဒီလူငယ်လေးတွေကဒီအရွယ်အမျိုးသမီးတယောက်ကိုအချစ်ကြီးချစ်သွားတယ်ဆိုတာဖြစ်နိုင်မှာမလား။ဘလောက်ထိပဲချောနေပါစေအောင်လေ။နောက်ပြီး David ဆိုတာမျိုးစားတယောက်ပဲကိုရှာလဟုံကထိုတို့မိတာကိုမျိုးစားကဟဟပပရဲပြီးပြန်ပြောပါတယ်အချစ်ကစမ်းကြဲတယ်ကွာကျုပ်ခုနကပန်းချန်ရဲ့မိန်းကလေးကိုတကယ်ချစ်မိတယ်လို့ပေါ့ကျုပ်ကအုံလုံးပေမဲ့ငငယ်လေးကိုချစ်မိတာပဲဒီလိုပဲလူငယ်လေးတယောက်ကလည်းတကြအုံမိန်းမတယောက်ကိုချစ်သွားနိုင်တာပဲလေပြီးတော့မောင်ရဲ့စိတ်ထဲမှာဒီကောင်လေးနှစ်ယောက်ကအသက်ကြီးကြီးလူးဝစ်ကလေးကိုအရန်ချစ်တာကိုဘလို့မြင်လဲဘလို့ထင်လဲမျိုးစားကရှာလဟုံကိုမေးပါတယ်ဒီတော့ရှာလော့ဟုံးကအဲ့ဒါတော့ကျွန်တော်လည်းမပြောတတ်ဘူးဗျထို့သူပြန်ဖြေပါတယ်ဒီတော့မြို့သားကအော်ကြီးဟစ်ကျဲရီပြီးတော့ပြန်ပြောပါတယ်ကောင်လေးတွေကတကြောက်မိန်းမကိုချစ်မိတာတော့မောင်ရဲ့စိတ်ထဲဘာမှမပြောတတ်ဘူးနော်ဒါပေမဲ့ပန်းကြံတဲ့ကမိန်းကလေးကိုကြုတ်ချစ်မိတာတော့နအိုမျက်နှာကြိုက်တယ်လို့မောင်ရဲ့စိတ်ထဲကပြောနေတယ်မဟုတ်လားဟာမဟုတ်ရပါဘူးမြို့သားမင်းရဲ့ကျွန်တော်အဲ့ဒါလိုမတွေးဘူးအမှန်ပါပဲကျွန်တော်ချစ်တဲ့မိန်းကလေးကိုဆုံးရှုံးပြီးတဲ့ကကျွန်တော်စိတ်ထဲအဲ့လိုကိစ္စတွေကိုအမှုကိစ္စနဲ့ပတ်သက်တာလွှဲရင်လုံးဝမတွေးမိတာအမှန်ပါပဲ။ရှာလဟုံကထိုးထိုးပြန်ရှင်းပြပါတယ်။ကောင်းပြီလေ။မောင်ရင်ကိုကျုပ်ကစတာပါ။မောင်ရင်လည်းအသက်40လောက်ရှိပြီဆိုမှတော့တိတ်နောက်မကြခင်အိမ်တော်ပြုတ်လိုက်ပါတော့။ကျုပ်လိုအထီးမကျန်ကျင်စားမှနဲ့။ထိုးအချိန်ကာလတုန်းကရှာလဟုံရဲ့အသက်ဟာ39-40ဝန်းကျင်ခန့်သာရှိပါသေးတယ်။ကဲမောင်ရင်မေးချင်တာမေးပြီးပြီဆိုရင်ပြန်တော့ဟုတ်ကဲ့မျိုးသားမင်းဒါနဲ့ဒီကိစ္စတွေကိုမျိုးသားမင်းရဲ့တူ David ကပြောပြတာလားအေး तू လည်းပြောပြတယ် तू က Joe ဆိုတဲ့ကောင်လေးအပေါ်ကြောလိုက်ရတာကိုတော်တော်ကြည်နက်နေတဲ့ပုံပဲအချိန်ကကျုပ်ချစ်ခဲ့တဲ့ Louis Klein နဲ့ပတ်သက်နေလို့ကျုပ်ဟာကျုပ်စုံစမ်းထားတာလည်းပါတာပေါ့ကောက်ပါပြီမျိုးသားမင်းကျွန်တော်အခွင့်ပြုပါအောင် Sherlock Holmes ကလှည့်ထွက်လာပြီးတကားဝါနာမရောက်ခင်မှာခဏရက်လိုက်ပါတယ်ပြီးတော့မျိုးသားဘက်ကိုလှည့်ပြီးတော့ပြောပါတယ်ရှဲမှုဟောင်းမော်တီမန်ရဲ့မြေ 3K ပဲအင်္ဂါဂျိုးဆိုတဲ့ကောင်လေးရလေတိတ်မကြခင်လေးရပဲဆုံးသွားခဲ့ပြီဗျမဆုံးခင်ကတော်တော်ကိုစိတ်ဆင်းရဲကိုဆင်းရဲဖြစ်သွားခဲ့တယ်မျိုးစားမသိတော့ဘူးထင်လို့ကျွန်တော်ပြောပြတာပါကဲကျွန်တော်ပြန်လိုက်ပါအောင်မယ်ပြောပြီးတော့ရှာလော့ဟုံးကအခန်းထဲကနေထွက်သွားပါတယ်မျိုးစားစီကနေပြန်လာတော့ညအမှောင်တူကြာရောက်လို့နေပါပြီရှာလော့ဟုံးလည်းအတွေးပွားရင်းနဲ့လမ်းလျှောက်ပြန်နေတော့မှအနောက်ဘက်ကနေမြင်ရထားတစီအရှိန်ပြင်းပြင်းမောင်းနှင်လာတဲ့အတွက်လမ်းဘေးကိုဆင်းပြီးရှောင်ပေးလိုက်ပါတယ်။မြင်းရထားကသူ့ရှေ့မှာရက်လိုက်ပြီးတော့မြင်းရထားဘော်ကပတင်းပေါက်လိုက်ကဖယ်လိုက်တဲ့အခါမှာမြူစားတိုင်ရုံဖြစ်နေပါတယ်။ကဲမောင်ရင်မြင်းလှက်ပေါ့တဲ့။ဒီလိုပြောတော့ရှာလော့ဟုံးကရပါတယ်မြူစားမင်းကျွန်တော်လမ်းလျှောက်ပြန်လို့အဆင်ပြေပါတယ်။လိုက်မပူပါနဲ့။မြူစားမင်းသွားရမယ့်ခရီးသာဆက်ပြီးသွားပါဗျ။မဟုတ်သေးဘူးမောင်ရင်။မောင်ရင်မပြန်ငယ်ကပြောခဲ့တဲ့စကားကကျုပ်ကိုတော်တော်စိတ်ထိခိုက်စေတယ်။ဂျိုးဆိုတဲ့ကောင်လေးဟာစိတ်ဆင်းရဲကိုဆင်းရဲနဲ့ဆုံးသွားတယ်ဆိုတာလေသူ့အတွက်ကျုပ်တကယ်စိတ်မကောင်းဘူးသူကကျုပ်မိတ်ဆွေရဲမှုမော်တီမန်ရဲ့မြည်လဲဖြစ်တယ်လေ
ဒီတော့ခုမောင်ရင်ကကျုပ်နဲ့လိုက်ခဲ့ရင်ကျိုးဆိုတဲ့ကောင်လေးအတွက်အခုကြီးတစုံတရာရသွားနိုင်မလားဆိုပြီးကျုပ်ကအတူခေါ်သွားဖို့ပဲဒါနဲ့ရှာလော့ဟောင်ကမြင်ရထားဖို့တက်လိုက်ပါတယ်မြို့သားမင်းကဘယ်သွားမလို့လဲဗျာဩဒီညကျုပ်တို့ဒေးဗစ်နဲ့လူးဗစ်ကလိန်တို့ရဲ့စိတ်ဆက်ပွဲညလေဟုတ်လားဗျာကျွန်တော်လိုက်ပါခွင့်ပေးတာကျေးဇူးပဲဒီနောက်တော့မြင်ရထားဟာဟာရူးမြို့သားဒေးဗစ်
ကျွန်တော်လက်ထပ်ဖို့တောင်ပြင်ဆင်စားရမယ်ဆိုပြီးသူမှပြောလို့ရှိရင်စီစက်ပွဲခန်းနာစွာကျင်းပနေကြပါတယ်အစီကံတယောက်ကမြူစားကိုကြိုပြီးတော့နေရာထိုင်ခင်းပေးပါတယ်ရှာလော့ဟုံနဲ့မြူစားလဲထိုင်နေရာကနေပြီးတော့ဒေးဗစ်နဲ့လူးဗစ်ကလင်ကိုကြည့်နေပါတယ်လူးဗစ်ကလင်ကိုကြည့်ပြီးတော့မြူစားဟာရှေးဟောင်းနှောင်းဖြစ်တဲ့ကိုသတိရဟန်နဲ့ဆွေးနေတယ်လို့ဖြစ်နေပါတယ်ရှာလော့ရောတော်တော်ရှာ
shala hong piol lai dago, cha ham a tube. Oh, bama mahuba, bubia. Louis klinga loloze di mame ni dala. Oh, era jomati bugue. Tulua jogu bama a tima biba bu. Hu nama tiny day, a wasata tayan and you the mule driller. Era joni ya mema. Divi ya mebe. Oh, hola. Musea ni ramati lune dure. Lalemelau, jono tokobi me. Pyoyin ne shalo ho nga sabwet lo ma thai ni de amyo thami ji si twa ba de madam khmya chinaw a myo sa tai lo ye mai sui ba shalo ho nga nu set do amyo thami ji ga mo chi bi do oh hoke myo sa tai lo yau ni de tin ne chama pi yin twa lai ba me thu thu pyan pyo ba de di do shalo ho nga da ne le madam myo sa david ain naw pyu ro ma go tu u le myo sa tai lo nga won ta ni bon me chinaw o thru thami law louis klein si Napier less on Pukain Dari. Louis Kling at Dimani Dalabia. Amu the Mijiga, say show to Hane, the Bomacha the Lupini Bari. Didon Shallow Honga, Sagata Kongo, San and Ine, a yes on Pio like Bari. Chenobio, I say Mishiba, eh, madam. Musami David and Ine, Pure Ranchai and Hinzig and the Opchipaye. Do to at the Miaji G. Louis Kling or Letterda. Chenor the Bomacha Bubia. Dilubioin, David and me, Yenago, Shallow Honga, a cake at Giro. Tumaha tuzaga ko nilu bong po baare. Tabi me shalo honga ro tuzaga ma toa hane. Sorry madam. Chano piora alo ji doare. Chano sing masu baane. Tegero chano alo son note yao baave. Miuza tai ro nga tutu go chano nene lu atai kunyi bebu amere na tue ma thare. Ta wong pi thare bia. Diro Louis Klein ne pata bi chano wale pudwe ke yusai bia ma mole. Ta jang Louis Klein bema nire lu chano ha mira ba bia. Amyo thami ji ga pyo mi pyan pyo ba de. Dilo so ro le tu u le ya David ko chit da be. Di me maw yin Louis Klein ga Italy tu be. Lo lo sei la ma that khin naw di ma ma nei bu. Pan chan lan ga Charlton San ain ko khana nga ni de. Lat that pi yin naw Hodi ain ma la ni lei me. Oh hoke. Da ne myo sa tai ro nga ta yaut the phit ni de. Chin khana pyan twa lai au me naw. Khwin pyu ba au mya. Shalo hong ga myo sa si ko pyan yaut la ba de. Yuzami a kema lage me biobare. Oh, lajin lamalajini, Joe Dari, you must say bow. Joe could you la let to pay lum hobu, Joe had Joe larabe. Yuzaga, shallow hongo, to loop and biobare. Dina don shallow honga. Yuzami di ma betching out in Nimlebia. Joe la. Molin di babia. Puega biolusion luwai. Molin mabe alu pianalime. Yuzaga, di loop and bureau, shallow honga. Tapian general, a yin pian biazila. Three gave a saying which no yarringe and me pian make his hally she needed. Come, Lee, Joe me and Hanley like booby me. Musaga, me and Han Mountamago Cobido, Shallow Hongo, me and Hanley like boozy body. Tonyapu, Shallow Hone, Musaru sees up with my shinny jima. Three gave a saying, the cool wing capari. I'll take a lender jane, Miss Mary Lane or Danjao. The Nago attempted me tiny day, Doctor Watson, Altaco, Piercing Labari. Ligayama, Mary Lane had lejani bido, let him alle sire de yago, Chichipa on so kind tabari. Amo Minkalile, a pi yaula kebari. Mary Lena, let union biabido, ho huma trotabi, lutacona biobi, the dilly dabari. Doctor Watson, a piango pi lido, ye can a chance yugo, contented at the cogo, do like bari. Ami bi dwa bi me le ta khu ga ro chan si yu ko jaw thwat dwa bi phit par de.
Tanebe Doctor Watson has seen in your name, no pian lemaro. Pientane let the jet check on, then at the shallow the chap pit of body. The cougar not the of Jenny did abbe. To do garo a chadu maho, stodi gang a belami suri, capital lumaji pipari. Doctor Watson le lule tabido, belami go tobe me. Belami has shown damido, argon can like the a camaro. Doctor Watson le ban uri jago, lunta tabari. Tabi me Doctor Watson ha ya on lule pian tabi. Belami go win lome mele. Belami a gang bouching go that tabi kayabari. Did caro, Doctor Watson le, piamatana nobby. Belami gale chancy yugu jobido. ထွက်ပြီးသွားခဲ့ပါတယ်။ကောင်းကွက်သွားတဲ့ဒေါက်တာဝတ်ဆန်ကိုအိမ်ပေါ်မှာလေးကသတိရအောင်လုပ်ပြီးတော့ကောင်းကိုစီးအမြန်ထည့်ပါတယ်။ပတ်တီတော်မစီးနိုင်ခင်မှာသတိလစ်နေတဲ့မယ်ရီလင်ကိုအိမ်ခန်းနဲ့တွင်ပြီးဒေါက်တာဝတ်ဆန်ကပဲသတိပြန်လည်လာအောင်စီးဝါတိုက်ကြွေးရပါတယ်။ပြီးတော့မှပဲအိမ်ပေါ်မှာလေးရဲ့အကူအညီနဲ့ဒေါက်တာဝတ်ဆန်ဟာကောင်းကိုပတ်တီစီးပြီးအိမ်ခန်းမှာမိထ
ဖြစ်တာလဲဝတ်ဆန်ခေါင်းမှာလဲပတ်တီအဖွေးသားနဲ့အာကျွန်တော်ကဘာမှပြဿနာမရှိဘူးမစ္စတာဟုံးမစ္စမယ်ရီလင်ကိုလဲတခိုးကတိုက်ခိုက်သွားသေးတယ်ဒီညအိမ်ကိုတခိုးကတ်တယ်ဗျာဟာဟုတ်လားဝတ်ဆန်စတော့တေးခိုင်းရအောင်နေထင်တယ်ဟုတ်တာဗောမစ္စတာဟုံးဘယ်လာမီနဲ့ကြုတ်ထိတ်တိုက်တွေ့ပြီးအခုလိုဖြစ်သွားတာပဲမစ္စမယ်ရီလင်တယောက်တော့အိမ်ခန်းထဲမှာရှိတယ်အခုတော့အိပ်ပျော်နေတယ်ဗျာရှာလော့ဟုံးကမစ္စမယ်ရီလင်ရဲ့အခန်းကိုသွားတော့မယ်ရီလင်ကအိပ်ပျော်လို့နေပါသေးတယ်ခဏကြာတော့မှနိုးလာပြီးတော့သူမကရှာလော့ဟုံးကိုစကားပြောပါတယ်ကျမအိမ်ခုညတကူးဝင်တယ်သူတို့ကစာရွက်တချို့ဝင်ခိုးတာပဲဒါနဲ့တခုပြောဖို့မိနေတယ်ကျမမြေကအီတလီကနေပြန်လာပြီးတဲ့ကအယူတယောက်လိုနေချင်းသလိုနေရင်းနဲ့စာရီတော့ထိုင်ရင်းနေတယ်သူမသေးခင်လေးကျမကိုအဲ့ဒီစာရီပေးသွားတယ်ခုတကူးတွေဝင်ခိုးတာကလည်းအဲ့ဒီစာရီကိုပဲဟုတ်လားဗျဒါဖြင့်ဂျိုးရှိခဲ့တဲ့စာရီကတခုတွေယူသွားကြပြီပေါ့ဟုတ်တယ်ကွဒါပေမဲ့ကျမအတင်းပြန်လှူတယ်လေဒီတော့ကျမကိုထိုးပြီးတော့တခုကရအောင်ယူပြေးတာပဲကျမတော့သတိလေးလဲကြခဲ့ပြီမဲစာရွက်တွေကိုအတင်းကင်တာတော့ကျမလက်ထဲစာရွက်တရွက်ကျန်ခဲ့တယ်ဟင်ဟုတ်လားအဲ့ဒီတရွက်ကဘယ်မှာလဲကျမစီမှာပါရှင့်အိမ်ဖို့မင်းကလေးကကြားဖြတ်ဝင်ပြောပြီးတော့စာရွက်တရွက်ထုတ်ပြီးပါတယ်မစ္စမယ်ရီလင်သတိလေးနေတော့စာရွက်ကိုကျမယူထားတယ်ရှာလော့ဟုံးကစာကိုယူပြီးဖတ်ကြည့်ပါတယ်။စာရွက်မှာကတော့စာအနည်းငယ်ပဲရေးထားပါတယ်။ထိုစာရီဟာကွဲလွန်သူဂျိုးရှ်ရေးသားထားခဲ့ခြင်းပဲဖြစ်ပါတယ်။ဂျစ်ဆီဖီလစ်မျိုးစားကလေးကိုအယူလုပ်လို့မိမလေကမျိုးစားသမီးဖြစ်လာတယ်။ဖီလစ်ကတော့ယနေ့တိုင်ဂျစ်ဆီပါပဲ။စာကထိုမြလောက်သာဖြစ်ပါတယ်။ရှာလော့ဟုံးကမျက်ကုံးနှစ်ဖက်ပင့်တက်သွားပြီးခဏအကြာမှာသူ့ရဲ့မျက်နှာကချိန်နဲ့အားရတဲ့ပုံပေါ်လာပါတယ်။အန်တီအင်ဝယ်မယ်ဆိုတဲ့သူတွေထက်လာမှာမဟုတ်တော့ဘူးဗျာ။သူတို့လိုချင်တာကိုရသွားပြီသူတို့ကကြိုးရှိခဲ့တဲ့မှတ်တမ်းကိုလိုချင်တာပဲဒါပေမဲ့ဒီစာရွက်တရွက်ကြံခဲ့တာတော့သူတို့ကန်ဆိုးတာပဲစာရဲရေးထားတာလေးကတော်တော်ကြီးမားတဲ့လျှို့ဝှက်ချက်တစ်ခုဖြစ်ချင်းဖြစ်လောက်တယ်အန်တီအေးအေးဆေးဆေးအနားယူပါအောင်ကျွန်တော်ထင်တာမမှားရင်အန်တီကိစ္စကဒီမနက်မိုးလင်းပြီလို့မိုးပြန်မချုပ်ခင်ပြီးစီးသွားပါလိမ့်မယ်ပြီးတော့ဂျိုးရှ်တယောက်မသေးခင်ဘာလို့စိတ်ဆင်းရဲသွားရတယ်ဆိုတာသိရလိမ့်မယ်ထင်တာပဲရှာလော့ဟုံးကထို့သူပြောပါတယ်ထို့အချိန်မှာပန်းကြံလန်းကလူးဘစ်ကလိန်ငှားနေတဲ့အိမ်မှာလူးဘစ်ကလိန်ဆိုတဲ့အမျိုးသမီးအကြီးအကျယ်ဒေါသထွက်နေပါတယ်။သူမကသူမရဲ့လူယုံတော်တစ်ဖြစ်လေ Hawk Agency ကရှေ့နေဖော်လန်ကိုအပြစ်တင်ကြိမ်းပောင်းနေပါတယ်။ဘလို့ဖြစ်ပြီးစာတရွက်ကအဖွားကြီးလက်ထဲကျန်ခဲ့တာလဲဖော်လန်။အဲ့ဒီတရွက်မှာဘာမှအရေးမကြီးတာတွေဆိုရင်တော့ပြဿနာမရှိဘူး။အဲ့ဒီစာရွက်ကလည်းအခုချိန်ရှာလော့ဟုံးဆိုတဲ့သူလက်ထဲကိုရောက်နေလောက်ပြီ။နင်ခိုင်းတဲ့ Stock တွေလူမိုက်တွေကလည်းအသုံးမကျဘူး။နင်လည်းအသုံးမကျဘူး။ဖော်လန်ဆိုသူကလူးဘစ်ကလိန်ရဲ့ရှေ့မှာခေါင်းငုံပြီးတော့ရိုရိုကြိုးကြိုးလေးယက်နေပါတယ်။ပြီးမှဖော်လန်ကစကားပြောပါတယ်။စိတ်တော့မပူပါနဲ့သခင်မလေး။ကျန်ခဲ့တဲ့စာတရွက်ထဲမှာလည်းဘာမှမပါတော့ပါဘူး။အခုလေအဲ့ဒီတရွက်ကလွှဲရင်ကျန်တဲ့စာအကုန်လုံးသခင်မလေးလက်ထဲရောက်နေပြီပဲ။လူးဘစ်ကလိန်ကစာရွက်တွေအထက်လိုက်ကိုမီးလင်းဖူတဲ့ပြစ်ထည့်လိုက်ပြီးတော့ဖော်လန်ကိုပြောပါတယ်။ဒီမဲ့ဖော်လန်နင်ပြောသလိုကျန်ခဲ့တဲ့စာရွက်တရွက်ကဘာမှထွေထွေထူးထူးမရေးထားရင်တော့ကောင်းတာပေါ့။ငါလည်းအဲ့ဒီလိုဖြစ်ဖို့ပဲမျှော်လင့်နေ။ငါဟုတ်တဲ့ချိန်တုန်းကဂျိုးရှ်ကိုစကားတခွန်ပြောခဲ့မိသလားလို့ငါစိတ်ထဲမှာမရှင်းဘူးဖြစ်နေတယ်။ငါအယံမူးနေတော့ငါကိစ္စတခုဂျိုးရှ်ကိုပြောခဲ့မိတယ်လို့ငါစိတ်ကထင်နေတယ်။တကယ်ချင်းနေဆိုရင်အလွန်ကျူးတောက်တဲ့ငါအချင်းအောင်လဲပြင်အောင်မှပါပဲ။ဒီနောက်တော့မိုးလင်းဖို့လဲလူသေးတဲ့အတွက်လူးဘစ်ကလိန်ကအိပ်ရာထဲဝင်ပြီးလှဲလိုက်ပါတယ်။
ไอ้เบียวบูจูซาไปแม่เลยตูม่าก็ไอ้ไม่เบียวเข้าบ้าบูตูม่าหาจูชไม่เสียไปเลยฮารูมิวซาเดวินเนี่ยเล็ดทัดเชนโลจูชกูเย่เย่เสียส่งไปเข้ามีเดียด้วยสิ่งที่มันลงมือขันซานี่ยาบาร์เลยจูชหาตูม่าจะเอาเต๋อเกวี่ตีส่งตัวเรื่อยที่พี่ลากันรามูจะเนี่ยจะเอาตูนี่เกเรเฉยนี่กูเปลี่ยนด้วยวีจูชบอกตานาดลูเลยขันซาลายาบาร์เลยถ้าไม่แม่เลยตูม่าบอกว่าเมียเนี่ยสิ่งที่จะต้องพิจารณาบูกาคุณยี่ยารู้มั้ยมิวซาเดวิดกูอยากอยู่มาพี่เมย์สูบีจูชเนี่ยพัฒนาด้วยดีอาลุงกูเพียวเพียวพี่ไล่ไปเลยมันแน่ใจรู้ชาลฮงอ่ะแต่เอาเทเบเบลามีสุเรลูไม่พูดอะไรแล้วหุ่ยก็เลยกูตัวไปเลยก็เลยเทมาก็เบลามียอดชาตุเบลูไม่ดีบ้าแล้วหุ่ยยิ่งเจนี่จะไปเลยเฮ้เบลามีสุเรกองประมาณเล็กกว่าก็เลยเทกูเวลามีเยอะออนไลน์เดชาลฮงเนี่ยแต่เจ้าอาลุงอันอาเตมีจีไล่ไปเลยเฮ้กองเบลามีเมียเดมากูชาลฮงอ่ะพี่อวีรอเบลามีชีกูตัวไปเลยเนี่ยก็ตรีกีเบไอ้มางามชีรู้สาวยาดีเวงคู่ตัวเลยมั้งล่ะงามไม่สวยเลยแต่ยังยังลูกเขยงามเมียยูริวชูบีมาเนตูเร่ชาลฮงอ่ะพี่อวีรอเบลามีก็ทอดาทวันเอบีเจเน่เบลามีเดเบริกาเลยทอดาทวันเนี่ยชาลฮงกูยันลูเร่มุยารีพิลลาบาร์เลยเฮ้ยก็เบลามีไอ้สาวยาดีประมาณเลยชาลฮงอ่ะทอดูมีบาร์เลยเป็นสายยอดเลยกว่าเมียวิ่งคู่ตัวเลยตรีกีเบย์มาตั้งสายยอดอยู่เปลี่ยนนี่ได้เลยอ๋อเอ็ดอะไรล่ะไม่ใช่ดอกบุกว่านี่บ่าวชาลฮงสุดเด็ดส่งดอกเย่เมียงาลักวิกฤตเหวินลาบีลูบ่าวลาจีล่ะเบลามีก็ดอดานเปลี่ยนเบียวบาร์เลยดีรอชาลฮงาเฮ้เบลามีเมียกูมีไม่ทราบวิธีมันเองงาดีอยู่เดียวเท่าไรกว่ากูไม่บาลุเชนเลยเมียลูไม่เลี้ยพี่ลักวิ่งมาเลี้ยพี่เด้บลุเลยเมียงาจะไปเดินสามล่ะเมียอุนเขาอยู่ชูบีมางาตีเจน่าอุสามียามล่ะเบลามีเด็ดเบรียฮะแล้วคุยดมาลูไม่ดีพิจารณาได้ชาลฮงกูทูเมจิเมติเกเกพี่นี่บาร์เบลามีก็รอตุดเบรียกูตัดทับีเส้นซานี่บาร์ชาลฮงเนี่ยพัตมีเด็ดดูซี่ดมาเรียฮะพี่มลุดากูเบลามีตีทับีดาพี่บาร์แต่เจ้ามูสิทธิ์ในเจนยามเมย์ที่ชูนี่ยามบาร์ปีรอชาลฮงพี่ลายเดสการ์ดคงอาเลยตุยสูยันสิกูปูบีดูซี่บาร์เมียก็เมียลูกเดียวเนี่ยตรีกีเบเองกูเว้นเอางามไม่สวยเสียงวันเนี่ยโตเดมหัวละไอ้ดีโน่งามไม่สวยอะบ้ามาเมียอุ่นพี่มาลูกนายเมียเมียเล็บเมียสวยจูรอผิวท่านายเนี่ยกว่าสวยจูเอ๋ล็อกกัดเหี้ยมาเมียไม่มาป่วยซ้ำมาเอ๋ปุ่นน้องป่าดีเลยไอ้ดีสวยจูเนี่ยงากระลิงซิดยันเส้นไรเองเมียนู่นเลยเมียว่าเมียลูกดีบ้านเท่าเนี่ยยาวตัวเมียเนาะชาลฮงเนี่ยทูสกากาเบลามีกูเที่ยงสีบาร์เลยแต่เกลือตู้สวยจูเนี่ยก็จุดจังเงากูเบลามีก็กลับกูเพียงเอาปีดอมหาตีเขี่ยบาร์เลยทุสเวจูล็อกเกอร์ฮะเย็นที่เอาเด็ดตัดตีมาหุบไปแม่เลยชาลฮงลูยันจีชินเดียวก็กวาดเสียแม่สุยน้อตัวรูปีมันลูลาวผู้สุราเบลามีตีบาร์เลยแต่เจ้าเบลามีก็เสียชอบปีดอชาลฮงกูพี่บาร์เลยเขมยันดีลาลาตุยเกเบก้าจูเชมมาแต่เนี่ยกูเพียงลูจินลูลาลาโรมาหุบลาวผู้เทนเองประตูว่าเจ้ากูเข้าเลยตีจินลูมาหุบลาจีรอชาลฮงอ่ะแม่แม่เบลามีเมนูใครน่ะประตูเลตียามเองส่วนเนาะยากาเมนูพิเศษคู่มุไปเนี่ยจุลมุเนี่ยมีอุตามีอุตมีในอุบะกูเลตียาจุลมุรีกงาไม่เปียบีเมแต่แกลูเมียมาเปียวเนาะไอริอมุรีเนี่ยเมนูอสุทาวนั้นแสนสียามเองเก้เมียบาจุยมันเลยเปล่ามีชาลฮงาทูดูมีรอเปล่ามีก็แต่เปลี่ยนชาบีมาเปลี่ยนเปียวบาร์เองจู่กูใครน่ะชินีฟอลันสุดเลยตัวเบตัวลูวิสเคลนสุดเลยมีอุตมีซีมาลุลุเดจู่ดูยากคู่เองเลยมาแต่เนี่ยเลยลูวิสเคลย์เนี่ยชิดูห้องโจชมาตีเงี้ยยี่เกเรสารีเบ้ก้ามีเบลามีเมียคุลูจารอเลยมาสู้บ่าวตอนนี้โจชก็บาริมียี่ท่าเลยชาลฮงาทูดูมีบาริเอร่ารอโจมาพามีบูฮอบิเลโจชก็บาริยี่ท่าเลยสุราเทโจชมาตีเงี้ยสารีมียาจียี่ตัวรากูลูวิสเคลย์นู่ฟอลันนู่ก็บลูตีตัวราเลยชาลฮงาทูดูมีบาริทีนี้เบลามีก็เอร่าก็รอจงมีมารีเชกัดสิ่งฟอลันตีตัวราเบ้จงมีมาป่วยซาเล่ลูกบิดอตรีกีเบ้เองเนี่ยแหละเอาเหงื่อทวีสีเดเช่นนี่ฟอลันก็จงมีมาสิยานีตรีกีเบ้จะเอาตัวชุดตียาเลยฮอบีเบลามีเมียปูบังคุจิมูตัวเจซูเบ้เมนูยาเกย์สาวรองาไม่ไล่บีตัวบีเฮชาลฮงาเบลามีรู้เลิกวิกลักการีเปลี่ยนทวีลาบีเดน่าปัญจแลงาลูวิสเคลงานีเดสันเองอุตัวบาร์เออิตาลีดูลูวิสเคลงาตูมาจีส่งดาวชาลฮงลาลากูตีจานเนี่ยจีเจมีหน้าเปียตัวบาร์เลยตูมาเอ็ดเบ้เชนีฟอลังอาชาลฮงกูลูวิสเคลย์เนี่ยตีแต่งขันสีขอลาบาร์เลย
Shalohonga tu te atat ji de Lewis Glen shi ma yoyo titi yet lai pi lo. Ni kaung ma ye la ama ji. Mani nya ga ama ji ye si zet pwe atwet le athu be wan myaw kaun yu ba de. Thu tu pyo lai ba de. Shi ni Fallen ga khan lan lan a khou ma thai yin de myaw ngo kain pi lo ta sa sa lou ni ba de. Pidin paw ga win la de ni yaung ga de myaw ye atwa bo cha pi lo alin ha Shalohong ye myin na tet tet si alin pyan la ba de. Da ko Shalohong ga pyoung yong me pyoung lai ba de.Shindy Lara jama seza boyo gompyujin lu lara roma pshinai mu. La yin kaysa o tete be pyo bala. Lewis Glen nga pyo bale. Dido Shalohong nga. Kao ma bi ima ji. Achei ma pyo nobu. Nyaga tri gibe ingo apau khayane. Eri inga kwe lundu jo sure kaunli matikin yegere. Ma dandi ku yu khange yare. Piro eri ya ingdaan nyao le bimintan tanya ya khe dire. Ama ji khayn laite sto de lumai diye lecha pe boli.Shalohong nga di lu pyo ro Lewis Glen nga Baha shen Jema khaen lai di lu shen yung badu pyo le Badu pyo ra le su ro Sto de lu mai kong zong Bela mi gurean wong khaen bibi Balu wong khaen le su ro Turu thong cha pye nai ne tati shi ni da mu Amma daing phun pyo yin Dike sa o mi bhi me su re Dabo du ji jane bo Eri bong zane turu wong khaen khaen nge ra be Diro jano a long tita bhi mo Amma ji ya le amma ni uwe pyo me su yin Amma ji ni ne le le ta pwe Ma pya lao phu.လိမ့်မယ်ညာမယ်ဆိုရင်တော့အမကြီးလည်းဂျိုးရှ်လိုပဲမတည်ခင်စိတ်ဆင်းရဲကိုဆင်းရဲဖြစ်ရလိမ့်မယ်နော်။ရှင်ကကျမကိုချင်းချောက်နေတာလား။လူးဗစ်ကလေးကပြန်ပြောပါလေ။မချင်းချောက်ပါဘူးအမကြီး။ကျွန်တော်ကအမကြီးကိုဝန်ခံခိုင်းပြီးတော့အမကြီး 3K ပဲအင်ကိုကျူးလွန်ခဲ့တဲ့ကိစ္စလေးတချို့အတွက်အယောပြန်တောင်းကျေအောင်ပါပဲ။ရှင်က 3K ပဲနဲ့ဘာပတ်သက်လဲ။ဘာမှတော့မပတ်သက်ဘူးဗျာ။ 3K ပဲအင်ရှင်ကကျွန်တော်ကိုအမှုအပ်ထားတာလေ။အော်ဟုတ်ပါပြီ။ဒါပေမဲ့ရှင်ရှင်ပြောတာတွေကျွန်မမသိဘူးလူးဗစ်ကလင်းကထိုကဲ့သို့ညင်းဆန်ပါတယ်ဩအမကြီးကမသိဘူးတယ်လားဒါအဖြစ်သိအောင်အားလုံးပြောပြမယ်လေမပြောခင်အမကြီးရဲ့အရှက်နဲ့တိတ်ခါကိုလျှို့ဝတ်တဲ့အနေနဲ့ဟိုခုံမှဓမြောင်းကင်ပြီးတော့ထိုင်နေတဲ့ Fallen ဆိုတဲ့ငပိုးအပြင်ထွက်ခိုင်းလိုက်ပါလားရှာလော့ဟုံးရဲ့ထူစကားကြတော့ရှေ့နေ Fallen ကဒေါသတကြီးထိုက်ရပါတယ်ဒီတော့လူးဗစ်ကလင်းက Fallen အပြင်ထွက်နေအပြင်ရပဲဆောင်းဒီတော့ရှေ့နေ Fallen ဆိုသူလဲမကြည်မနဲ့နဲ့အခန်းပြင်ထွက်သွားပါတယ်။ကဲအမကြီးရေအမကြီးက Josh နဲ့ရီစာဖြစ်တယ်။ယူမေတော်လုပ်ပြီးမှမျိုးစား David နဲ့တွေ့ပြီး Josh ကိုစွန့်ပစ်ခဲ့တယ်။အမကြီးစွန့်ပစ်တာကိုခံခဲ့ရတဲ့ Josh တယောက်တော့အယူတစ်ပိုင်းဖြစ်ပြီးဘဝကိုအဆုံးသတ်သွားခဲ့တယ်။ Shalohong ကထို့သူပြောပါတယ်။ဒီတော့ Lewis Glen ကဒါကတော့ရှင်ကျမအနေနဲ့ကျမလက်ထပ်ချင်တဲ့သူကိုလက်ထပ်မှာပေါ့။ဒါကျမအပြစ်လား။ပြီးတော့ဒါကပြဿနာတစ်ခုလား။ထို့ကဲ့သို့ပြန်မေးပါတယ်။ဒီတော့ရှာလော့ဟုံးကဒါကအမကြီးအပြစ်မဟုတ်သလိုပြဿနာတစ်ခုလည်းမဟုတ်ပါဘူးပြဿနာကညက 3K ပဲအိမ်ကိုအမကြီးကစတော်ဒီလူမိုက်တီငှားပြီးဝင်ဖောက်ခိုင်းတယ်ဂျိုးစ်မတည်ခင်ရေးခဲ့တဲ့မှတ်တမ်းတွေကိုဝင်ခိုးရင်းနဲ့အိမ်သားနှစ်ယောက်တိုက်ခိုက်ခံခဲ့ရတယ်အဲ့ဒီမှတ်တမ်းတွေရချင်လို့အဲ့ဒီအိမ်ကိုအမကြီးအသေးအတန်ဝယ်ဖို့ကြိုးစားတာရောကျွန်တော်အကုန်သိပြီဒီမှတ်တမ်းတွေမျိုးစားဒေးဗစ်ကိုအမကြီးကမသိစေချင်ဘူးမဟုတ်လားဘယ်လာမီတို့ကအကုန်ဝန်ခံပြီးပြီတက်တယ်လေရထားပြီပြီဒါအောင်အမကြီးကအေးအေးဆေးဆေးကျွန်တော်စီဝန်ခံမလားရှာလော့ဟုံးကထိုကဲ့သို့မေးပါတယ်ရှင်းစီဝန်ခံရင်ရှင်ကဒီကိစ္စတွေကိုဖုံးကွယ်ပြီးမလို့လားဟုတ်တယ်ဗျဒါပေမဲ့အလကားတော့မရဘူးပေါင်တသိန်းပေးရမယ်ဘလို့ဘလို့ဘာပြောလိုက်တယ်ပေါင်တသိန်းရှင်ယူနေလားပေါင်တသိန်းဆိုရင်ကျွန်မမှရှိတာအကုန်ပြင်အီတလီကကျွန်မရေးတိုက်ပါရောင်းရမယ်ရှင်လူးဗစ်ကလင်းကအသေးအံ့ညင်းပါတယ်ဒီတော့ရှာလော့ဟုံးကလည်းရောက်မလို့ရင်ရောက်မော့ပြီးရင်မျိုးစားဒေးဗစ်နဲ့လက်ထပ်ပြီးအင်္ဂလန်မှာမျိုးစားကတော်အဖြစ်အေးအေးချမ်းချမ်းနေသွားလို့ရတာပဲကျမကျူးလွန်နေတဲ့အမားကြီးကြီးမားမားမဟုတ်ဘူးနော်ရှင်တောင်းတာပေါင်တသိန်းတကယ်လို့ပေါင်9000တသောင်းဆိုတော်ရောပေါ့ရှင်ခုကပေါင်တသိန်းဆိုတော့ရှင်ယူများယူနေသလားလူးဗစ်ကလင်းကထိုးသူပြောတော့ရှာလော့ဟုံးကမျက်နှာထားတီတီနဲ့သူမအနာတိုးကပ်သွားပါတယ်ဒီမဲ့အမကြီးဒီကိစ္စလောက်နဲ့ကျွန်တော်ကပေါင်တသိန်းကိုနစ်နာကြီးအနေနဲ့တောင်းရအောင်ကျွန်တော်မယူသေးဘူးခုပြောနေတာတွေကဘာပြဿနာမှမဟုတ်သေးဘူးနော်တကယ်ပြဿနာကအမကြီးမီးရှို့လိုက်တဲ့စာရွက်တွေထဲမှာတရွက်လူနေတာကမှပြဿနာပဲပြီးတော့အဲ့ဒီလူနေတဲ့တရွက်ကကျွန်တော်စီမှာရှိနေတယ်ကျွန်တော်သိမ်းထားတယ်အမကြီးကိုကန်ဆိုးစီတဲ့အကြောင်းတွေကအဲ့ဒီစာရွက်တရွက်ထဲမှာရှိနေတော့ကျွန်တော်ပြောသလိုမလုပ်ရင်ခင်ဗျားအကြီးကြီးအခက်တွေ့မှာနော်လူးဗစ်ကလင်းကဒေါသတကြီးနဲ့မီးလင်းဖို့ဘေးကမီးစွားတဲ့တန်တုပ်ကိုယူပြီးရှာလော့ဟုံးကိုရိုက်ဖို့လုပ်တော့ရှာလော့ဟုံးကသူမကိုအမြန်ပြန်ဆွဲပြီးတော့တန်တုပ်ကိုလွှင့်ပစ်လိုက်ပါတယ်။အတန်စူးစူးညံ့ညံ့ကြောင့်အပြင်ကဖော်လန်လဲဓာတ်တဝင်းဝင်းနဲ့ပြေးဝင်လာပါတယ်။သူဝင်လာတာတွေ့တော့လူးဗစ်ကလင်းက
Fallen, bien trop d'oisin. Couchez-en bien trop d'oisin. Aru babam pibou. Tu m'as dit que j'ai fallen le nom de l'année à campion bien trop d'oisin. Dinodo, Louis Glen, le meilleur de la barre. Tu m'as dit que j'ai fallen le nom de l'année à campion bien trop d'oisin. Dinodo, Louis Glen, le meilleur de la barre. Tu m'as dit que j'ai fallen le nom de l'année à campion bien trop d'oisin. Dinodo, Louis Glen, le meilleur de la barre. Tu m'as dit que j'ai fallen le nom de l'année à campion bien trop d'oisin. Kemia, mimi masih paham masih ber. Nampi kemia ada gaya api filikan mati dewu. Aku tidak tahan ini. Kemia gombia masuk lu tetek li itu lima ni ini. Kemia ala tu ni sen topan jiri pini dia mahula. Kemia mimi mati gaya biar dalu kemia alung tidak harapai. Jono nyabulah masih zane. Kemia ne musa dewi letak boleh piacin lah. Biro store dewi lumai dini adu kemia tau ne awu hujan lah. Yo. Eri luri mah piacin yang bang terting pima lah. ถ้าเราช่วยบิดอมาจีลูบิสกลิงาชาลโลฮงและเทกานีเปียวคุยบิเลจ้าตัวบาร์เลยบิดอตชงชงงูลุนีบาร์เลยบิมาเบตุมากะงูเต็กบิดอสกับเปียวบาร์เลยมิวซากรอดียากุเชนเอกะเทเทรามะสุยดีฮารุมิวมาเชนฮารุกงนันิจ้าอุเวนซันเลยเมนาวบิจมาอุมิวซาเดฟิปไปนั่นลูเชนเลปไปสังเวนปีเมเอลูสุยอ๋อดีเกสารีอุมิบิบินัยมะลาลูบิสกลิงาเดลูเปียวบาร์เลย Shalohonga lecha ni de, tumai ya shi ma song chong thang lai baare. Chano le lu diyao be, amma asura shi baare. Dabi me chano lo chen lo me amma riya, amma jine ro dwebi lo ma mahobu biya. Ke baale, mada ya ba o. Paunta ting bime maho la. Amma jine ne miuza garo a pieta ta loong ee sisi ni doan lu ya ra be. Paunta ting uro tri ki be ka amme oji u, ni na ji ni ne piya le me. Tumai aro kapa anhang khiri toa jena li. Tetapi soalnya, tu mai ada bawa lom lom lupa ni. Shalom honga tu tu pioro Louis Glenga. Tapi leh sih, pound tetapi no malu ne. Cuma ngadang bi me. Italy kan cuma yang jeda gua mayang cilu. Eri do pound ngadang sih me yulai. Tri gibe inga Miss Maryland gua pemeni ne. Cuma le betul gua mama piou. Sih le betul mama piou ne. Macam mula. Pound ngadang soalnya sih yang bawa piou lelu ya bari. Tu mai sekarang caro Shalom honga piou mari. Jono ka Miss Maryland gua bayar baby do, tu masih ya, aku lekak pound terhau me yum apa ya? Di pound terdaya jono ne masai mu, jono ne sai naga, aku lekak pound terhau Miss Maryland sih kan iya bu be, hobi lah, jono ting tuh mu masih zaman ye. Hobi apa sih? Tapi le Italy ka cuma ye dah gua yang biar cinti do, kena sambil bo. Taka iya bari apa? Miss Maryland ya sih ni gua alai, tu telah tuh yang biar ni, hobi lah. Jono le landa mepiang ini tu makai bame. Louis Glenga no sehelia kongkong dah bare. Shalom le Louis Glenga jokai mido akane gani piang tua ke bare. Apian yang do takawa ga kumo ma cibo cici tai mido. Tapi yang gua sasa lo ni le sini folanga tu depan dia gua langko bare. Dia ulasan he di sana gua cawa lay bulai. Folanga atau mama ne Shalom gua kadi di jin piu bare. Lethega dah gua le demi degabe. Shalom ni aw, tersasa lupa ni bari. Shalom aw, yudi ya pian lebiro, Louis kelingi akan nego pian win doa bari. Amaji, aku ni dekula down ni nebia. Akan apa matai ni deh, Italy dah letheya temiau, ceno ayam tu bojare. Diro ceno pau ngadong ne wejine. Tapi me eri fallen sura Italy dah kurang, tayu tu ini ceno lethe dah ku tebisi jine. Tu sekarang Louis kelinga an obi pian mi bari. Si nau ni dah la, mahu bukia. Jono lain lemah lain mula lemah nau. Tengah pion ni dah be. Tapi aku ngadau ne way masuro. Amaji ini ne Miss Mary lengu pau ngadau me biar rome. Tasha amaji ye dah yang sejalan malu rohuli. Shalom hong ye sekarang no Louis kelinga. Akan pih masih dia folan gusan o kobarie. Folan ye, amian we lazan. Folan a apir bayi ne yau labarie. Ke, mila dehya tapi aku. Mr. Shalom hong lathe yuyu tidi ne kambi lai. Dilu biyo ro folan ha, an aten bi naam le hane, bumati baamati ne be, lathe ka tamyaungu yuyu tidi ne, Shalom hong ye lathe gu kambi ya baare. Shalom hong le khati di ne tamyaungu yubi de nao. Folan ne lubis klingu, tathle zi sai chiwi, akhane ka ni piyan twa toa baare. Lubis kling ha le, paong dateng song shong yame ni yama, paong ngadao na song shong yama pite atwa. Wana mata naik bermele, amshi de jaga, ayu biro, piung lay badi de. Nanti ya maro, shalohune doctor Watson le,
လန်ဒန်ကိုပြန်လာခဲ့ကြပြီတဲ့နောက်နှစ်ပတ်ခန့်အကြာလေးမှာမြူဇာဒေးဗစ်နဲ့လူးဘစ်ကလိန်တို့ရဲ့မင်္ဂလာလက်ထပ်ပွဲကိုတိုက်တိုက်မြင့်မြိုင်နဲ့ခန်းနာစွာကျင်းပပါတယ်။ထို့မင်္ဂလာပွဲပြီးလို့တလခန့်အကြာမှာတော့မြူဇာဟောင်းတိုင်းရုံနဲ့ပန်းချန်နဲ့မှာစာရေးလေးရှိတဲ့မင်းကလေးတို့ရဲ့မင်္ဂလာပွဲထပ်မံပြီးကျင်းပပစ်ခဲ့ပါတယ်။ ရှာလော့ခ်ဟ်မ်နဲ့သတိကြီးပဲဆန်အင်းလို့အမည်ရတဲ့ဇာလန်လေးကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျ။ဆက်လက်ပြီးတော့ရှာလော့ခ်ဟ်မ်နဲ့နာမည်ကျော်အမှန်မင်းအမှုလို့အမည်ရတဲ့စုံထောက်ဇာလန်ကိုလည်းနားဆင်ခံစားကြည့်ကြပါဦးနော်။ဒီဇာလန်လေးကတော့ The Illustrious Client ဆိုရဲရုပ်ရှင်ဇာလန်ကိုဘာသာပြန်ပြီးတင်ဆက်ပေးထားခြင်းဖြစ်ပါတယ်ခင်ဗျ။အားလုံးပဲနားဆင်ခံစားကြည့်ကြပါဦးနော်။ကျွန်တော်ရဲ့ Channel လေးကနေပြီးတော့ တရေပီတာနဲ့တဲထည့်ရင်ဖို့ရုပ်ဝတ်စံကျအတန်ထွက်ဇာလံကောင်များပုံမှန်တင်ဆက်ပေးရရှိပါတယ်။ကျွန်တော်ရဲ့ Channel ကိုစပ်စကရိုက်နှိပ်ပြီးတော့အားပေးကြပါအောင်နော်။ဗီဒီယိုအသစ်တင်တိုင်းသိရှိနိုင်အောင်လို့လည်း Subscribe ပေးကအချက်ပေးခေါင်းလောင်းလေးကိုလည်းနှိပ်ထားခဲ့ပေးကြပါအောင်နော်။ဟုတ်ကဲ့နာမည်ကျော်အမှန်မင်းအမှုဆိုတဲ့ရှာလော့ခ်ဟ်မ်ဇာလံလေးကိုစတင်လိုက်ရအောင်နော်။ Green V ရက်ွက်ရဲ့အစွန်အဖျားမှာတော့ကျယ်မွန်းလာတဲ့ခြံကြီးနဲ့အထဲကကြီးကျယ်ခမ်းနားစွာ ဆောက်လုပ်ထားတဲ့အင်ကြီးဟာညတကောင်အချိန်မို့တိတ်ဆိတ်နှိမ်သက်ပြီးအင်ရှင်ဖြစ်တဲ့အမန်မင်းဂရွန်နာကလွဲလို့ကျန်တဲ့အစီကံများအလုသမားများအားလုံးအိမ်မောကြနေပြီဖြစ်ပါတယ်။ဂရွန်နာကတော့သူ့ရဲ့စာဖတ်ခန်းထဲမှာထိုင်ပြီးရှင်လန်းတက်ကြွစွာရှိလို့နေပါတယ်။လေကလေးတစ်ချွန်ချွန်နဲ့စာအုပ်တအုပ်ကိုတရွက်ချင်းလှမ်ပြီးသူ့ရဲ့မျက်နှာကပီတိဝေးပြနေပါတယ်။စာအုပ်ကိုတရွက်ချင်းလှမ်ကြည
တယောက်စီရဲ့ဓာတ်ပုံတစ်ပုံစီနဲ့အတူထိုဓာတ်ပုံပိုင်ရှင်အမျိုးသမီးရဲ့အမိနေရက်နောက်ကျောင်းရာဇဝင်တွေကိုရေးမှတ်ထားပါတယ်ဒရနာကစာမျက်နှာတရားကျော်ပါတဲ့သူ့ရဲ့စာအုပ်ကိုတရွက်ချင်းစီလှန်ရင်းနဲ့စာအုပ်ရဲ့တဝက်ခန့်စာမျက်နှာကျိုးတဲ့အခါမှာတော့ပထမဆုံးစာမျက်နှာအလွတ်ကပေါ်လာပါပြီထိုစာမျက်နှာအလွတ်ပေါ်မှာသူ့လက်ထဲကဓာတ်ပုံကိုအသေးချာကော်နဲ့ကတ်လိုက်ပြီးတော့အမိနေရာမှာတော့ဗိုင်အိုလင်လို့ချရေးပါတယ်အဲ့ဒီလိုချရေးပြီးတော့သူမနဲ့ပတ်သက်တဲ့အခြားအကြောင်းအရာများကိုလည်းထပ်မံပြီးတော့ရေးပြန်ပါတယ်ပြီးတဲ့နောက်တော့ဂျေနဲ့အာယာဟန်နဲ့စာအုပ်ကိုပိတ်လိုက်ပါတယ်စာအုပ်ရဲ့အဖုံးပေါ်မှာတော့ကျွန်ုပ်ဖြည့်ဆည်းခဲ့သောမိန်းမသားများလို့ရေးထားပါတယ်စာအုပ်ရဲ့မျက်နှာဖုံးကိုကြည့်ပြီးဂရွန်နာကပြုံးနေပါတယ်ဂရွန်နာဟာဩစတြေးလျနိုင်ငံသားတစ်ယောက်ဖြစ်ပြီးတော့ဩစတြေးလျမှာဇနီးဖြစ်သူတည်ဆုံးပြီးတဲ့နောက်မှာအင်္ဂလန်ကိုရောက်လာခဲ့တဲ့သူဖြစ်ပါတယ်ဒီနောက်တော့အမတ်မင်းတယောက်ဖြစ်လာပြီးခန္ဓာကြီးကျယ်စွာနေထိုင်သလိုရုပ်ရည်ခံရသူတယောက်လည်းဖြစ်ပါတယ်ဩစတြေးလျမှာတည်းကဒူးစရိုက်မှုပေါင်းစုံကိုလှုပ်လာခဲ့ပြီးတော့ယခုအင်္ဂလန်ရောက်မှသာဒူးစရိုက်လုပ်ငန်းတွေကိုဆွန့်လွှတ်ထားသူတယောက်ဖြစ်ပါတယ်သူကရှီဟောင်းကြည်တဲ့တွေကိုအထူးမျက်နှာပြီးမရမကဝယ်ယူစုဆောင်းတတ်တဲ့အကျင့်လည်းရှိပါတယ်ယခုသူ့ရဲ့စာအုပ်ပေါ်မှာခုနကမှကတ်လိုက်တဲ့violin ဆိုတဲ့ဓာတ်ပုံပိုင်ရှင် main ကလေးဟာတော့မကြာခင်သူနဲ့လက်ထပ်တော့မယ် main ကလေးပဲဖြစ်ပါတယ်။တနေ့ညနေခင်းမှာတော့ Sherlock Holmes ရဲ့နေအိမ်ကို Sir James ဆိုတဲ့ဂုံတရေရှိမြို့မြင်နှဖုံးတယောက်ရောက်လာပါတယ်။သူရောက်လာတဲ့အချိန်မှာ Dr. Watson လည်းရှိနေပါတယ်။ Sir James က Sherlock Holmes ကိုအမှုအပ်ပြီးအကူအညီတောင်းဖို့ရောက်လာခြင်းပဲဖြစ်ပါတယ်။ Sir James ရဲ့အရင်းနှီးဆုံးမိတ်ဆွေတယောက်ရဲ့ပြဿနာကိုကူညီဖေရှင်းဖို့အတွက် Sir နဲ့ကြိုတင်အကြောင်းကြားပြီးရောက်ရှိလာခဲ့ခြင်းဖြစ်ပါတယ်။စာချင်းကဝင်လာပြီးတော့ရှာလော့ဟုံးတို့ကိုနှုတ်ဆက်ပါတယ်။အော်ဒေါက်တာဝက်ဆန်ကိုလည်းတွေ့ရမယ်လို့မျှော်လင့်ပြီးသားပဲ။ကောင်းပါလေ။အခုကဒေါက်တာဝက်ဆန်လို့လူကထပ်ပြီးပါမှကျွန်တော်တို့ရင်ဆိုင်ရမယ့်ရန်သူကိုကောင်းကောင်းအနိုင်ယူနိုင်မယ်ဗျ။ဒါနဲ့နေလို့ရောကောင်းကြတယ်မဟုတ်လား။မစ္စတာဟုံးနဲ့ဒေါက်တာကြီး။ကောင်းပါလေစာချင်း။ရှာလော့ဟုံးကပြောပါတယ်။ပြီးတော့ရှာလော့ဟုံးကဆက်ပြီးစာချင်းပို့လိုက်တဲ့စာထဲမှာတော့မိတ်ဆွေတယောက်ရဲ့ကိစ္စကိုစာချင်းကဂျားကဝင်းကူညီဆောင်ရွက်ပေးတယ်လို့ရေးထားတယ်နော်အဲ့ဒီတော့စာချင်းရဲ့မိတ်ဆွေကာယကံရှင်ကဘသူများလဲဗျာရှာလော့ဟုံးကမိပါတယ်ဒီလိုဒါနဲ့စာချင်းကစွန့်နောက်ကြည့်ကာယကံရှင်ကိုမပြောခင်ကျွန်တော်တို့အခုရင်ဆိုင်ရမယ့်သူအကြောင်းကိုပြောပြရစီဘေရွန်ပွဲရထားတဲ့အမတ်မင်းဂရွန်နာကိုစုံတောင်းမင်းသိတယ်မဟုတ်လားတို့တို့မိတော့ရှာလော့ဟုံးကခေါင်းညှိပြီးပြန်ပြောပါတယ်သိပါတယ်ဂရွန်နာကဩစတြေးလျကရာဇဝတ်ကောင်တစ်ကောင်ပဲသူ့ရဲ့နောက်ဆုံးဇနီးကိုလည်းသူပဲတတ်လိုက်တာလေအခုတော့အင်္ဂလန်မှာနေပြီးတော်တော်လေးကောင်းစားနေတယ်ရှာလော့ဟုံးကဒီလိုပြောတော့စာချင်းကစွန့်နောက်မင်းကဒီအထီးတောင်သူ့နောက်ကြောင်သိတယ်လားတော်ယုံလူတွေမသိကြဘူးဗျာ
Di Corona surai tuha uyo pama ro asus uye sesung lulu piawa mabe. Tu ye aje tengka dusiai muri, luta muri ya le tati mepiana jaro. Tuwa lulu cuci jiwa sebi ni dali. Biro ho iye ne yani akuti, main kiri di bogo ATM musu lomi ro mabe. Tu ujang udoro memiaga mati jadulu. Ti dia lulu cuci ane ne yale tati tekayari mati mepiana ino. Tu ne kene awam show ni jara kongsu mabe. Tapi me kata aga tu ne makin ya makin yang kisah pola bi sono me. Okay, biasa mah orang saja. Di luar dia, di Corona surai kau ha, jangan mesti dia ada temui ucingka video belu nuna thari romatiu. Khusu eri mengkali ne letha do mali. Corona ajau kau mali ya api, jangan yang mesti ya ti tharo tu temui dua yeda me ibe pulau ni share. Kau mali ya le mai lay dalu yo. Di kau mah di kau pilih ni le. Corona aga luin jangan yang jauja alung tu mah juga. Poi ne sakui labi do awmi ya le. Di depan ne pegu biasi temosi yang di kau ne tu jara bo. Kau kau mali ya api ya mengelah boi utah bi me. Kau mali ya orang lama lama kamu terjatuh be. Jenaruh le Corona ya take dua. Tu nasong me mau tu we kau cahbi pianta kehariu kau mali u biar biar. Enau kau mali ya mah obu. Papi lo le suruh di Corona suruh kau ha. Di ijau ni kau mali u terus memang biar biar habi bili. Corona aga robya tu ha aten loe kaya ada jauh cah kaya ada. Elu ne dilu drinzuri trouble ada banyak bo. Mereka kau temui enam biu bima lubang mah bi belu doh kaya wara surari. Tujuh sabi awmi larariu menalu re duri ya tu itu gongco miu miu lodo. Tuah lu idea pi bayan nama pi yare pungsa miu ma popo ang kau maliu natuin taro ragu bia. Kau malia le corona piorariu huma biro corona ye awperi tu lambiayan ang tuah tinne bida pi ni dali corona ang nale musi bida pi ni de. Jali tu ide lu beteni rabo bia. Ero kau maliu naca lu meyam edudu. Corona ha belu luza sura foto lain no. Kau mali nausuk doa melu tena babe. Di lo Corona ajau niu pobuga. Cenawa ro sungau meyu be kuni down jene. Saje inga mau doa hane sekaku yelai pare. Di lo shalo honga. Dane saje inge. Eri kau mali apa dulu lebia. Kau mali nama yaro file lemba. Tu pi yaro cenawa kuzle lu bi sungau mezi kuni down kena babe. Oh ho babi. Tapi tu pi kemia yang mesui apa dulu mian le saje. Shalom honga dilo miro saje nga. Daro cina mampu biar sini sungau me. Cina mesui ule kaya kan sih berdua bawa sura mampu biar bulu kerikan thali ro. Sungau me ini ne nale busy jine. Di kama shalom honga. Muda ya berdua sura liuwa tharap juga. Cina dua sih mampu biar. Kau dikisau cina lakai emam corona ne pada biro sesiu ya me teh. Muda tu gaba berdua bawa sura liuwa tharo. Nampaknya bi kau sesiu ya lime. Adalah tiada jenol yang kau semua makan ayam usah jengi. Shalom honga tuh tu pihon biar barai. Di kama sah jeng le mian hati biro cecah me piu be piu pih dua barai. Biro ma sah jeng apa biar barai. Jenol le jenol mesui gu. Kaya gan sih berdua surat tau me biar bulu kiri pegi lupa apa. Diluar ni malu sih jemu. Ni malu sih jeng le kaya gan sih berdua surat piu piu bo sah jeng. Kuro kau malin me violin pih de surat galuebi bama mesti ya uli. Alu luar esim aku deh biar. Muda yang naujang le tiap buat ludi dali. Shalom honga dulu biaro saje ing le kita senabi pihon biar bare. Bomuji di mabili gusung naji tiap mahula. Tiap buat biar saje. Hobi gusung naji. Ku violin suri kau malia bomuji ya tamibeh. Kau malia ada tenjaja yau ye ale biar siam si yang labi ro dekai penyada mengkelili. Ku Corona ya tagam penibi. Corona ga memariu pengau nyun chula rata jagebi. Aku kau mali api bumbuji ojek nawati je. Kau mali u belu mata meyaro tu api belau sesi ni ni melayu sura senja tak cibiro. Hobi leh saje. Jono ne tau tau watsan kunjibi Corona acau gu foto bu juzame. Tapi me amaro makanai mu. Jono ni jono hane ya awon tak kuku luci ya mabe. Kau mabi sura me. Tapi me kau mali u naca buro mcuzabaniro. Cengko masulu. Tshani le ne be Corona acau gu foto bu be juzaba. Corona ha belu lusa le kau mali titi jati doain o, leter doa mahu labu biar. Lu ada akun jadi sih le, ceno satu ibu kain lu yari sunau me. Biro Corona le sah le ceno pinge me. Di lu biar bi sah jenga sahaya tu ya gu down yu biro, Corona le sah gu cahyi pibari. Corona ga tiamu ilungan ni le lu biro cahana ni rasuro,
这路我一起的都来新平阳了，开到开到阿边。好吧，比啥经验？你个人拿出来都来不得比，那才对了心眼，真的我表表白哦。下路好俺没办的。这路送到面，个人那个找到人家家里的都没有呗，面里来没的。人家说哈林两个人到那边铺路也利息的。这路呢，都也拿手没嘛地的给啥个？这年你嘛扒拉了，下路他妈的，路线又对比了，面他妈表节目。但那边铺路嘞，也没个啥路不表。都用给啥呢？边我们拖的铺没。那比铁路啊，啥的不急干的，手上拿来挖的那把的，都也土家中挖的那把中的苦啊咯，得有追的必须得有，哎呀，你得的，手上拿来边，都啊，西行追的的将来多多拿来帮伢的，追的呢不得的，捡的上那标书皮的，啥偷他的了哩，可是那他怕嘛路走偏的路，他怕嘛来的给路边伢的麻烦，好吧，比啥劲，多多拿来啊，给的谁的百姓没有呗喏。这个路走也是不大的嘛，这路路途路上的来稀巴的，这车啊在摇头了，他怕赶开往转进来，这车家了嘞，这个赶路人转老的不及时啊，也是不大牛嘞，只能中间不的杀进来。可是那个嘞，这路这里这刚上路走没有被填满的，不目击的嘛，比如来表来吧，只能马德人家那边那样的，也还稀巴的路，只能来这个上谁问啥吧的，苦了爸妈对他们表奶那边没，对家把偏心路也没你俩稀了吧里面。电脑多啥钱啊嘞？给谁吃了吃呢？就那边来我们。给到大幺贝边，送到没有？你要是喽，那我们边对家了不？就那五十对路亚没封了没嘞？别给没。啥钱边那边电脑多？下楼后嘞，他也没他呗，家就先在你吧的。都那些年的到我三姑娘，没你的啦，路天涯吧的。看那家嘛呗，到我三伯姑来这边没吧的。怎么不路天嘞？我三。把个你把傻逼着现在路上等的路停嘞，第六米着到到我身啊！今天你呢？干嘛溜？哪位样飘飘等的停嘞？啊，我身啊来溜逼，都皮子过来表没压着，走路的声音都表路巴土嘛着。可那啥情况表的嘛啦？干嘛溜着偏轻功看米都飘飘没你的着，是不啦哩？哎，这可多是大包哩！这厂里两没生意，那的路都比飘飘的你别懂啊嘛呗？这边没没拄着碰上没有着懂呀嘛呗？他呢，中心我看伢子啦，人家罗的给卢书记包哩，他比咩苦嘞，卢书记包呗，把瓜多来说罗，人家罗的给卢书记他妈卢书，阿古阿罗卢书一样送他来呀，这诺耶斯科特兰耶阿佩兹耶对，对于送到你呢，卢书记罗干嘛进来接啥比的人有便宜嘞，他比咩的呀用的比便宜些嘞，我没有的苦嘛没时间罗，阿古提多卢书记罗干的苦龙啊，现在咩的给卢书记一路听你家罗咩哩。第二，格罗纳呢，不得比六百七十元低也不要。格罗纳个六百元轻个不要。从现在呢，今年呢，这里呢也老得比。下了后个表了，到我身啊。今朝着从现在说，俺们家不没得后面，可看下表嘛呗，低也了呗。他把了六百三，看下来的呢，六百七十元的起点好啦，意思是多不？今朝来两礼拜的小比，从现在追不六万没？那天嘛来不上的呢，八荣说了。中心我背部有一车东西里的哟，所以呢，路太也没变。正如地基上偏心比那个比，所以呢，啥经济啊呢？因为里地面偏大也没标。这路标比着下落空嘞，他哈哈也呢吧的。中年人嘛，下落空嘞，一顿又送到中心手里，这钱啊，泸州的接啥呀呢？也过大笔，可是那家伙送咱吧的。中心啊，老多年人嘛，可是那家伙不滴滴这家表奶奶都得要靠拉煤路给地背吧的。昨天阿婆罗下了红啊，以前做呗，一时哪有比闹。那等你嘛嘞，等你弄的药出来，咖啡倒来，谁能跑来呢？成功你吧的。没想下了红啊，等你弄的药出来，你那边倒大爷，谁能来跑来咱家？他看了没个屋你那边？谁来说到开嘛先？倒大路谁阿问呢？不路面对面多的罗，没表达不？到底哪不？他面前他面里都啥比路呗？因的家话要打呢，三表的，因是没有的米子也是家伙。到达沃山啊，地面表表表皮，搞起嘛的。比如到达沃山嘞，一转眼可能没偷他的家伙破米，都罗也看那个温喇叭的。不如嘞 ，Mr. Home 耶，今天这里罗因呢，奥米巴里面先让你来嘞。伊讲那罗，可能那家伙没皮呀没，好点不啦？妈的，沃山，今天罗只能也是呢看那个，那被他的呀，爸妈给我们追。这边没，那到哪里老家人咯？谁要看那个要具体变换呀？罗没？从现在格罗那朝，明天一点都要不考了嘛哩？他明天要去哪哟？
လုပ်လို့ရတော့မယ်ဗျာ။အော်ဟုတ်တာဒီညဂျွန်ဆင်လာမှာပဲကို။သူည9နာရီကမှာတော့ဂျွန်ဆင်ဆိုတဲ့သူဟာမိမတယောက်နဲ့အတူရှာလော့ဟုန်းတို့တိုက်ခန်းကိုရောက်လာပါတယ်။သူမိမဟာအတော်လေးနွမ်းပါးဟန်ရှိပြီးတော့အသားရည်6တွေ့ပြီးဘဝရဲ့တန်ကိုကြံ့ကြံ့ခံလို့ဒုက္ခတွေကြားရှင်သန်ခဲ့ရတဲ့သူတယောက်ရဲ့ပုံစံမျိုးပေါ်နေပါတယ်။ကြမ်းတမ်းညှို့နှိုင်းတဲ့မျက်နှာကိုတေးချာအကဲခတ်ကြည့်မယ်ဆိုရင်တော့အရင်တချိန်ကလှပချောမောခဲ့တဲ့မိမတယောက်ဖြစ်ခဲ့မှန်းသိတာပါတယ်။ဂျွန်ဆင်ကတော့ထောထောကြမ်းကြမ်းခန္ဓာကိုယ်ပုံစံမျိုးရှိပြီးမျက်နှာထားကတော့ဘာကူဖြစ်ဖြစ်တုံးတက်တိုက်ကြားကက်ကက်ရင်ဆိုင်ရတဲ့တက်တီနဲ့ပြည့်စုံတဲ့ပုံမျိုးပေါ်ပါတယ်။အမျိုးသမီးရဲ့နာမည်ဟာ KT Winter ဖြစ်ကြောင်းဂျွန်ဆင်ကမိတ်ဆက်ပေးပါတယ်။ဂရွန်နာဟာတော်တော်ယုံမာတဲ့သူရှင်။သူဟာအ ਨੇ ဆုံးလူတက်မှု၄ခုလောက်ကျူးလွန်ခဲ့တယ်။သူကတစင်သူ့လူတွေကိုခိုင်းတာပေါ့လေ။KT Winter ကရှာလော့ခ်ဟ ோம் နဲ့ဒေါက်တာဝတ်ဆန်တို့ကိုပြောပြပါတယ်။ပြီးတော့ KT Winter ကဆက်ပြောပါတယ်။ဂရွန်နာရဲ့နောက်ဆုံးမိန်းမဟာလေဂရွန်နာလက်ချက်နဲ့ပဲတီးခဲ့ရတာပဲ။ပြီးတော့မိန်းမကောင်းတော်တော်များများသူ့ရဲ့တားကောင်ဖြစ်ခဲ့ရတယ်။အဲ့ဒီတားကောင်တွေထဲမှာကျမလည်းတယောက်ဥပါဝင်ပေါ့လေ။သူကမိန်းမကိစ္စရောစီးပွားရေးမှာရောအရန်ကောက်ကျစ်ပြီးလူတက်ဖို့လည်းဝန်မလေးတဲ့သူပေါ့။စကားပြောနေရင်းနဲ့မနေ့ကသူ့ဘသူ့ကိုတတ်ခိုင်းလိုက်တယ်ဆိုတာမျိုးကိုပေါ့ပေါ့လေးပြောသွားတဲ့လူစားမျိုးပဲ။ဒီလူကထူးတော့ထူးဆန်းနေသူ့ရဲ့မကောင်းမှုတွေကိုတစ်ဖက်မိန်ကလေးယုံလောက်အောင်ပညာသုံးပြီးပြည့်ရည်နဲ့ပြောနိုင်နေရှင်ကျမလည်းအရင်ကတော့အခြေနဲ့အနေနဲ့မိန်းမတယောက်ပါပဲအခုဒီလိုလမ်းဘေးဘဝရောက်ပြီးလူရုပ်တောင်တိတ်မပေါ်ချင်တော့တာဒီဂရွန်နာဆိုတဲ့လူရဲ့လက်ချက်ပဲလေသူ့ကြောင့်ဖြစ်ခဲ့ရတာပဲအရင်ကတော့သူ့ကိုချစ်တော့သူများဘာပြောပြောနားမဝင်ဘူးသူကိုယ်တိုင်ကသူ့အပြစ်တွေဝန်ခံပြောဆိုတာကိုတော့အပြစ်မမြင်နိုင်ပဲနားလည်ပေးခဲ့တယ်သူကသူ့ကိုကာကွယ်ပြီးပြောတဲ့နေရာမှာတိတ်တော်တာကိုပြီးတော့ကျမကလည်းချစ်နေတာလေဒီတော့ဘာမှကိုအပြစ်မမြင်နိုင်ခဲ့ဘူးနောက်ဆုံးသူ့အကြောင်းသိပြီးတော့သူဆိုးပြစ်တာခံရတော့အရန်အနောက်ကျသွားပြီကျမအတိတ်တရားဝင်တဲ့အချိန်မှာကျမကလမ်းဘေးကိုရောက်နေပြီလေဒေါက်တာဝတ်ဆန်က KT Winter ကိုဂယုဏသက်စာနဲ့ကြည့်ပါတယ်ပြီးတော့အထဲကိုဝင်ပြီးပိုင်မုတ်ကိတ်မုတ်နွားနုအစရှိတာတွေကိုယူလာပြီးပေးပါတယ်ကျွန်တော်ကဒေါက်တာဝတ်ဆန်ပါဟောဒီယာဆုံတော်ကြီးရဲ့မိတ်ဆွေပေါ့လေပစ်ဝင်းတာကိုကြည့်ရတာတဲပြီးချမ်းမကြီးကောင်းမှုမပေါ်ဘူးဒါလေးတွေအားရှိအောင်စားလိုက်ပါဦးပြီးတော့ကျွန်တော်နဲ့ရက်ချင်းယူပြီးဆေးကုသမှုခံယူစီခြင်းနဲ့ KT Winter ကတော့ဒေါက်တာဝတ်ဆန်ပြောတာကိုဂရုမစိုက်အားပဲမုန့်တင်နဲ့နွားနို့ကသာအငမ်းမရစားနေပါတယ်ဂျွန်ဆင်ကလည်း KT Winter ကိုဂရုနာတက်စွာနဲ့ကြည့်နေပါတယ်ရှာလော့ဟ်ဟ်ကတော့မျက်လုံးအသေးကြီးနဲ့ခံစားချက်မဲ့စွာပဲ KT Winter ကိုကြည့်နေပါတယ်ဘိုက်တော်တန်တင်းသွားပြီးထင်ရမှရှာလော့ဟ်ဟ်ဟ်က KT Winter ကိုမေးပါတယ်မင်းနဲ့ဂရွန်နာကဘလို့လုပ်ပြီးပြက်သွားတာလဲမင်းလည်းအခုတို့ပြောတဲ့ဗိုင်အိုလင်းဆိုတဲ့ကောင်မလေးလိုပဲဘယ်သူဘာပြောပြောအပြစ်မမြင်မဲအချစ်ပဲပို့ခဲ့တယ်မလားဂရွန်နာကဒီတိုင်းဆွန့်ပစ်ပြီးအဆက်အသွယ်မလုပ်တာလားဒါမှမဟုတ်ဘလို့နီးလန်းနဲ့ကွဲသွားကြတာလဲဒီလိုမျိုးတော့ KT Winter ကပြန်ပြောပါတယ်ဂရွန်နာကအဆက်အသွယ်မဖြစ်ပါဘူးကျမကဖြတ်ခဲ့တာပဲဆုံတော့ကြည့်ဩဟုတ်လားဒါဆိုရင်တော့ထူးဆန်းတာပဲမင်းကမချစ်တော့လို့စိတ်ပြောင်းပြီးဖြတ်ခဲ့ပုံတော့မတူဘူးနော်ဘာအကြောင်းကြောင့်များလဲရှာလော့ဟ်ကပြန်ပြီးတော့ KT Winter ကဒီလိုစုံတော့ကြည့်ရဲ့ဂရွန်နာအကြောင်းလေးကိုစုံတော့တယောက်အနေနဲ့တော်တော်စုံစမ်းထားတာတော့ရှိမှာပေါ့ဒါပေမဲ့စုံတော့ကြည့်မသိလောက်သေးတာတခုရှိတယ်အဲ့ဒါဘာလဲဆိုတော့ဂရွန်နာကသူနဲ့ပတ်သက်သမျှမိန်းမတွေကိုဒိုင်ယာရီစာအုပ်မှာဓာတ်ပုံနဲ့တကွာရေးမှတ်ထားတယ်ပြီးတော့သူစိတ်ကူးပေါက်တိုင်းတစိမ့်စိမ့်အရသာခံပြီးစာအုပ်ကိုပြန်ပြီးဖွင့်ကြည့်လေးရှိတယ်လူတော်တော်များများမှာအကျင့်မျိုးစုံရှိပေမဲ့သူ့ရဲ့ဒီအကျင့်ကအရန်ထူးခြားမနေဘူးလားသူနဲ့ပတ်သက်ခဲ့တဲ့မိမတိုင်းကိုဓာတ်ပုံနဲ့အတူနာမည်နေရနောက်ခံအကြောင်းလေးကိုစနစ်တကျရေးမှတ်ထားပြီးတော့အမြဲတမ်းပြန်ပြန်ပြီးဖွင့်ဖက်လေးရှိတယ်။ကျမသူနဲ့ပြက်ရတာကလည်းအဲ့ဒီစာအုပ်ကြောင့်ပဲ။သူအင်္ဂလန်ရောက်ပြီးမှကျမနဲ့ချစ်သူတွေဖြစ်တယ်။အဲ့ဒီအချိန်ကသူ့အိမ်ကိုကျမကတကားမရှိဓာတ်မရှိဝင်ထွက်နေတာလေ။တရက်တော့သူတော်တော်မူနေတဲ့အချိန်ကျမရောက်သွားတယ်။သူကဒိုင်ယာရီစာအုပ်ကိုဖွင့်ဖက်ပြီးတေးချပြန်မသိမ့်မဲ့အိပ်ပျော်သွားတာကိုအဲ့ဒီစာအုပ်ကိုကြည့်လိုက်တော့အဖုံးမှာကျွန်ုပ်ဖြတ်စည်းခဲ့သောမိမများဆိုပြီးခေါင်းစဉ်ရေးထားတယ်ဒါတို့တွေ့တော့ကျမလည်းတော်တော်အံ့ဩသွားတယ်။အထက်ကစာရွက်တွေလှန်ကြည့်လိုက်တော့မရှိဘူးဆိုရင်အ ਨੇ ဆုံးမိမအယောက်20ကျော်ရဲ့ဓာတ်ပုံနေနဲ့နောက်ကျောင်းရာဇဝင်တွေကိုရေးထားတာတွေ့ရတယ်။နောက်ဆုံးဓာတ်ပုံကတော့အဲ့ဒီတုန်းကကျမဓာတ်ပုံပေါ့လေ။ဒါနဲ့ပဲကျမလည်းဂရွန်နာအကြောင်းကိုကောင်းကောင်းကြီးသိခဲ့ရတယ်။ဒါကြောင့်ကျမအဆက်ဖြတ်ခဲ့တယ်။ तू ကတော့အေးအေးဆေးဆေးပါပဲ။ तू အတွက်ကျမကသူ့ရဲ့သားကောင်တွေကတကောင်ပဲလေ။ကျမမှသာအဲ့ဒီစိတ်နဲ့လုံးပါပါပြီးတော့ဒီအခြေအနေကိုရောက်လာတာပဲ။သူမရဲ့စကားအဆုံးမှာအားလုံးတပြင်းချလိုက်ကြပါတယ်ပြီးတော့ KT Winter ကဆက်ပြောပါသေးတယ်တချို့ယောက်ျားတွေဟာလည်းသူတို့နဲ့ပတ်သက်ခဲ့တဲ့မိန်းမတွေဓာတ်ပုံတွေနောက်ကျောင်းတွေကိုမှတ်သားထားတတ်တဲ့သူတွေရှိပါတယ်ဒါပေမဲ့အဲ့ဒါတွေကသူတို့ပတ်သက်ခဲ့တာတွေကိုမှတ်ထားရတာကြိုက်လို့
Atau ku pihon-pihon tu izin lu mata jahar abe. Taka ro kebiasaan ni demi ubah, sokar ale ma pabu. Kerana taka ro elu mahu pulih. Tuga belu main keliu belu piasi kira subi gonyu bi jema thara. Jiwa jahcen aro kuar abo. Tapi yang kedua ini, di saum ya duri jalan luar aro kerana aku kongkong ni naik ulai naik mahu la. Shalohu ngatu do mi bare. Kau deh sondau ji. Di saat udah kuna biar violin suria mengkliu piala ye, kerana ane violin ye kaisa lulu pido amabe. Kau bilai kiri wenda. Tegel lu dua lu ade aku ni tau emeh apa ini mula. Apa ini mari sondau ji. Di kerana suria tu asyik kue bu na cembu suri, cuma bahwe lu biya agung lu me. Di lu gu lassa pian cina ini me cina bi. Kau mih kiri wenda. Tapi ini dua aku ni lura ne jom sengan ini sen mensi usah tu me. Okay ba, acik mih bahwe sondau ji. Shallow Hong leh pion leh bari. Biro Johnson gu Shallow Hong ah. Keh Johnson ye, di mengkliu pion bu lai do. Tino jalur do makau. Kemana lagi usai? Hobi lah. Kau mih Mr Shallow Hong, jodoh tua me. Johnson ne kiri wenda pion tua biro Shallow Hong ah. Dada Watson gu pion bari. Watson ye, rona ye sah gu ya ibu ga tido lelar leh mahbu. Di cek gu rotad ya sen ini ne lewa me. Si ma pertama sen ne dudi ya sen naku juzai me pia. Tadi asing orang mampir mandi mata awam. Adik aja ino, kemia bapu mici ayam ino Watson. Ho babi, Mr. Ho. Pertama asing ne dudia asing ya bahari lom lule piu bapu mbiya. Dilu biya Watson. Pertama asing ya orang Grona ne tuwi. Nausuk layu, violinu doha mampir bu piu ame. Lalu ini orang mampir naik mici juzai ame mbiya. Dudia asing ya orang Grona u piu lume ayin. Kuna ka kedi wenda u kau biro jenone tu. Violin sura mengkliu tua piang piang ame mbiya. Belu teh kaya kan sih pihak buruk kiri wenda ga pion pion mesuhi no, tapi utuh jalan ini teh nabe piya. Tonya mac Johnson ne kiri wenda rule, shalo hulu ye engan ini pion labi do. Kiri ni teh ne saunsi ya sienya da yakwa go, Johnson ga lagi bubi barai. Kiri lo yakwa garo, tuzi itu ma, engji ya mene pirzari, cisu ni teh ne yakwa tu kupi barai. Johnson ne kiri lo niya ha, turun aku naya kan lay lare luniya aku tripiu mija barai. Tu naya kan lay lare luniya tu ga. Johnson utama lumai dia lalu bertemu, ayesai hamba lalu lalu tui ni hantu barai. Tajam leh tu dunia wah anehnya lupa dia ni ayau dana be. Johnson ni ke diru esyiku mian pilih labiru payah lagi jawari. Johnson garo bahama mahu be me, ke di winda garo. Di luri ha Grona ya luri be payah me subi Thailand tonglong ni barai. Grona ha luta pupu melire dungu, yakunya ha ke di winda adwe luta dan nausumnya pihatan ni barai. Luzeng ni juga ikat hegan ini demi aku sih tahu biro. Johnson ni kiri wenda rugu, pemahaman abio ni cibari. Johnson ah kiri wenda rugu, naya yang takut nak kaku kaku tuan ni kai biro. Luzeng ni juga kau lebih biar bari. Ke? Minoga beya kau ni lelong hamati u. Demi aku tahu bihan ini biar ni. Mino ni juga beya kau yang terjun le ada biar. Haha, lambe lumega lelong no tua ba. Abio ni lelu ni mni cia di jabo. Luzeng dia juga dulu pihon biar biro, Johnson gua demi awak ni pihitu bari. Johnson ah demi awak gua masih awam, tu sih wenarai demi awak gua pansu lay bari. Biro jangan lepas ni Luzeng yang lemu gua pihak ni yai cahay bari. Tuh Luzeng ha, tapi nama tuan ini leca tua bi, demi awak Johnson yang lete jangan ikhay bari. Johnson ah demi awak gua nak lepas gua pihon kain lay biro, tanya ayah tarik lagu leti suka bari. Tahu pihon kain tasi lay lu, dasar le tanya gua nace memel. Johnson ah naji naku anjek hamilo, hamba piye bini, nalu zing dia aku insai mari. Tu nalu zing ah ro Johnson aku cibi, si doya malu, nasi doya malu pihni mari. Bima tu lu zing ah, jenaru mahdua mari, lu mahdua lu biar, sih mesin no. Tontong yang ini tau mamilo, lejar ni dia tu ye apu, tadi ya orang lobi, ni awak tak anjir pihni pihja mari. Tu ni apu Johnson le, kiti wenda aku tu mai sanggup pobi, sanksi matanya alung teng sauni mari. Kita garo Johnson ye tanya-ya ni dia lagu, yuta saik sila miro bati sibi bari. Nada ni mana do Johnson ye shalo honule, kita wenda gu chat ni ama kandakan ngabi tidan thabi bari. Johnson gu le ni doai kani kita wenda gu sangji si bari. Di nado shalo honule, mami Grona ye engu tua bari. Grona ga shalo hongu papa yu jozu bi ekhamari. Asa garo jono dia pan ematui buubya. Tapi me Mr. Shallow Hong lu nama jodoh dia juga latui dah suro. Jono pene mian tui bu ni nama lepia. Grona ye popo yu yu pihon suhaniha. Tu jauh nama ti thagai no. Atau pene ni lu be kau mi.
ยังจีเซียลูมิโอลูเชชินเล็กขันตัวไหนมาเลยชาโลฮงผู้การอ๊อกรอนาเจ้าหนี้ตัวเราไม่มีอาตีท้าบิดูโม่กรอนาก็พ่อยืนเลยกรอนาหาสิบเปียนเลยลูตั้มมาไปเลยกรอนาก็ชาโลฮงก็เลยพยายามเอ็กขันมาเลยแต่เนี่ยมิสเตอร์ชาโลฮงก็บ่มูจิดีมาฟิกาตุ้ดมีกิสานเนี่ยลุไลปงบ่เลยเขาเยล่าบ่ยังที่ลูมิโรชาโลฮงก็เขาบาร์เอ็มแม่เมย์ที่กิสานตัวจีโนยาวลาราบ่เว มิสเตอร์ชาร์ล็อตโฮมเย่บาลูมีกูนั่นเมตันนี่เราคู่แรงพิเศษจริงๆอะไรที่กิสซ่าเขมียาเว้นบาลูอารอนั่นไม่ใช่ยูเมชิเม่ปีโร่เขมันดีอันนี้เราชินอะไรเนี่ยบ่ยาฉันว่าสิ่งนั้นเนี่ยดีไปแล้วเนาะเว้นมาบ้านเนี่ยที่ลูกพี่โร่ชาร์ล็อตโฮมก็เขมียาสิ่งนั้นเอาดีมาบิวบาร์เอ็มแม่เขมียาบอกลิซ่าต้องพูดเลยฉันว่าเป็นการชีบาร์เอ็มแต่เป็นไม่บ้าอยากจะจีบผู้หญิงเลยไม่พอเม่เขมียาออสเตรียมาบาลูเปียมูรีจูโร่เง
lo pi lai sa ma. Kemya tu o. Kong kong ni kang dwe tong cha ke bi bi lo jano tene. Kemya ni ne a pyo twe bi tha pye khe da o jano ba ma ma pyo lu. Lat tha bi ma swon pye bi da ta lo khaw ma pho yin aw lo me a si zin ya ro lon ne bya. Di ro jano ba ka ni a man min o si da na ne pyan bi tadi be me. Kaung ma le o lat lwet lai ba ro. Ma ho yin kemya london ma raw ni lo me ya aw jano wa lo pye ma no bya. Shallow hoyin saka song no corona ga mitna ha khat tan tin ma twa ba de. Dabime corona ga chat chin me mitna o pyan pyaung mi pyoung lai ba de. Mr. Shallow hone ro khat bi. Khmyar ma phe de chat ma raw ma shi be phe wan o win ka sa chin ni da go. Han ko bu lou ma ni ne song taw ji ye. Khmyar chin no ba ma ma lou nai mu bya. Di do Shallow hone ga oh chin no ba ma ma lou nai mu lo a man min ya thin ni da la. Thin na ma hoh bu song taw ji ti o ti da bya. Khmyar ba ma win shou lo ma ya. Kemya ma chin nau cha shou aw lo phu ba a chei ni ma ma shi bu bya. Violin ko le khmyar chaik da twa pyo. Khmyar saka tu lak khan yin khmyar si ta tat long chin nau wa jwon khan lai au me bya. Hou bi la. Di do Shallow hone ga ba ma sat ma pyo be Grona ko sai chi ni ba de. Da ne be Grona ga sat bi pyo ba de. Chin nau ru ba ma sat bi swe ni bu ma lu bu lo tin ne. Khmyar pyan nai mi song taw ji. Da ne saka ma sat paw le. Pyin tit ga song taw ji Livron ko khmyar ti la. Grona ga thu do mi ba de. ติเด้เปียติเด้ဆိုရင် तू ဘာဖြစ်သွားတယ်လဲဆိုတာရောခင်ဗျာတိလားဆုံးတော့ကြီးဒီလိုမေးတော့ရှာလော့ဟုံးကခိတ္တစဉ်းစားပြီးပါရီကမွန်မရက်ွက်မှာလူတစုကဝိုင်းရိုက်လို့တသက်လုံးဒုက္ခိတကြီးဖြစ်သွားတယ်လို့တော့ကြားတာပဲဟုတ်တာဗောဗျာတသက်လုံးဒုက္ခိတကြီးဖြစ်သွားရှာတယ်တိုက်ဆိုင်ပုံလေးတစ်ခုပေါ့လीအဲ့ဒါနဲ့ပတ်သက်ပြီးပြောပြရအောင်မေ तू ပါရီမှာရိုက်ခံရတော့ငါကျွန်တော်ရဲ့အမှုတစ်ခုကိုလိုက်စုံစမ်းနေတဲ့အချိန်ပဲဗျာအဲ့ဒီလိုအချိန်မှာရိုက်ခံရတာပဲတိုက်ဆိုင်နေတော့ဆုံးတော့ကြီးကျွန်တော်နဲ့ပတ်သက်မိတဲ့သူတိုင်းကံမကောင်းတတ်ကြဘူးဗျ။ဒီတော့နောက်ဆုံးပြောချင်တာခင်ဗျားလဲခင်ဗျားလမ်းခင်ဗျားသွားပါ။ကျွန်တော်လဲကျွန်တော်လမ်းကျွန်တော်သွားပြရစီ။ကဲနှုတ်ဆက်တယ်ဆုံးတော့ကြည်။ပြန်ရင်ပြန်လို့ရတယ်နော်။အဖြစ်ကတော့အဲ့ဒါပဲဝတ်ဆန်ကြီး။ပထမအဆင့်အနေနဲ့ဂရုဏာကိုဖြောင်းဖြားရတာတော့အဆင်မပြေဘူး။ကေတီဝင်းတာကိုခေါ်ပြီးဗိုင်အိုလင်းစီသွားရမှာပဲ။ကေတီဝင်းတာဖြောင်းဖြားရင်တော့ဟိုကောင်မလေးတမျိုးထူးနိုင်မလားလို့မျှော်လင့်ရတာပဲ။ရှာလော့ဟုံးကဂရုဏာနဲ့တွေ့ဆုံခဲ့ပုံကိုဒေါက်တာဝတ်ဆန်ကိုပြန်ပြောပြနေပါတယ်။ဒီတော့ဒေါက်တာဝတ်ဆန်ကဒါဖြင့်ခင်ဗျားကီတီဝင်းတာနဲ့အတူဗိုင်အိုလင်းစီကိုမနက်ဖြန်မနက်သွားမယ်ပေါ့ဟုတ်လားမစ္စတာဟုံးမနက်ဖက်တော့မဟုတ်ဘူးဗျာဆာဂျိမ်းစီကနေပြီးဘူမူကြီးဒီမာဗီကိုအကြောင်းကြားပြီးညနေခင်း3နာရီ4နာရီလောက်ကီတီဝင်းတာကိုခေါ်ပြီးသွားရမယ်ခင်ဗျားလိုက်ဖို့တော့မလိုသေးဘူးဝတ်ဆန်ကောင်းပြီလေမစ္စတာဟုံးအဆအဆရရတော့ဂယုဆိုင်ပေါ့လိုအပ်ရင်လည်းကျွန်တော်လိုက်ပါမယ်အားမနာပါနဲ့ဗျာဝတ်ဆန်ရေခင်ဗျားကိုကျွန်တော်ကအားနာနေလိမ့်မယ်လို့ရောင်လို့တော့မတွေးလိုက်နဲ့ဟုတ်ပြီလားဒီလိုနဲ့ပဲနောက်တရက်ညနေမှာရှာလော့ဟုံးလေကီတီဝင်းတာကိုဝင်ခေါ်ပြီးတော့ဘူမူကြီးဒီမာဗီရဲ့အိမ်ကိုသွားကြပါတယ်ဗိုင်အိုလင်းကဂရိုနာနဲ့ပတ်သက်ပြီးသူလှုပ်ချင်တာလှုပ်မှာမဟုတ်အခြားကိစ္စများကိုတော့အဖေဖြစ်သူပြောစကားအတိုင်းလိုက်နာတဲ့အနေနဲ့ရှာလော့ဟုံးတို့ကိုလက်ခံတွေ့ဆုံပါတယ်ဂရိုနာဟာရှာလော့ဟုံးတို့ရောက်လာပြီးဗိုင်အိုလင်းကိုဖြောင်းဖျားမှာဖြစ်ကြောင်းဂရိုနာရဲ့မကောင်းကြောင်းတွေဇလန်းဆင်ပြီးအမျိုးစုံပြောကြမှာဖြစ်ကြောင်းကိုဗိုင်အိုလင်းကိုကြိုပြောထားပြီးဖြစ်ပါတယ်ဒါကြောင့်ဗိုင်အိုလင်းကလည်းရှာလော့ဟုံးတို့ပြောသမျှကိုတစ်ဖက်နာကတွင်းပြီးနောက်တစ်ဖက်နာကနေချက်ချင်းပြန်ထုတ်ဖို့ဆုံးဖြတ်ထားပြီးဖြစ်ပါတယ်။သူတို့တွေ့တဲ့အခါမှာတော့ရှာလော့ဟုံးကဂရိုနာရဲ့ဒုစရိုက်မှုတွေလူသတ်မှုတွေအပြင်ဗိုင်အိုလင်းအပေါ်မှာကြောရယုံကြံလာတာဖြစ်ကြောင်းနားဝင်အောင်နှီးမြှုပ်မြှုပ်နဲ့လှည့်ပတ်ပြီးပြောဆိုပါတယ်။ရှာလော့ဟုံးကဒီလိုပြောပြီးတဲ့အခါမှာတော့ဗိုင်အိုလင်းကရှာလော့ဟုံးကိုပြန်ပြောပါတယ်။ကျမမစ္စတာရှာလော့ဟုံးပြောတာကိုစိတ်ရှိရှိနဲ့နားထောင်ခဲ့ပြီးပါပြီ။ကျမစိတ်ထဲဘာမှလည်းမပြောင်းလဲဘူးတုံ့လောက်တာမျိုးလည်းမရှိပါဘူးကျမနဲ့လက်ထက်မဲ့အမှန်မင်းကရိုနာက
Bawa naga ya dulu, macam cincin duri kali, mian dah be. Tiada tu yang naji mune yesa suatu tumbian nama yuri si nain dulu. Tu mondi dia luzam yuri le si nain bari. Mesti nashalo hono garo sondau suro. Cuma piye mesti di mahu be, emam mian ngain le, emam mian tu mulai bima be mahu la. Si nua ro cezari u. Tapi mesti nashalo hono yang si nain le liza bari. Tapi me emam mian aku ni kan maya nari si ni gaya nau. Pangun cincau pi ni ara. Tahu cuma tu yang mula pengsan lukaun dia pihon pihon lobi me. Cuma ruang mengelar way uro petugas ma bah cang piajan ema talu me abu suram mata bah Mr. Sherlock Holmes. Jilu piobi do violinga Sherlock Holmes ne dua palare. Kedi winda bagu lecibi milai piamare. Tiga ma petugas me ale, pegan ibu palare ale. Violinga amigo Sherlock Holmes ngapih me jaga ma kedi winda ga cecing win piobare. Cuma petugas le suram cuma piobi ame. Cuma ga adi luye nausung mayang ebe. Di luar tuai sampai sih bi sampai kehilan memari deh. Eri memari amyaaji deh kat dia apa sih? Di luar ni juga belosih. Baik ulen suraya sih no, atau kau bi tanya ti. Mesti yang tu telu ti mabe. Tapi apa aja lah. Cuma aku lupa ni dari ya sih on cilu tanalu mahubu miss baik ulen. Sih hasil ti ti sih cuma kau cuma sayu. Kau lupa ni dari ya kronau mohon lu sasul lu no be. Cuma saya dua cucu ni pihon, bawa pihon lakukan dulu. Di luar pihon lakukan dulu. Kita benda yang sekarang sana, filing ale, kai ibe pihon pihon baru. Cuma di kisah musuh ni jemu. Cuma ni letak memem corona ibe bawa ma, macam jangan ni memem ada cucu ni pertama milu, nama pihak yang ada tunggu ini sih. Tu ma pihon sih gaya ni, tu nauna yang ni lobi, tu cuma yang ni, dah bawa. Di lor kita benda aga dua hari jin ni pihon pihon baru. Bah tunggu ini, tunggu ini makan buku sih, sih apa di luar ni. Shenlo mai tuin lete mai mami, matui bukan? Kita umi dah esok aku filinga seven zahan mabiabe Sherlock Holmes biar bari. Keh, mesti Sherlock Holmes. Tolak babi sih. Kurang cuma api sechan dah baziro subi Shenlo gulak kami tuir dah. Tapi mai di mai mami biar jaya biar ni dari ulo cuma sabi nama thong bi naimu. Kau mami leh filin. Mian nak siapa ni le seven subane? Cenaru aku be biar mami. Sherlock Holmes leh doa tuan ni dek kita umi dah gulak suai kopi. Violinu yang ni engan ni pihon truk hebari. Kedi wenda aku pihon bu biri nado. Sherlock Holmes dia outeh kah ini ni lanshau pihon lah hebari. Sherlock Holmes ah si pihon lepiau lepie, cama ini le tau kupi ang subi. Toto wewe di lanshau labi ma, mian tak ngabu da bari. Eri cima lu tung yau ka, jodi asudlu Sherlock Holmes lekain do kuzine wanya cama rode. Sherlock Holmes talai de mian thale ohi aku ni da mare. Tanah luzin tu yang le Sherlock Holmes cakna ni agan ni, amian lebih jawab orang le. Lima zatay ia kena yaro Sherlock Holmes ni biar mau leca bidri le ni bari. Tanah be mian hat marga Sherlock Holmes mian lebot demi siu amian bu bari. Jauh dah wacan ha, nampak ni mana ha Sherlock Holmes ia kena yaro tibi siu mu api layla bari. Mana kena ini terinsa kongsi di maro, dan amu ye nama jauh sondau Sherlock Holmes dia, lu ia kena bi tuan lu na pilih jauh ne. Cini suyen ya jauh, atuh dulu pobya jawab ari. Sehingga tuar eh luyang ari gule, ye tanaga apudmin syafui sungzan ni jauh ne. Shalo hongo macina jare tuzia kain ni ga lucian jempi ni jauh pobya jawab dire. Suyen jaro masih babu dada watsan. Kau gu nacati tuar eh, apo yang pombe tanyari ya tuar eh. Kau cobi mohon turabi dire pia, tapi suyen mana? Siung ah kuasi siang uji dada utsho ga, dada watsan gu pobya jempi bari. Siamu ocho ya kumbu jane, dada watsan le, Sherlock Holmes sih de, luna akane guwin labari. Tiro le kaum apa di pujane Sherlock Holmes tu ya bari. Jelal le soye mili ne watsan ye, ayani iye maci bau. Minha piani de dada watsan gu cibi, Sherlock Holmes a piu mili ne piu lay bari. Kunaga dada ocho ne tu de bia, tay susu ya mahu lu doba diye Holmes ye. Tane kemian dia thayara, seno pi bari no. A pi bari watsan ye. Jono le, tadi kau di lantian le rumah hubau. Le buaya dah kaya bime. Di luar ngari, kau itu lo kau mau kaya ramah hubu biar. Pada bian cari bian mo. Tapi me le biar, tung yau nete yau suro. Pama hubu badi bian malu nange. Kudu lo kaya ya rabe. Ekan kau nade kuah lulu mah biar dia ni amam pihda. Eh, ekan kau nabe. Shalom pihora nathau biro, dada watsanga tadi bian cahbari. Biro dada watsanga biobari. Cina tena hukrona lulu bilau jana tena. Di kau ye gun sopi cina biar. Di sekarang ku jaro Sherlock Holmes ngapio mi pihon pihon bari. Kemia pihora nathong era asih lagi biar. Tapi me ayang kaya ori bahama malu panie biar.
Jono ku ayak kaya bi doro achi ni suri handa ruin leya me. Kemiao la mida miyana shiin le tata tutu gili da piyo. Ayak kaya re tanya di jau dapet on kama mla mati u ba nya bo li. Jono achi ni makao mu suri tarin epi ma piya ma po piya me piya. Palu le Mr. Homie. Jono achi ni makao lu piyo royo. Tauta utsho ga lakha ma mla. Tauta wat sanga piya mi baare. Diro shalo ho nga. Oh, wat sanye. Dagaro dauta utsho yo ngang jono hansao ma bo piya. Eta ha pietna ma shibu. Jono achi ni makao mu sura chayin gruna le lo loze jono bahama ma lu nae mu subi. Jono shoto ta ma be. Eriro jono ru lu lu yara bu lwe li me piya ho bila. Biro shi dire. Jono ga kiti winda o bubi e piya ma ayay kaya ra suro. Kiti winda la shi nire ni yao gruna ru tini lao bi. Di goma li dwe ma lungjong mu piya. Diro jonsi mo piyo bi kiti winda o tcha lungjong ni niya amyan shui kai ta biro. Eta ee di re no watsan. Kiti winda jono kuni nira di gong ni tini lao bi. Goma bi le Mr. Home. Jono kube jonsi zi dwa lai pa me. Jota watsan le to ne jeme jonsi ne toa tui biro. Kiti winda gu lungjong yan tcha ta niya ma kita ku ao ni tai mu si zin bi baare. Toya di ma Dr. Watson le seyong gu nirain toa biro Sherlock Holmes ne du Rona ye kisa atwa tai mi maare. Seyong ga le Sherlock Holmes ye chi ni ne pata bi Drin to bian jat di ha Mana piyan tapa kawe tiro meyong pia ni biro Sherlock Holmes ye meswi di chu le tu dwe atu su yeng ni baare. Sherlock Holmes aro luna twida lama kame chi ni su teyong pan di tara mu Dr. Watson de yaw da le chi ni mangu ti jim pia baare. Sherlock Holmes Dr. Watson ne tai mi ne subi me le Tu di yaw te da chik bi jian ta tu miu pia ta mu Rona ne pata bi se ku tuku ya ma da Dr. Watson gu Jiri jaja to piyo ma pia baare. To ya di ma Rona ne pata de dren di Acha dren di gu da Dr. Watson ga se yong gu la rin piyo piya ya baare. Chao ya miyao de manna ma ro Dr. Watson ga Sherlock hong dwe ye ji dren tuku ju la baare. Bumuji di ma vi ye tami Violin di ma vi ne Amma min beirun Rona ru ye Mingla boi ha ye di ji Ye shui sain lai jaong su de dren me pia baare. Amma mi ha letha do me se se ma A ye di ji lo ki sa ne tau cha ni ha Uritania te mo ne liwa buga di twa kha ma phit par de. Tau cha ni su ro nau 3 ya be lu ro da bo Watson. Chi ya da di kaung lit do me ne tu de. Cho ya yong jan lo ba ro tha ka bi bo. A na o klein chong cha zalan myo song sin yin. Violin te yauk do ma mou me pu a the kwe bi lo ma ba ro ma be. Di kaung a pit twa le yong aung zalan sin twa me kaung myo bya. Kaung ma li ya grona a chang ti ma kaung ma li a ni ne di kaung pya nai ma. Eri dwe grona ye meima kaisa matan sa ogu ja on ju ma phit do me. Lo pe lu do ma phit bu bya. Di ro Watson ye. Kimya a chauk dwe takhu law do lo ma pe nai mu la. Chait da pyo san ma Mr. Home ye. A tin me bya. Kaung mi. 24 nai a twin ma tayauk jwe de a chang go 224 le la tha bya. Hou bi la. Sherlock Holmes ga tu ye yiywe chat go ma pyo bi me. Dr. Watson ga ro Sherlock Holmes khai ne a dai lo bu song phyat lai ba de. Di naw do Dr. Watson le se yong ga ni myin ya tha de si nga bi. Saint James Banyan Lan ga London sa chi dai ko thwat la ba de. Thu sa chi dai ma Dr. Watson ga tayauk jwe de ne patat da ri ko ti ti cha cha le la mat ta ba de. Jwe de ri ko le la yin ne a cha sat nwe mu mya ko le le la ya ba de de. Shi haung lai ya mya, shi khit kala naw khan mya ne Dr. Watson atwa mhat ya khat de a mi a ya wut thu mya ko le tor tor le phat shu mhat ta ya ba de. Balo be le la mhat ta be me a chain ga 24 nai be ya da mu. A long pyan mi twa ma la so bi Dr. Watson le su yin mi pyan ba de. ညနေစာကြည့်တဲ့ပိတ်ချိန်မှာတော့စာအုပ်တချို့ကိုလည်းငှားယူလာပြီးညတော်တော်နဲ့နဲ့ထိဖတ်နေပါသေးတယ်။နောက်တနေ့မှာတော့ Sherlock Holmes ရှိတဲ့ဆေးရုံကိုသွားပါတယ်။ Dr. Watson အဖိုးတရုတ်ရှိဟောင်းကျွေတဲ့ဒီအကြောင်းကိုလုံးဝနားမလည်သေးပေမဲ့ဟန်ကုဖို့သဘောမျိုးတော့တော်တော်ပြောပြနိုင်နေပြီဖြစ်ပါတယ်။ဆေးရုံရောက်တော့ Sherlock Holmes ကလူနာကရင်ပေါ်မှာမဟုတ်တော့ဘဲဧကန်းမှာထိုင်နေတာကိုတွေ့ရပါတယ်။ရောက်လာပြီလား Watson ။တရုတ်ရှိဟောင်းကျွေတဲ့ဒီနဲ့ပတ်သက်ပြီးတော်တော်နှက်ဆက်ခဲ့ပြီလား။ Sherlock Holmes ကမေးပါတယ်။ထင်တာပဲမစ္စတာဟုံးကြီးကဲဒါဖြစ်လဲဝတ်ဆန်ရေအဲ့ဒါဒီနဲ့ပတ်သက်ပြီးခင်ဗျားတော်တော်ပြောနိုင်စုံနိုင်ပြီပေါ့ဟုတ်လားပြောနိုင်လောက်မယ်ထင်တာပဲဟုံးကြီးကောက်ပါပြီဝတ်ဆန်ဟိုစပွဲပေါ်ကတစ်တာလေးဂျေဆုပြုပြီးတစ်ချက်ယူပေးပါဗျာရှာလော့ဟုံးပြတဲ့စပွဲပေါ်ကတစ်တာလေးကိုဒေါက်တာဝတ်ဆန်ကယူပေးလိုက်ပါတယ်ရှာလော့ဟုံးကတစ်တာကိုဖွင့်ပြီးအထဲကအပြာရောင်ပိုးစားနဲ့ပတ်ထားတဲ့အထုပ်လေးကိုဖြေးလိုက်ပါတယ်အထဲကနေမှသတင်းစာစက္ကူနဲ့ထုတ်ထားတဲ့အပြာရောင်ကြွေပကံလေးတစ်ချက်ထွက်လာပါတယ်ကျော်ကြည်ကြည်ဝတ်ဆန်တတိထားကင်နော်အရန်တံမိုးကြည့်တဲ့ရှီဟောင်းလိုက်ရလေးဗျပါလိုက်တာကလည်းကြက်ဥခွန်ကြနေတာပဲမင်းမင်းဆက်ကလှုပ်ခဲ့တဲ့ကြွေတဲ့အစ်စ်ဗျခရစ်တီရဲ့ရှီဟောင်းဆိုင်မှာတော့ဒါမျိုးမရနိုင်ဘူး
Pikema si dia banyak nana orang yang luar yang luar ini. Apa yang luar yang wadana paduri puro. Mianlah yang orang luar jenolu jutuan ini bersih mewah. Di cuci bengang jenolu balu gamalai biar. Tada wadzanga mibari. Tiada salah honga lisa kali dikuku topi bari. Tada hil badan amat tungchau ku half mulaan luar jitari lisa kali pi bari. Di hil badan suri nama ya kulolosiro kemian nama biar. Kemian kata tada hil badan ini ne grona utawi. Diluye lihat hari ulah, jenaruh atai lihat tidak habis bebe. Dilu nyasih naik lalu abi. Di ni nyasih naik gua kemian latui mesura sahi bi cuti cangca tapo. Ematangu jitu kau ne memisah keka cuit dehu piaji ne lupio. Kemian utan daya mubin awal ke yusai o. Kemian siamun dia pi telu si hang cuit dehu sura wadana pare cangpio pia. Rona galai wadana pare lu jalu tu di cuit deh lapia ne lupio. Cai deh tambu ya ino yang jine pio bo watsan. Cukup kata mu belau luji ne lupa yang mana Mr. Home ye. Mesti ne mesti kumabe. Ku yang jene pesi ku aku belau yang jene mati ye. Ku jaro alun kuaca kong lima. Tujuh bengang ku jenawa sajeng si gani yara abya. Sajeng ale tu mesti diau si yara. Aman piawai jenawa sajeng siyo. Tujuh deh kata mu mati bu bia. Kebab mu mati tujuh deh mu nak ku mesti piawai nama lunau bu. Tiro cai deh suye ya piat diau kata mu piat kai mizit aman melu piawbo. Makam mula Watson. Kau marah, Mr. Ho. Ini kemudian tak nyanyi ni bala. Tanah Corona jono atau macam ni yo. Oh, dah tua tua mampu bani Watson. Di luar tu itu macam. Di luar tanah cili bawa kemudian jono ni ramu temu. Tanah cili dalam nale nale de. Tu macam tiga hari secha. Tu si tu itu jono jangsa jono ye bima. Kemudian pilih pulai do. Nyanyi ni gue yau tua. Di luar kemudian jono mesui malu lalu ni mati jau. Tu enyau yang sabu hari dapat hil badan latu de lupa lagi. Kemiau lakukan itu mana dijawab. Shalom yang ye bila saga katudu kebaya pipi mele, yang jadi mubi, cuitan susang tu dia bu, wadana tu dia bu pelai yone, ngaukne thala oh cile pemain nai ye thari samu pipari. Di nado tada watsan le, sago sabu luli lidi yone apu kainai pari. Nyabe cinaer cin yaukani maro, tada hil badanya lisa kebaya gu. Ini egade tebi. Cibangan teh hari tetali nih, tauta watsan le, grona ye engu jauh la bare. Lapa kan abi, cemon hari ini chandi gu cibido, grona ha yang chanda tu dia pijang ti nai bare. Di ini chandu sungkwa bido, chengja ja cia piao mesuro. Di ini chandu ha grona ye apai ma huye la ludaung, tauta watsan agtan dia wemi bare. Tauta watsan yau dek karo, tetaya ya watsan hari ino ring dia ga, juzu bido tercado taya kanyare lungeli dia le teh, tauta watsan gu apare. Tolongeliga Corona siya eganggu kota bari. Pentara biru dekusi ma yani dek Corona ga. Tauta watsanggu pemyong sesuene juzu bari. Tauta hil badan temaye. Jono nak kulede jono suzang tara sihang besi diri penjini dia. Pamiya telu omle bali. Tane tauta biore mingkega cibegan liyo bari mahula abya. Todo biobi Corona ga tauta watsanggu saji sebuesi kota bari. Tada watsanga cuy bengang ligo gayu desai tau ubi, grona ya lete atau kambilai bare. Grona ga cuy bengang gua tesei cibu, saji sebuah ga mi engo miza mianai bare. Mi yang ga tu mian habo caro, tada watsang le grona ya mian habo sinsin lilin akeka kuny ya tua bare. Grona ha atan cuita bi piao piang dulu, jauhi ga le todo hobe kanya cemore du dia opsi bare. Jauh cemore ama mian subi, nama cime sulle citai babi de. Tanjubi, nampak ni melonika, memari ko tu nyonge ni ni melonyo pihari. Jika ni ni pule bagu tuabi, kuni hangaroh toto ko cuci cabi cikau mari. Ni teh muiaga le, jangan jadi dia pihari. Jodi a cilai tu ya teh ha, tungse kami alu tenya bime. Nampak dia mian ni piantai cima, lisek ni ni manti ya bari. Corona ga cuci bagan ligo tiri caca cibi ma. Tiakau ni cuci dia bime. Tolak biar pun ya, nak terdah mahu cakap sumsi jesu. Tolak kau ni cuit dah mahu sih dah, jenoh balu mati ya dalam mati bu no. Tak kurang mimpi aja sih biar, saya ni luar mati mana. Tolak aga di cuit bengang belum ya yalah rale. Corona aga miro, tolak wat sanga le, ye mesti hanya pihon pih bari. Aga ye jid lah biar, ye jid aga di cuit le sim sim surah be mahula. Zinong uro cuanchen tu ya pihon ini, zin pihon cikai lu ya bari. Corona yang mian lawan ni mah, mesti ngarep aje yang pihak ni dicari le tua bari. Biro corona ka sebiar bari. Telau tambah uji dia pesiu, yang awal lawan ni ama. Di pesi itu orang tu dicari tiga na bobiya.
จุดเดียวเสียสุดแล้วอ่ะแม่มาเป็นถ้าพี่แม่ส่งที่สินใจอะไรกูน้าพี่จะมาเท่าตากับที่จุดเดียวกูยังเป็นคนชิดดูมาเข้าไปลายยังตัวเดียวส่วนยังไม่รู้เลยโอ้ถ้าเราจะนอนตามมึงเข้ามาเลยแม่เมย์ถ้าพี่แม่เท่าใจอามากันยังเปล่าแต่งเลยสุดแล้วไม่เสียพี่ลาพี่มีเลยถ้าเราแม่เมย์จะนอนเป็นใครก็ตามวันอยู่บ้านเลยเมย์ก็มาพี่เท่าใจถ้าพี่แม่ดีพี่สิวลายยังน่าจะนอนสิทธิ์เนี่ยเนี่ยเราทุ่งเสียมีเลยตามแม่มาหูบุบลุทีน่าเป็น ที่เราเดาตาวัดสังเลยเสียงไม่ใช่ฮันเนี่ยเปลี่ยนเบี้ยวไปถ้าเราเล็กเขมียาตัวบ่จะน้องก็เราเขมียาดามิวรีสูงสั่งแต่เดจ้าลูกเขมียาอย่างนี้ส่งลาเปียร์ไปเขมียาไม่ยูเจมุสุเลยชีบาจีจะน้องตัวเขมียาไม่ใช่ลาบ่ที่ข้ามากรุณาก็เดาตาวัดสังกูเปลี่ยนไม่ไปจะน้องดามิวรีสูงสั่งเนี่ยสุราเดาตาวัดดูเบี้ยวเลยแต่ดูเบี้ยวเลยสุราแม่เมียจุยเรียดิจังสาวตัวยีบูทาระจะน้องตีท่ามีเดอะไรจังบ้าไป ถ้าพี่เห็นดาวตาจะนอนยี่เดียวสาวกูพับบีบีละมาพายดีบ่บูแม่เมย์ดลุสุยนอจะนอนตัวปูบีดาวน้ำเลยเนี่ยอ๋อพี่อยากไปดาวตาอีดาวตาก็จุยเรียบพี่สิริวัฒนาไปกูได้เลสุดเลยแต่เราไม่กูเลยเทมาสิเรียบพี่สิยาเปล่าแต่เนี่ยเปลือดบ่สาวเนี่ยสุดเราเยี่ยทาร์เร่แต่อุ้งเท้าสาวกูเราไม่พับผู้สุดเราจะนอนตัวตัวลิสันเนี่ยพี่ที่เราดาวตาวัดสังอ๋อจะนอนก็เสียมุสุโรลุ่มยาร์เรลี่แม่เมย์ ที่จำเป็นจะกำลังเราตีบาบูดาวตายดูเดียวหาวัฒนาปาร์เรสุยเป็นเราเริ่มมีมีวัฒนาเอากูไล่จาราจีเบ่ดาวตาเปียวเราดาวตาก็จุดเดียบสีเดียวยังวัฒนาปาร์เรสุหัวปาร์เรสแม่เมย์ถ้าพี่เล่ไม่กุลีตะคุณกุลาสามีเบียสิจำยามแม่พูดมีบารมีเบียอะไรขมยาดาวตาเดียวสุยมอลีกูเกย์สากาไม่ติงอาเซียกาวดีเทปูบีกาวนาบีจันนอตะคุ้มไม่เมย์ เมียวเป็นหัวมิ้นซ์เนี่ยจุดเด่นทำไมมาไอ้ที่มิ้นซ์ก็เป็นลูกเอี้ยจีเดียสุราแต่สิ่งเหล่าเปียกจะมาลาบีอ่ะกรุณาก็จะรู้มีรอดาวดาววัดสันเลยทายาก็หนีโต้ตานิทายาเลยไปถ้าเราเขมียาลุนีบีแม่เมย์จะน้องว่าสิ่งนั้นเนี่ยเขมียายาบาซีรอสูบีอินซงลาบีอาราบีอ่ะจังนาเดียวลูกสามบุเบสิกันบุลารามฮอบุเขมียาเราดอดีจ้าวนิวนั่นนั่นซะซะตีเจมาตีเมย์ถ้าเป็นเมตีเนี่ยน้องมามาพี่นายมูบีอ่ะกรุณาก็ดาวดาววัดสันกูใส่จี
Kemiau shalo hong lu layda jono tiri. Eri tiga ninganaya tu lu di diu lu layda boli. Kemiau di eneu ma fikho be jau laramu pian trapuaro keto abibya. Corona ane ya piro mati lu dada watsan le anaku sobi kugamu atin pian laybari. Corona ga saji anzoe zapoegu lanai laybari. Piro corona ha dada watsan gu cini ya gani tu ye mialo ni ga perimbau si jau tabari. Perimbau ha jangge ti shi pao ta biro. Chijo managa te ta lu le luwen twa lu yare perimbau miu pi bari. Dada watsan le corona ji de perimbau gu lan jiro alome an o ta bari. Perimbau daga puene bi apien ba ma ane yang wo yone. Kau ma le padi apui da pieni de shalo hongu tui le ya lu babe. Kana jime shalo honga. Perimbau gani na pijo ta miene chane ga miya ken chong bubo kong cha le bari. Anzwe gani pistu ta na to yu ta re corona le. Dada watsan gu ayo masai dobe ta na kai mi perimbau si pi doa bari. Tu chen li ha miya si teme lhe de bie su bi me le. Dada watsan ga asa asung tin sha te goza miene ya bari. Perimbau gani emu temi di yao ye le tepe po la bi. Corona gu da zong da ku ne pa lai bari. Apa wana ajao ma be corona ha atan na ji ne o bi ro le cha doa bari. Tanah gak lu cabi minah gu lepoh na panen udah bari. Lu leh oh ini ini, jebi ba jebi jazan ba lu corona oni bari. Ino deh ne engzi lu ngeru le abi lu ayau laja bari. Turun ne dua dua wasan le dua dua time ini corona gu cilai do, minah ha sulfuric acid langjuan ini bih bari. Acid ini gak nane ne pubi moga ni sija labi do. Mialong depan ha miasan ane piao bi do piu lu doa bari. Cham yang lama pergalai, ni ye puyang miro, biu biu di pihon ibari. Soso gama cuma kenyalai corona ye minah, biji kaku je mula dekune swece lay dulube, lomba biasi doa kebabi. Asine apa kenyabungu, dada watsanga engziri gu tujuh biu biu niro, corona ga ohi biu biu amare. Dahu kama lachabe, kiti wina lachabe, di kama nga kurang taya mape me. Inga wuna ni le, perimbau kani asine babi. Tapi dua duri gu chenye nan shaja bari. Tapi me shalo hongu yo, asin nepa lai de miu demi gu yo, shalu ro matu ya robi. Tada watsanga corona ye mina gu si pien tau le mbi bi. Ata ni lani de ni yari gu le si gu opi bari. Di nau do tada watsanga corona gu morphine tu bi bari. Corona ga tada watsanga lagu agu de jine sui ta bari.
ကျွန်တော်ကကျူးလွန်ခဲ့တဲ့အဖြစ်တွေကိုသာဒေါက်တာဝတ်ဆန်မသိခဲ့ဘူးဆိုရင်အခုအချိန်နေမှာဂရိုနာကိုအရင်မဲ့တနာကယူနာတက်မိမှာဖြစ်ပါတယ်။မကြာမီမှာပဲဂရိုနာရဲ့မိသားစုဆရာဝန်ရောက်လာပြီးပလိတ်အင်စပက်တာလည်းရောက်လာပါတယ်။ဒါနဲ့ဒေါက်တာဝတ်ဆန်လည်းသူ့ရဲ့လိပ်စာကပြအမှန်ကိုထုတ်ပြရပါတော့တယ်။စကော့လန်ရဲ့ကလူတွေဟာရှာလော့ဟုန်းကိုအကုန်သိကြပြီးတွဲဖက်ဖြစ်တဲ့
ကျွန်တော်လက်ထပ်ဖို့တောင်ပြင်ဆင်စားရမယ်ဆိုပြီးသူမှပြောပြတော့ရှာလော့ဟုံးလည်းအထိတ်တလန့်ဖြစ်သွားပါတယ်။ကိုကျူးလုံးခဲ့တဲ့အပြစ်တွေအတွက်ပြန်ခံရတာပေါ့။ရောကြီးပေးရတာပေါ့လေ။အဲ့ဒီလိုပြောပြီးရှာလော့ဟုံးကစာအုပ်တအုပ်ကိုထုတ်ပြပါတယ်။ကေဒီဝင်းတာပြောတဲ့စာအုပ်ဆိုတာဒီစာအုပ်ပဲဝတ်ဆိုင်ရဲ့။ဒီစာအုပ်ကိုဗိုင်အိုလင်မြင်လို့မှသူတို့လက်ထပ်ပွဲမပြတ်နို
ก็ขับไปบ่ดีเลยเดี๋ยวนี้สาวกูเนี่ยมาเปล่าเลยผู้กรุณาดีอันนี้ทวีเมตบ่เบียบ้าทวีเองเดี๋ยวเราเหยียดจีเรสาวกูเลยท้าเกี่ยมมาหอบผู้เออเราจะนอนเล่นเมียนยูบูจูซาอะไรไปตู้เองผ่าวบินคู่บัวเราไม่เลวเลยตู้จะช้าอายุยังอ่อนลงท่านายเนาะสาวกูเป็นคู่บุเนี่ยคุณหลานสิเดแต่จังสาเจมส์เนี่ยกูยินเนี่ยช่วยห้องจีเรกูเขมียนเนี่ยเปียกให้มีอายุเลยอะไรไปเอริเซนจะนอนเนี่ยเกดีวินดาสาวกูวิ่งอยู่แล้วบ่ เกดีวินดามาปาลูมาพิบุลีตัวก็กรุณาอิมาเชียอเมียเวนทวีชีเกล้าวสาวกูชาบัวตู้กุญยูชิวามะเขมียกรุณาจุดเด็กกิสาสุนีเดชเชลีเวจันนรัวสาวกูชาบุเชียราบยาจันนรัวเชียงลงเล่าเขบาร์เลยสาวกูยากเกบิลีเกดีวินดาเราจันนรัวกุญยูบุตตะไลลากเร่ลุเทงเอราบยาและเสตตอมิชัวเลตุ้งเจเนตุกูเอเซทุกูตู้เอ็นยีเดทเอยุลาราจันนรัวลงวามติไลบุวัดไซ ทุกเช้ามาชาร์ล็อตของอาจารย์จะทารุซาเจมส์เลยยาวลาบาร์เลยซาเจมส์ก็ชาร์ล็อตของเนี่ยทั้งดาวัตสันอุปยอบยาราดีกูซึ่งวันนี้จะน่าท้อมาเลยปีเดียวเราดูซาเจมส์ก็ปยอบาร์เลยสมดาวจีดูว่าเราตะเกียบกูทุดูสันสันอันเผื่อตะเยรีลูกนายจาราบีแต่เป็นเมื่อทั้งดาวัตสันปยอดลุสุยงกรุณาเอเมน่าสู้สู้วัวพิเศษตัวบีสุรอไฟอุลเล่กรุณากูเลทเทมเมสิกูปยอดตัวเราบีเทมาเรียบยา ซาเจงก็ได้รู้เปล่าว่ากูชาร์ล็อตของงานกองขับยาบาร์เลยปีรอชาร์ล็อตของงานเปล่าบาร์เลยมาเทนเนสซาเจงสิไฟอุลเลนโลน่าเล่นมือพี่เนี่ยเช็ดแต่เด็กไม่มามีว่าที่รู้พี่ตัวเราปูวิตนาเกี่ยวนาตาลูปูรังเช็ดตัวเอาไม่เปล่าที่กรุณาเอสาวกูตาเปล่าเลยบ้างถ้าส่วนยังกำมาเล็กกรุณาบอกแต่ยังสิพี่ตัวเล่นไหมที่แทบปูไขมาเร็วเท่าท่าเลยไม่ชิดเอาเลยเก๋ซาเจงที่สาวเนี่ยดูจุดเดียวเลยพี่ยังตัวลูกยาบาร์บี พี่รอเปลี่ยนเสียชีวิตเลยเปล่าคู่เกี่ยวสามเกดีวินได้กูยืดดีกับบาร์เลยคู่กรุณาเอสเนปไปเลยลูตุเล่เอ็มูปามาเบ่ถ้ากูซาเจมส์เนี่ยบุ้มหูจีดีมาบีก้าเกดีวินได้ตัวกูตามวันยูเบสิจินเนี่ยพี่รอเกดีวินได้ตัวทับปันจีเนี่ยจ้างงานกูยืดเจ้าหน้าไม่สวยจงเส้นอุดรลูอากาศบ่มีอยู่เนี่ยปะป้าบ่เปล่าซีซันเบียไม่เนาะเจ้าตาวัดสันเอ็กไซท์ฮาร์เรมีเอท่ากันดีเลยปาร์ดีเลยเปล่าที่รูปยอบีชาร์ล็อตของอาเจนี่บาร์เลย เจ้าตาวัดสันเนี่ยซาเจงดูเลยอายาไปอายาจะบีเดนเอาดอซาเจงเลยนู้เสียบีเปลี่ยนตัวแกบาร์เลยน้อยดีมารอเกดีวินดาโกอเมริกรุณากาเตียสเวสูบาร์เลยเกดีวินดาการอโดดตาเสียวเล็ดตัวเปลี่ยนผู้เปลี่ยนเนี่ยตาเปลี่ยนเนี่ยเงี้ยจ้าขยันบาร์เลยอินฟาวทวีมูการอเกดีวินดาเตียสเวมขยันรอปารุเตียสเวมขยันอะไรสูรออินฟาวทวีมูมากาชาร์ล็อตฮงเลปานี่เรื่อยๆกรุณาหาดูเสียงหูเลยมาเกินดูโมชาร์ล็อตฮงเนี่ยจิมเซียยัน พอทวีมูกูเตรียมมาสวยสุดรอจิมพี่ปารีสิ่งเดียวเลยจะตัวบีดูขี้ตาตัวเพื่อนดีชาร์เรกรุณาก้าชาร์ล็อตฮงลูปารมิเชนเน่เพื่อนแอนดูวุ่นเจนเล่มาชีดอราเบพี่ปารีเต็มใจกันมารอแม่ไม่กรุณาเน่ไฟอุลินดีมาวิโรย์มิงลาเวพี่ติงจาวไฟอุลินอาจจะเห็นจาร์เรเทจิญญาปารีทุกทีงูพยายามเรดูตัวรอมยามการอกรุณาจังกูมติจาร์เรไทม์เฟอุลินหาติสามชีเรไม่มามิวมิตาเมเรไม่มามิวลูตั้มมาบีมิ่นอาพี่สีดัวเรกรุณากู ตนากอยู่นาแต่จ้าบารีทับไปเมื่อเล่มิงลาเวพี่เตียนยาร์เรติกาจางยังอ่ะกรุณาเอเชมาแตนสาวไฟอุลินสียาวตัวราจาวสุรากูอัตวินลูชูตาติชิจายาบารอเดชาร์ล็อกฮงเน่นามีจ้าอเมมีอเมูโลอเมียาร์เรสแลนลีการอปิสงอาบิพี่ปารีขมยาน่าวเตอร์เตนเซปิเมสแลนลีเอ็นนามีการอชาร์ล็อกฮงเน่บอสกอมบีเจนดาลูอเมียาร์เรสแลนลีเวพี่ปารีที่แลนลีฮะ The Boscombe Valley Mastery Surrey TV Zalanligo
ဘာသာပြန်ပြီးတော့တင်ဆက်ပေးထားခြင်းပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဇာတ်လမ်းလေးကိုစတင်လိုက်ရအောင်နော်ဘော့စကွန်ဘီ UNG ရဲ့အနာကမြို့ငယ်လေးတစ်ခုမှာအချင်းထောင်ကြီးတစ်ခုရှိပြီးတော့အဲ့ဒီအနောက်ဘက်အပေါ်ကျကျအချင်းခန်းထဲမှာလူငယ်တယောက်ရှိလို့နေပါတယ်ထိုလူငယ်ကတော့သူ့ရဲ့ကုထင်ပေါ်မှာစိတ်ပြက်လက်ပြက်နဲ့ထိုင်နေပါတယ်သူကတရားရုံးထုတ်ပြစ်ဒဏ်မချခင်မှာအချုပ်ကျနေခြင်းပဲဖြစ်ပါတယ်သူ့ရဲ့နာမည်ကတော့ဂျွန်မက်ကာတီပဲဖြစ်ပါတယ်သူ့ရဲ့အခန်းကအရှိတ်မှာတန်တန်းတွေနဲ့ကာယံထားပြီးတော့ဘေးနှစ်ဖက်ကအုပ်ဥပြေပိတ်ထားပါတယ်ကုထင်ရှိတဲ့အနောက်ဘက်အခြမ်းကလည်းခိုင်ကန့်လာတဲ့ထောင်ရဲ့ကြောက်သားနေရန်ကြီးဖြစ်ပြီးတော့အပေါ်ခန့်မြင့်မြင့်မှာတော့တန်တိုင်လေးချောင်းစိုက်ထားတဲ့တပေပတ်လေခန့်အပေါက်လေးရှိပါတယ်သူအချုပ်ကျနေတာကတပတ်ကျော်ကြာခဲ့ပါပြီအချုပ်ကျရတဲ့အကြောင်းရင်းကလည်းထူးဆန်းပါတယ်သူ့ရဲ့ဖခင်ဂျိမ်းစ်မက်ကာတီကိုတတ်တဲ့အမှုနဲ့တရားစွဲဆိုပြီးတော့စီရင်ချက်မချခင်မှာအချင်းခန့်နဲ့ဆောင်ဆိုင်နေရခြင်းပဲဖြစ်ပါတယ်စီရင်ချက်ချခဲ့ရင်လည်းသူကလွတ်မြောက်ဖို့တော့လမ်းစာတိတ်မရှိတဲ့အတွက်တပ်ပြင်းတွေသာချနေပါတယ်သူ့ဖခင်ဂျိမ်းစ်မက်ကာတီအသက်ခံရမှုမှာကမျက်မြင်သက်သေဟာသူ့ရဲ့ခုနှစ်နှစ်အရွယ်ညီမငယ်လေးဖြစ်လို့နေပါတယ်။မိမိအတွက်လွတ်ရလွတ်ကြောင်းမရှိတာကိုရိပ်ဆားမိတဲ့ဂျွန်မက်ကာတီကအနည်းငယ်တော့စောက်တီမင်ယာဖြစ်လို့နေပါတယ်။ကုထင်ပေါ်တက်ပြီးတော့တပေပက်လေတန်တိုင်းပတင်းပေါက်လေးကနေအပြင်ကိုကြည့်ပြန်တော့လဲစိုက်ခင်းတွေစမ်းကြောင်းတွေတစ်တော့အုပ်တွေကိုတပေပက်လေဆိုတဲ့ဘောင်အတွင်းကပဲမြင်နေရပါတယ်။အရှိတန်တိုင်းတကားမှာလဲစောင့်ကြက်သူမရှိပဲအဆောင်ရေးသားဟာရှောက်လန်းတောက်ကစပွဲနဲ့ကလထိုင်မှာထိုင်ရင်အချင်းသားတွေရဲ့အတန်ကိုသာနားဆွင့်နေပါတယ်ဒီတပတ်ကျော်မှာသူ့စီကိုထောင်ဝင်စားလာတွေ့ခင်ဘသူမှမရတဲ့အတွက်သူ့အတွက်ကတော့တက်ရှိလူသားဆိုလို့တစ်နှစ်သုံးချိန်အချင်းခန်းတွေကိုလာတဲ့အဆောင်ရဲသားအစားတောက်ပို့သမားနဲ့တန်ရှင်းရေးသမားတို့ကသာတွေ့မြင်ရပြီးတော့ဒီအချင်းခန်းနဲ့ရောက်ရှိခဲ့ပြီးတဲ့ကတယောက်တည်းစကားတူတူရေရွတ်တာကလွယ်လို့လဲဘသူနဲ့မှစကားမပြောဖြစ်ခဲ့ပေနောက်နှစ်ရက်ဆိုရင်တော့သူ့ကိုရုံထုတ်ဆစ်ဆီပြီးတော့အမိန့်ချတော့မှဖြစ်ပါတယ်။ဒါကိုတွေးလိုက်တော့စိတ်ကမွန်းကျက်လာပြီးကုထင်ပေါ်ကိုတက်ပြီးတဲ့နောက်တော့ပရင်ပေါက်တန်တိုင်းချားကနေအပြင်ကိုကြည့်မိပါတယ်။ဒါပေမဲ့လည်းဘောင်အသေးလေးတည်းကနေတော့မြင်ရတဲ့မြင်ကွင်းဟာသူ့စိတ်ပြေလျော့မှုကိုဘာမှအထောက်အကူမပြုပေ။ဒါနဲ့သူလည်းကုထင်ပေါ်မှာပြန်ထိုင်လိုက်ပါတယ်။နောက်တော့လည်းကုထင်သားကစပွဲဝိုင်းလေးနဲ့ခုံနှလုံးစီသွားပြီးတော့ခုံမှာထိုင်လိုက်ပြန်ပါတယ်။အချင်းခံလေးထဲမှာကအေးရကတဲ့မျက်နှာတစ်ဖို့နေရာနဲ့တစ်သားကမုတ်အပြင်စပွဲဝိုင်းနဲ့ခုံနှလုံးရှိပါတယ်လူတယောက်တည်းရှိတဲ့အခန်းမှာခုံနှလုံးထားရတာကတော့အင်စပက်တော်ရှေ့နေအရာရှိအဆရှိသူတွေကအကျဉ်းသားစီကိုလာရင်ထိုင်ဖို့ပဲဖြစ်ပါတယ်ဂျွန်မက်ကာတီကခုံမှာထိုင်ပြီးတော့မျက်နှာကိုလက်နဲ့အုပ်ထားပြီးညက်ရည်တွေကျနေချိန်မှာပဲလမ်းလျှောက်လာတဲ့ဘုဖနက်တန်ကိုကြားရပါတယ်သူကမောကြည့်လိုက်တော့အဆောင်ရဲသားနဲ့နောက်ထပ်လူတဦးကသူ့ရဲ့အခန်းရှိမှာရပ်နေပါတယ်အဆောင်ရဲသားကတန်တကားကိုတော့ဖွင့်ပေးလိုက်တော့အနောက်ကလူကအထဲဝင်လာခဲ့ပါတယ်။ဝင်လာတဲ့သူကိုဂျွန်မက်ကာတီကကြည့်နေပါတယ်။အသားကဖြူဖြူပင်ပင်ရှိရှိနဲ့လူတယောက်ပါပဲ။ဒီတော့ဒီလူကိုသူတစ်ခါမှမမြင်ဘူးတာကလည်းအသေးစားပဲဖြစ်ပါတယ်။ထို့သူကအနောက်ဘက်လှည့်ပြီးတော့တကားဝါကရဲသားကိုမျက်ရည်ပြပါတယ်။ဒါနဲ့ပဲရဲသားလည်းလှည့်ထွက်သွားပြီးတော့သူ့ရဲ့ထိုင်ကုန်းကိုတွားယူပါတယ်။ပြီးတော့ရဲသားကတကားဝါကနေစောင့်ကြည့်မနေတော့ပဲသူတို့ပြောစကားတွေကိုလုံးဝမကြားနိုင်ပဲခက်လန်းလန်းထိသွားပြီးခုံမှထိုင်လို့စောင့်ကြည့်နေပါတယ်ကျုပ်ကလန်ဒန်ကစုံတော်ရှာလော့ဟုံးပါပဲအသားဖြူဖြူနဲ့လူကသူ့ကိုအရင်မိတ်ဆက်ပါတယ်မောင်ရင်ကဂျွန်မက်ကာတီထင်တယ်ကျွန်တော်ထိုင်ခွင့်ပြုပါဒီတော့ဂျွန်မက်ကာတီလည်းပြပြတလဲလဲနဲ့ဩထိုင်ပါခင်ဗျဒီလိုပြန်ပြောပါတယ်သူ့စကားမဆုံးခင်ရှာလော့ဟုံးကကလထိုင်ပေါ်မှာခြေပေါ်ခြေချိတ်ပြီးတော့ထိုင်နေပြီးသားဖြစ်လို့နေပါပြီ။ဒီနောက်တော့ဂျွန်မက်ကာတီကပြောပါတယ်။ကျွန်တော်ကိုမစ္စတာရှာလော့ဟုံးကသိလားဗျ။ကျွန်တော်ကတော့အခုမှတွေ့ဘူးတာပဲ။ဒါနဲ့ရှာလော့ဟုံးကပြန်ပြောပါတယ်။ကျွန်တော်လည်းမောင်ရင်ကိုအခုမှသိတာပါပဲ။မောင်ရင်နဲ့စကားနည်းနည်းပြောစရာရှိတယ်။ဂျွန်မက်ကာတီကယခုရောက်လာတဲ့စုံတော့ဆိုသူဟာသူ့အတွက်တော့ကူညီပြီးလွတ်မြောက်အောင်လုပ်ပေးမဲ့သူလားဆိုပြီးအားတက်လာခဲ့ပါတယ်။မောင်ရင်ဒီရဲထာတာကစာဂျင်တော်မစင်ကိုတိလား။ရှာလော့ဟုံးကမေးလိုက်ခြင်းဖြစ်ပါတယ်။ဂျွန်မက်ကာတီကစဉ်းစားမနေပဲ
ไม่ได้ยูขมิ้นจันนวลลีบาบูมาจังตัวแต่ตาตรงนี้สิบีเอริมาแต่งงานเลยเอ็งเย่พี่เย่อุยเย่เจ้าเงี้ยท้าไปเชิงกงนี่กี่รับยาจันนวลลีบาบูอ่ะเปลี่ยนยอดหน้าไปเป็นสิบบาทดีเลยเปลี่ยนยอดไปนอนในสุดลูกเบ้เอชอบจ้ารับบาเบ้จันนวลกูนี่เบ้บาบยาจันนวลตะเกียบบ้ามาเปลี่ยนมาสิบบาทท่านเอ๋เบ้ชาลูกฮงอ่ะนี่บ้าอู้มอยพี่พี่บ่ หูยได้ก็ไม่ได้ยังไม่สาวไม่เน่คงเนี่ยอีซีซีแทงสาวน่ากูจีเอ็งจงเนี่ยมองเห็นจะอีสักครั้งเปล่าไม่สุรามองเห็นตัวเปล่าเดี๋ยวมาละโอเคป่ะมิสเตอร์ชาร์ล็อตฮงอีก็มีเลยที่เราไม่ยอมมีเสียดีสิเดจันเราไม่ได้ดีอู้มาไหนพี่โอเคก็มาบีคุณน่ามีกูไม่ยินส่งเปลี่ยนสามีรับบ่เปล่ามองเห็นที่เย็ดทางน่ากับซาจินต้องเสียงกูตีละไม่ตีบุเปล่า เขาบีตัวเองที่อยู่ยาดูแต่บีรอเจ้าหนี้ได้ตั้งเงี้ยสิบีเจ้าเย่ไม่สวยเบ้มองยังเช็ดดูกะมองยังคุ้นลูกพี่ดอซาจินต้องเส้นสีตัวบีกูยี่ดาวเน่มองยังมาเปลี่ยนมาสีบูลูตัวมาเจ้าเน่เลยที่รอซาจินต้องเส้นอะไรก็มาเลี้ยวกูยี่เบจเน่แต่เมื่อตัวลอเลเซมองยังโอเคสาวเบ้เนี่ยเช่นพี่บีมาลูกไหนมูที่รอเจ้าเน่เจ้าเย่จวยไปเดียวกะที่อยู่ยาวละรับเบ้ชาลูกฮงก็เปลี่ยนไปรอเจ้ามาคัดดีกะโตลีวันตาตัวบาร์เร มิสเตอร์ชาร์ล็อตฮงยาวล่ะยังวันตามีบาร์เลยเปล่าฉันว่าพี่ไม่ใช่บาบูมิสเตอร์ชาร์ล็อตฮงฮู้บาบีมองเห็นเอร่าท้าบ่าวมองเห็นดิวเปลี่ยนยาวไปแล้วชุดเที่ยวเด็ดที่บาร์เรียพี่เคยเลือกสุดละจะกูเปล่าชาร์ล็อตฮงก็มีรอจอมกัดดีกะฉันว่าลีบาบูกันนี่เปลี่ยนแล้วเอ็มอาพี่ว่าเนี่ยมาเลี้ยวมาชิวพี่อาจจะเนี่ยแหละตู้อุ่นฉันยี่เดียมาเป็นนี่ทำยาบาร์เลย จันว่าไอ้ร้านเนี่ยเช่นเอวไหลตัวแค่เลยยามาลีอารออุ้ยมือจีเนี่ยก็สานี่เลยยามาลีเนี่ยตุยบีรอพี่ชี้เลยสั่งจองไปกูจันเอาตัวเลยสั่งจองสุราบอสกุนบีจีเอ็มพี่รับบ้าเปล่าจันเอารู้เช่นเจ๋อเลยติดตอนเนี่ยสั่งนี่เลยจ้ามาบอสกุนบีจีเอ็มชี้เลยพี่สิยาวดูพี่ยาววันตาชาบาร์เลยจ้าไปไม่แค่ด่าพี่ยาสกัดอีกรอบพี่เอาบีน่าดู จันโอ้พี่ไม่สวยแต่มีแกตุรีเนี่ยมีเงินเล็กๆผู้เปลี่ยวเลยเปล่าจันว่าแกตุรีโอมันมาแต่งยศเสียไม่ใช่เลยปลุกมาแล้วมาทำไหนมูเปล่าอาจารย์เลยพี่อาเปลี่ยวบุบาร์เลยจันว่าเราเงี้ยไงรับไปอะคุณเล็กๆเปลี่ยวรับไปเปล่าท่านเนี่ยเป็นจันโอ้เนี่ยพี่ดูรอลีสกามีอะไรพี่อาจันโอ้โอ้ยเฮจินเนี่ยเราเซฟีดูตุ้มเฮเบตันเนี่ยเราใช้ไม่รู้เลือดดีเลยเปล่าตัวยี่เอ็งอุปบีดูติดต่อไปกู เงี้ยเปลี่ยนทำลุเลยท่านเนี่ยจันนวลเลยพี่อยู่สิบปีปีเดียวทั้งหลายกันรับไปเส้นเย็นเย็นเนี่ยใส่ขึ้นนี่เดียวชาวตัวนี่รับบ่เปล่าจันนวลเลยน่าดูน่าเปลี่ยนเลยกันเลยพี่เนี่ยสกามีอะไรเนี่ยเปลี่ยนเอาดูพี่อยู่เลี้ยจานี่จะดุยเลยเปล่าท่านเนี่ยจันนวลตีชาจีโร่พี่อ่ะน่าเสียเปลี่ยนมีดอตีตัวบีจันนวลเลยแล้วเนี่ยจานเนี่ยลูกตัวมารีชีเอ็บกูปีรับบ่อุ้ยมือจีอยู่เลยตัวเขาเกเรลูกตัวมารีเลยหูหูดีดีชาจ้
lu lu dah le. Dama mahu bah matu rasa pi dah le bo. Nada uye mujia ye thanau cang jare. Ye thanaga yau laro. Jono pi etak kaya rasuin. Dia kau memimi yang panbi bu ye ya siu piogere. Tapi me nada le. Jono pi pan kaya yare bia. Papi lu le suro. Pi ne jono sanjang bi masa kami ani ro. Nyamalia kasai ne yau la kere. Eri lu cemia ani ro. Nyamalia caw lemi ro. Tu ngengere tengah re uye muzi tu tapi piora bia. Tahu uye muzi ya pi ne jono sanjang ani ramu. Bahama pi tanam siu suvi teme malave ni kere. Kulu pi tahu le tu le memyolenge babu. Lolozero, nyamalia tu mien a kong piora bia ro. Tu piora teh ma jono ne jono pi sanjang ani. Pia tu rayfe tanah ne jono jai pulau de, jalau bawe. Cianaga tuwa sepi mami muli, eri mami tete ne, jono wat dia kani awu jau larabe. Pia kau nauba ku kelu nyu dekuku ne tu kaya bi tira lu sicet walare. Mami tete pia de jono nyamaga, sekarang mian awu be mienera. Taja le amu asis ni ze pia dapoli, jono tade subi nyamalia mami mienbu. Arajang jono yang hobi daya kan luar matam hanya jadi bahu. Jom kita tiga siap biar jadi kau ni ya jadi kuaku ngetau ni barai.
Emoli, tercara dua mau ini nu zakah mian ramai ina. Jaya lalu ini lekam mama hobi. Kua mau ini malai, kono neyue kelia kurang mian apa biro. Tu mian awu tu yoyo tetap biro ni role. Mau ini kekeh jari yau la arabo. Shalo honga tu ke tu pian biro lebar. Biro mau ini biro awu me. Mau ini cedu katrin suri kau malai. Jauzi yau la tu ye. Tumara mau ini udah roce siapa re? Mau ini bagaoh? Di roce cuma katiga. Cenoa tu mau nama lu betanya uzin si gede Mr. Shalohu. Kau milih tabaroh. Tumara mau ini mah apa masih bulu temi cegu kuni daunnya. Mau ini apa ya? Mau ini tumara ne pizza cene re. Tumara mau ini letak cima re. Tapi me tumara apa Mr. Tommy garo erau lemak kamu. Mau ini le ada ikan ni ni le su, apa sih lumia le? Katanya mau ini u asal mau nama tanya uzi mesir le lupa barai. Tapi mana tu mana ni mana jauh ti le? Tadi awal mau ini u kejeng lusi no, aman dah lupa lu, juga lupa gaya le. Tadi awal tu mana wongkan awo? Tu mana pih Mr. Tommy o? Mau ini pih Mr. James McCarthy o amu suburi no? Ho barai Mr. Shalahu. Turu jangan ambil suri bapa. Hobi mami. Kuna bayi Mr. Tommy ni tadi macamu. Kadang-kadang apa biasa begini le. Tuga mami yang pedri yang cakap itu yoga putu lari. Cuka tu tuat tu je memel. Mr. Tommy alam macamu. Tuga betul ni mac tu macamu. Siapa orang le luna nausia mac bebo malaroh. Cukle tuat mac tu je bapa. Jadi mami ya kadang-kadang mac cipula. Menyanyi no. Shallow honga milai barai. Cuma katiga, tapi ini cecah biru, pian biru barai. Jono Catherine o ayam cecah barai. Tapi me jono ma Catherine ni letak buma pihenai ni kisah tak khusyir. Jono liva buma jantai ni, satau sain ta sain azab weru mengkali dia o ni cecah kemir. Biru eri mengkali ni terenu yang patah mikir. Ato jaro ma jono tiara, eri mengkali a inau sihir biar. Tuma ya saati ma tuma ya ujar sihir. Tuma liva buma labi lolo ni dah. Cenawa api otot terjalan lokhe bermele. Langkwe bulu do tuma lemakamu. Ceno Catherine inang biuyen. Tuma yau jauh biu bi daya suai melu lolo ni dah. Eri biadan hari jau. Ceno Catherine ulat hati meme bahama mata nai mupi ni dah we. Oh, ho babi. Mau inga masade nazaran u tua sakhe dah we. Tapi me tuma lulu pengzane hansau mijo. Mau ini untuk tu dogai dah surole. Mau ini untuk yang suai tu malah dua bi pani mabe. Cakap kena thabali. Mau ini api ni katrin api ya. Belu betul muri sila biar biar bau. Shalohu ngami bare. Cenau api ni katrin api ya. Ho ini aja ni dia mix suiri bape. Katrin api ya. Cenau api ungui cie mihai kuni dari le sihir. Ni mau cibori surole. Yang ini jawab. Oh. Hau babi, di nado shalo honga biar bare. Juga Catherine, tu ma api ni tu je ni biaro, tu ma lemak kau, tu ma api ya, tu role cama ini makan pini dia cingu. Tapi me, tu ma api Mr. Tommy ya, mana ya songgua ke babi, tu ma songi dia ka, jauh si labi don, ni awak teh zakari biar bi kejadi le. Mr. Tommy ka mau iu, ane ya macam jauh si cingu, mau iu ma babi ya ma masih ulu biar le. Era dia thabali. Juga aku mau yang pihu tadi dia kau. Telunza foto nengnya bi. Eri telunza ni tadi dicubu. Sajen Thomas yang ada sini dia yang mati dia balik me. Eri kau mau yang lupa bi. Di cingkan ni maro, nanti yang ni yang nilai bau. Hobi lah. Cukup ya me. Shalohu yang zakah asuh maro. Cuma katiga pihu bare. Ni bau sunoji. Cenoh pihu tadi dia kau betul lebiya. Jilu miro shalo honga. Oh, jaga ro ati jam ati yadiu. Tapi me akhir pih buat ni aga tati ri yaro. Mau ini mahu daga ati jani lu. Mau ini lu gulu balik me. Nau ye ane ngejai apa masuk jarabo. Ke, tu abi no. Shalo hong le cuma kati ye kengani piantra labi ro. Tu ye teku rezi gu pian lah kebare. Teku re ingu yado tau tau wet senga. Shalo hongu piobare. Jom makan dili lodo meh suro,
Wanda bayar mesti dah hujan. Sajen tamu sen piala lu tibi babi. Kemia aku cuma kat ini tua tu ibi piala lala. Oh bayar Watson. Oh, dahne sunat ye. Luda tu makan apa dulu tin lebia. Kemia ayat tadi tin minjat dijau. Kau ni luda agak rohau babi. Tiada kan aw, apa dulu mialah. Jauh jauh Watson agam ibi bari. Tapi main shalo honga, no silu ni bari. Tane Mr. Ho, hutiya kama kemiau latui de Mr. Tommy ga, mana ya semua bino? Tujuh jara leh doro cujare bume, atal leh doro jibi. Cepat awat senga piolai pare. Shalo honga atenja nyingtan ni video ma, tu ye ko ini join aite gani sah zang topi pare. Kemiau pagi awat sen, kemiau alun nale tali me. Di saga Mr. Tommy hutiya laro, cenone nyang te senga piolai mahula. Eri ni orang kemiau tua Shanghai lu, kemiau tu sesuatu ada di Lee Watson. Hobi Mr. Hong ye, di nado Shalom Hong asal piu pare. Eri ni ya tu piu lari ku cuka sana ye kere. Piro tu alamat tu kere Lee. Piu aye Mr. Tommy ye piangja bobya. Kemiau pergi bau. Tapi Watson le, an orang jine Mr. Tommy ye piangja terus utara sago. Pergi lai dek kamaro, apa ada ime piu pare. Cukup Tommy dan apa? James McCarthy-ga, cuye jenis yang dijangka dia tu bape. Ti dua le di James McCarthy sura, dekai jasa bukan sesi bebia. Toto aje makan le tu, cukup kongkong di duka bilara, ni nasi joshi bi. Tu ne cukup lu satu le sura, tangsia cawse ni ubeng loka boli. Cukup le kengi yuwe ne, kamamai sahli ale si le. Australia sura ni si le paman ni ke rabo. Tapi mereka sudah dah lama yang kebau. Di dalam sudah dua orang sumi dua, lama tak. Tapi aku sangat luka. Sudah dua orang ni bido, atau apa yang luka ni dia minyak hari si ani luka apa? Tapi ada pelarus kan ni bido Melbourne. Minyak hari si dia sudah demi terlalu. Jauh dulu lelaki ni sumi lewung si apa? Minyak hari sah ni lepas apa? Tapi buat pihak yang kau lu jauh ni jauh luka apa? Tapi dia jangan. Minyak tanah palar itu sah ni le. Tiga umbi dia nado minyak tanah mau ni tu dia ubi jane. Eri kau ngah James makati bebo. Eri kau eri tega tapi ke yang mah dia. Tapi macam kata nalu suine ni baby lupa lagi. Nado le cakap cakap mesui ribu sumi. England gua piala ke de. England mah cakap ye cakap ni tu dia lumah mesi be. Bos kau bika ini chani tu cakap webi ni ke de. Ini awak dah lalu cakap lo, cakap ni orang ingat yang ni betul semua ke ni? Cakap tu milik kat rumah lo, cakap ye kebab ibu. Tiada cakap le, lokasi sana lantang utawa ini, macam apa benda James makati ni pian tu deh. Di kau tu rosu pian ni dah biar. Di kau cakap macam ni deh, cakap kata macam ni dah. Cakap kedua aku ingat mac cakap ye terima muri ku, tu si yang muri. Aku nak umbo biar, jangan tiga hari je macam ni je. Tu kunci sangat saya melu piao bayo. Di luar ni betul ni tu tahu. Cepai ni lemi dicu, mata tahu kue pi gaya. Tu demi ingat le sura atau naupai mana ina ni yara li. James makati yaro tu lu demi aje gu tahu suni lor awe. Cepu siang gue ni biro tetehi lu ni awo. Naudo tu ada sentelare. Tu tak jua yau laro cepu demi ni pizza kai ni. Tu tak ni cepu demi aja jua dulu li. Telo leta bi no cuk pang demi alo, cuk ya demi liu cang biu bi tu da pang no mabo, cuk ka tau lo mana makan ayu, cuk ka cuk demi ne tu da ma pisa nai mulu apa yang lain dia, tu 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 cang no ma hobi biya, James makati ye ta pi ni dah tak kure ne cuk ma pisa nai mu, jiro James makati ya cuk cang liu ye u pogang lo me subi lo change awal lo rabe, ye tan lai lo cuk do kaya mau lo ma hubau. Tapi macam cuk tu milih, bahagia macam macam dia cuk tu milih. Tetapi lom siapa yang niya mau lo cuk senang macam senarai ni mubia. Dan cuk le James makati o, bos kau mizi ainau change lagi. Airi change niya cuk yau dua lo, tuwa aje yau ni lah. Biro airi matu tane tu sekarang ni ani lo rabe. Tu tane cuk tu milih maju jemu, aten cak kau ni ni lah. Tu biar lo aten yu kain ni lo rabe. Cukup demi ia terbawa tahu orang teh mesin zahwin ya terus terbawa ni terus cukup demi itu hingga kesan lumiu pujian yang pujian jadah
ไอ้เราเจ้าก็ดรอตาอภิเนี่ยติดเป็นกวยานี่สร้างจีนี่กันอะไรสี่เดือนเลยพ่อยเนี่ยบอกเบียเราปีเราตุ้ดตาแต่เช้าทัดวายอ๋อที่เช่นเจ้าเส้นนาระก็เจมส์มากาติอยู่ตาผู้เบียที่กองหาอัตชินนี่วีรอเจ้าเนี่ยเจ้าตัวมีเลี้ยวดุข้ามีส่งปีนี่มาเบียตู้เส้นทางลงมาพี่ดอกแต่เนี่ยเจ้าก็ตุ้นเอาการนี่เด็ดเดี่ยวตัวบีรอตุ้นเอาเสียวเจ้าแค่เนี่ยชีดมีอาอากงโตมีทุ่เทไรได้เบีย ดูแลป่วยจะมีตีตัวเราบ่เบียถ้าเจมส์มากาดีตีสงวนเลยพี่เพียร์ลงส่งมาเบียซาก็สงวนเลยน้องมารอเอาส่งมามิสเตอร์ทอมี่เลยมาทูท่าบาร์เลยอ๋อมิสเตอร์ทอมี่อะเขมียาวพี่ยังจะไปจริงลูกนี่เอาเทล่าดุยได้เบียที่สาวเขมียาเยี่ยมมาอับปุ่นละมิสเตอร์ฮูเจ้าตัววัดสังก์มีบาร์เลยแต่ในชาลูกงาเขมียาไม่ดูเบียมิสเตอร์ทอมี่เลยตู้เย็บพี่ยังจะกูเยี่ยมละอันมาลาลูกไม่ดีเลย ฉันว่าเราจอมกาดีเล่เอพยดังขยามเอสุยเนาะเชื่อละเอ็มเจ้ามกาดีเอพยดังมาขยามบูสุยเนาะดีกี่สาวแต่ตลอดเลี้ยววัดทามเอลูมิสเตอร์ทอมิโอกระดิบไปเกเรตู้เล่บอกว่าเดชาวลงเจมส์มกาดีจีดูข้าปีเราเดชาวขันอาราเบลีตู้เพียดีตอนนี้มั้ยจีนี่เนี่ยเป็นสักขยาราเบ้คุตัวตีตัวบีสุรอเล่อีเจนเนี่ยน่าอยู่บ้างสิตู้ตมีเล่กัตเรียงอ่ะ ยาสบตาทำยาห้องเนี่ยทำยี่สูบีลูเรเลมามาเจียงเงี้ยเจียงมาบุที่กี่สาทีมโยมาตั้งแต่ลงไปเฮดีที่คุปเชตัวบีวัดเซนเขมียาเนี่ยจะโนเวตีเลยเอ้ยเขาบาบีเล่มิสเตอร์ฮงจะโนรักคุเมจินาก้าเขมียาก้าตัดตีริชูบุเยอปีนัยลูชมกาดีเล่ลุลาราสูเอ้ยรักเขมียาบลูตัดตีริเบ้เชียงชาบีเล่ดาเล่เจ้าตัววัดเซนก้าทุกเกตุมีบาร์เลยถ้าก้าวัดเซนเย ฉันรู้ยาวบินเอาหนีไปเข็มพี่ป่วยเป็นบอสกุมบีเอ็นเอาตัวเรื่องหัวละเขมียาเขมียาไม่มาล้วนนี่เลยซาจินตอมเสียงอะไรตู้ยงว่าลูกสิวอายุยาวนี่เจ้าเย่กันไปมาวันเลี้ยงมาเลยทายเลยมีจิ๋วจีไลเนี่ยลูกนี่ละเขมียารู้ว่าสิมาเมื่อวันเสาร์เว้ยโอ้เจ้ากูร้องสิมาเสียใจเลยชาลูกหงาติลูกพี่รอเจ้าจะเวทเซนเลยเพียงพี่บีลูกนี่บาร์เลยเอรีเนียติเป็นกวยมาสีแดงอ่ะสีดูข้าชาทาร์เลย ไอ้ร่างลูดัตมาสีแดงตอกเข็ดอาเบียไอ้สีตากับมิสเตอร์ทอมี่ตอกเด็กสีตาเบียมิสเตอร์ทอมี่เจ้าสิวมาลากันตู้สีอาวุเนี่ยเจ้าตัวตุยเข็ดดีเลยไอ้สีอาวุเจ้ากูไอ้สีแดงตอกสีมีแข้งจีดีเลยเบียตัวเราเอ็กแข้งเนี่ยตบหัวเลยมิสเตอร์ทอมี่สีอันนี้ตัวเลสเอาอย่าทาราเบียเข็มพี่บอลเนี่ยก็สีตาเนี่ยดูดูเบียเบีย พี่เราไม่ใช่ตัวมีอะไรคุณลาไปมาข้ามาสิเอกาแทนพี่เดียวอีกนะเขาขันซานี่อะไรเปล่าไอ้เรื่องเวทนาเดียร์ก็แล้วเช้าลุชิ่งข้านาบีโอชีดพักกูอายุเช้าวันเลยมันตีนอชีดพักมันตอนนี้ดูลุทิ้งอะไรเปล่าชีอาก็ลุพี่นี่ได้เลยเข็มพี่บอลเลยสิมามากาตีตาพายชีอะไรเปล่าไอ้ลุชีอะไรทัศน์เลย ไอ้เราจะดีกี่สามมิสเตอร์ทอมี่อาป้าอุปาลิกเมย์ลูกเจ้าก็ทิมิดาเบ่ที่บอสกุมบีเอไอน่าลูตามุกาชีดพันมาตานี่ดูลูสูบีโอเพลี่พี่เนี่ยดีมิวมาโรจันนี่มาเอาเสียงมาก่อมเที่ยงลูตาตมาชีดพันมาตานามาฮบุข้าสิเอียงลูแลนช่างจะพัลไลนี่เดียมิสเตอร์ทอมี่บ้าเบ่เกี่ยวกับเสียงยี่จันนารุลูวัชการอทาวราบอนอ นอกจากนี้เลยก็มารอเจ้าท้องงานลุลาเร่เจ้ามากาติโอแคทรีนก็มีเนื้อท่านเนี่ยลาจูบาร์เร่เจ้ามากาติรู้ยังลูกตมารีเนี่ยตัวยังยามาลีเล่ปาลาเข้าบาร์เร่เจ้ามากาติเนี่ยแคทรีนหาเตียวกุเตียวพับบีโร่เมียนซงเลทับผู้ตัวพี่นี่จ้าบาร์เร่ตัวยังนิโกร์ชาร์ล็อกคนเนี่ยเจ้าตาวัดเซนเลยยาวลาเข้าบาร์เร่เมนูเนี่ยเอาตัวยาราสิเช่นอะไรบาร์เร่ชาร์ล็อกงานที่ลูกพี่บีโร่แคทรีนก็จีบีทับพี่บาร์เร่ ไม่เป็นสงสารหรอกสิมาก็มาบุมากาดีเอ็ปปี้สงสารเราเลยสิมาก็พี่มีบาร์เลยมิสเตอร์ทอมี่ยังไม่เอาติดเชื้อเมงคลีมีแต่ตลกสิเช่นตาเราเป็นมิสเตอร์ทอมี่ยังมีเจเน่จะรู้เปล่าหรอแคทรีนหามยังอยู่เวลาบาร์เลยแต่ในเบ็ดเจ้าตัววัดเซงอ่ะโอ้มิสเตอร์ฮงเย่คลีรีพี่นี่เราพาลูกตัวน้องเชิดอะไรแต่เกี่ยวกับยี่ตัวมาหน้ามาเลยเดือดบาลาบีอ่ะแต่เจ้าเลยเขมียังไม่มาไม่ยาร่ะ เจ้าเจ้าเลยเขมียังไม่มาไม่ยาร่ะเจ้าเจ้าเวทเซงอ่ะพี่โอซกาเจ้าอาลงเลยพี่ยงจ้าบาร์เลยชาลูฮงอ่ะรอเจ้ามากาติโอขั้นแรงขอบีร่ะที่แม่มาเนี่ยไม่เอาตะคุรอมาบีอ่ะสิแคทรีนตัดแต่ลงสิเช่นเอาท่าบ้า
ဒီလိုပြောတော့မက်ကာတီကဟုတ်ကဲ့ပါမစ္စတာရှာလော့ဟုံးကျွန်တော်ယုံပါကျွန်တော်ကက်သရင်းကိုတသက်လုံးစိတ်ချမ်းသာအောင်ထားပါမယ်သူ့ရဲ့မျက်နှာမညှိုးအောင်ကျွန်တော်စူးစမ်းမှာပါဗျာအေးဒီလိုကြားရတာဝန်တာတယ်မောင်ရင်နောက်ပြီးတစ်ခုပြောစရာရှိတယ်လီဗာပူးကမောင်ရင်နဲ့ပတ်သက်ခဲ့တဲ့မိန်ကလေးကိစ္စမောင်ရင်ခေါင်းထဲကနေထုတ်လိုက်တော့အဲ့ဒါကြုတ်တာမှထားဟုတ်ပြီလားကဲသွားတော့ခုမှမင်းရဲ့အိမ်သားတွေနဲ့ကက်သရင်းစောင့်နေပြီရထလုံးနဲ့ထွက်ခွာသွားကြတယ်ဂျွန်မကာတီတို့ကိုကြည့်ရင်ရှာလော့ဟုန်းနဲ့ဒေါက်တာဝက်ဆန်လည်းအကျဉ်းထောင်ရှိမှကြံခဲ့ကြပါတယ်ရှာလော့ဟုန်းနဲ့ဘော့စကွန်ဘီအကျဉ်းသားလို့အမည်ရတဲ့ဇလန်းလေးကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျနောက်ထပ်တင်ဆက်ပေးမယ်ရှာလော့ဟုန်းနဲ့ရှီဟောင်းရတနာတိုက်လို့အမည်ရတဲ့ဇလန်းလေးကိုနားဆင်ခံစားကြည့်ကြပါဦးနော်ဒီဇလန်းလေးကတော့ The Masquerade Ritual ဆိုတဲ့TV series လေးကိုဘာသာပြန်တင်ဆက်ပေးထားခြင်းပဲဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ဇလန်းလေးကိုစတင်လိုက်ရအောင်နော်။အင်္ဂလန်အစွန်အဖျားရဲ့တောနယ်လေးတစ်ခုမှာတော့ Masquerade မိသားစုပိုင်ဆိုင်တဲ့ခြံဝန်းကျဲကြီးနဲ့ခြံထဲကအိမ်အူဟောင်းကြီးတစ်လုံးရှိပါတယ်။အဲ့ဒီအိမ်အူဟောင်းကြီးကိုပိုင်ဆိုင်ခဲ့တဲ့ Masquerade မျိုးရိုးကအလဲခစ်လောက်ထဲကပိုင်ဆိုင်ခဲ့ပြီးတော့လက်ရှိပိုင်ဆိုင်တဲ့သူကတော့ Mr. Charles Masquerade ဖြစ်ပါတယ်။ Charles Masquerade ကသူရဲ့ဖခင်ကြီးကွယ်လွန်ပြီးတဲ့နောက်မှာဒီအိမ်ချမ်းမြေကြီးကိုအမွေဆက်ခံရရှိခဲ့တာဖြစ်ပါတယ်။သူကငငယ်ကတော့ဒီအိမ်ကြီးမှာပဲနေထိုင်ပြီးအရွယ်ရောက်တဲ့အခါမှာလန်ဒန်မှာသွားရောက်ပညာသင်နေတယ်။ကျောင်းသားတဦးကနေယခုတော့ကျောင်းဆရာတဦးဖြစ်လာပါပြီ။အရင်ကလည်းကျောင်းအရက်တွေမှာပဲဒီတော့နယ်ကအိမ်ကြီးကိုပြန်လာလေးရှိပြီးတော့အခုတော့သူ့ရဲ့ဖခင်ကြီးမရှိတော့တဲ့အတွက်ဒီကိုအပြီးပြောင်းလာခဲ့ပါတယ်။ကျောင်းဆရာအလုပ်ကိုလည်းသူကထွက်လိုက်ပါတယ်။သူရဲ့အသက်ကလည်း90ကျော်နေပြီမို့ဒီမှာပဲအေးချမ်းစွာနဲ့ပကြီဆွဲပြီးနေထိုင်သွားမယ်လို့ဆုံးဖြတ်ထားပါတယ်။ပြီးတော့သူကလူပြိုကြီးတယောက်ဖြစ်ပါတယ်။သူ့ရဲ့အိမ်မှာအိမ်အကူမိန်ကလေးရေချယ်နဲ့ချမင်းချက်အတော်ကြီးအပြင်ဘရန်ဒွန်ဟာလန်ဒန်မှာတည်းကရှားစ်နဲ့အတူနေသူဖြစ်ပြီးတော့အခုလည်းတပါးတည်းပါလာခဲ့တဲ့သူဖြစ်ပါတယ်။ရှားစ်ရဲ့တပည့်ဘရန်ဒွန်ကဒီခြံကြီးကိုရောက်လာပြီးတဲ့ကခြံထဲကညောင်မင်းကြီးတပင်ရဲ့ခြေရင်းမှာအမြဲလို့သွားထိုင်နေတတ်ပါတယ်။သူတို့ခြံထဲမှာတော့အဲ့ဒီညောင်မင်းကြီးကထီထီကြီးတည်ရှိနေပါတယ်။တရက်တော့ Brandon ကညောင်မင်းကြီးအောက်မှာထိုင်ပြီးတော့စာရွက်တရွက်ကိုဖြန့်ချင်ရင်းနဲ့အတွေးတွေပွားနေပါတယ်။သူကအရင်ကတော့လန်ဒန်ကစင်ရဲသားတယောက်ဖြစ်ပြီးတော့ကျုံရကြပန်းအလုပ်လေးတွေလုပ်ခဲ့ပါတယ်။ဒါပေမဲ့သူကပေးစာဟွက်စာတွေကိုစိတ်ဝင်စားပြီးလျှို့ဝှက်ထားတဲ့ရတနာတိုက်တွေကိုဖော်ထုတ်ရှာဖွေဖို့အတွက်အမြဲစူးစမ်းနေတဲ့သူတယောက်ဖြစ်ပါတယ်။တိုက်ဆရာစစ်စစ်တယောက်တော့မဟုတ်ပေမဲ့လေသူ့ရဲ့ရည်ရွယ်ချက်ကတော့မြုပ်နှံဖုံးကွယ်ထားတဲ့ရေတနာတိုက်တွေကိုရှာဖွေဖို့ပါပဲလူစင်းရဲ့ပေမဲ့လေစာပေကိုလေ့လာလိုက်စားပြီးတော့ရုပ်ရည်တနာကမရှိတဲ့ Brandon ကိုကျောင်းဆရာ Charles Masquerade ကလန်ဒန်မှာတွေ့ခဲ့ပြီးတော့တပည့်အဖြစ်ခေါ်ယူခဲ့ပါတယ် Brandon ကတော့ရုပ်ချောတလောက်လေများပွေသူတယောက်ဖြစ်ပါတယ်ခုလေသူ့ရဲ့အရှိကိုရွာထဲကမိန်းကလေးတယောက်လာရက်လို့နေပါပြီကောင်မလေးကိုတွေ့တဲ့အခါတော့ Brandon ဟာပြုံးပြီးတော့သူ့ကင်ထားတဲ့စာရွက်ကိုအိတ်ကတ်ထဲခောက်ထည့်ပါတယ်။ညောင်မင်ကြီးအောက်မှာသူတို့နှစ်ယောက်ဟာစကားတွေအများကြီးချီချီနူးနူးပြောနေကြပါတယ်။ဒီချန်ကြီးဟာဧကနဲ့ချီပြီးတော့ကျယ်ဝန်းတဲ့အတွက်အိမ်နဲ့ညောင်မင်ကလည်းဝေးလှပါတယ်။ရန်အနေငယ်ကြတော့အိမ်ပိုင်ရှင် Charles ကလန်ဒန်ကသူ့ရဲ့မိတ်ဆွေဆုံတော့ Sherlock Holmes နဲ့ဆရာဝန် John Watson ကိုအလဲဖိတ်ခေါ်ပါတယ်။အင်ဂျီကိုအမွေရရှိပြီးတဲ့ကရှာလော့ဟုန်းတို့ကိုလာလေဖို့ဖိတ်ခေါ်နေပေမဲ့လေဒီတစ်ခေါက်မှပဲရှာလော့ဟုန်းတို့လည်းလာနိုင်ကြခြင်းဖြစ်ပါတော့တယ်ရှာလော့ဟုန်းတို့ရောက်လာတော့ Charles ကဝမ်းသာအားရနဲ့ကြိုးဆိုပါတယ်ကျွန်တော်ဒီအင်ဂျီအမွေရပြီးတဲ့ကဖိတ်နေတာခုမှပဲပေါ်လာတော့တယ်နော် Charles ကထိုကဲ့သို့ပြောပါတယ်အင်းခုမှပဲနည်းနည်းအားရတယ်ဆိုပါတော့ Charles ရဲ့ပြီးခဲ့တဲ့ရက်ပိုင်းကမှလန်ဒန်ကဂျွန်မိုးဆိုတဲ့ငွေညစ်သမားကိစ္စကပြီးသွားလို့ပါဗျ။ရှာလော့ဟုန်းကပြန်ပြောပါတယ်။ဒါနဲ့ Charles ကအင်းကျုပ်လည်းသတင်းစာတွေဖတ်ရပါတယ်။သူ့ကိုတက်သွားတဲ့တရားခံတွေကိုတော့မမိသေးဘူးပြောတယ်။ဒါရီထားပါတော့လေ။ကျွန်တော်အိမ်ကလူတွေနဲ့မိတ်ဆက်ပေးပါစေ။ဟောရာက Brandon ကျုပ်ရဲ့အိမ်တော်ရင်းမော်လေ။သူနဲ့ကလန်ဒန်မှာတည်းကတည်လာတာ။ဒီဘက်ကနှစ်ယောက်ကတော့ Miss Dorothy နဲ့Rachel ပေါ့ Miss Dorothy ကအချက်အပြုတ်တာဝန်ယူထားတယ်လေ Rachel ကတော့တအိမ်လုံးကိုပါဟီရလုပ်တယ်
ตัวมาเองตั้งเส้นตั้งยันนี่มาใจดาบยาตุลูเป็นเองก็ชอบตั้งแต่เล็กพิเศษจริงๆเลยปีรอฮอร์รี่มิสเตอร์ตีกาเลยดีเนี่ยมาทำเหมือนเช่นเช่นกางซงไหมคุณมิสเตอร์ชาร์ล็อตฮงนูยาวตรงตัวมาเอเลียร์อีกว่าแต่มีปีรอชาร์ลส์กับมิสเตอร์ตีเนี่ยรีเช่ก็มุ่งเต็มไม่เสียปีไปเลยเองโดนทิ้งแบรนด์ตรงกูรอลูเจนตียังเล่าเป็นไม่เสียปีไปเลยเก้เองจีนั่นไล่ไปไม่มิสเตอร์ฮง จนเอาเย่บูบีรีเลทเทติกาดีเช่นเอ็งจีอยู่ไปสังเกตเดียบยาเอ็งจีอ่ะเปล่าดองตัดแต่งจับไปเลยรอจนเอาเล่มข้ามมันได้ปุ๊บเล็กขึ้นเทียชีลาราเบ่ตัวเบ็คเคสเซสเซปิวเป็นเทนติงลากิดาบอลีชาร์ล็อตฮงอ่ะยูดีเอชาร์ลส์กูมีบาร์เร่ตอนนี้ชาร์ลส์เย่คิมยาเอ็งพอมาลีจีอาร์ก้าตัวรบีน่ามาเก้ามาละปามยาพิลูเล่โอ้ท่ากันละ ตัวมาเตะกูเองนี่ได้ลีที่ลูกพี่บีรอชาร์ลส์ก็ยืนนี่บาร์เร่เอรีน่าจะลงบีน่าจะนิมันเนี่ยดอมันน่าสาสานี่จารุมาชาร์ลส์ก็ยืนเชื่อกูจีบีรอริเชย์แบรนด์ของมันเนี่ยเทียมมาตัวบูเป็ดตัวนี่เลยตีละตัวเองที่อยู่ทุเลาโอชาร์ลส์ก็เอาจารอริเชย์ก็ถีบเล่นเนี่ยแล้วก็กาแฟโอลุจ่าตัวบาร์เร่ปุ่นไล่ดาบยา ตัวมาก็ดาวดาวเวทเซนย์ก็ฟิกว่ากูพี่ไปมาลุ้นเรื่องนี้ดูมาเอาใจตัวจริงพี่ไปเลยตาจังเลยดาวดาวเวทเซนเดียวถ้าออกมาเลยริเชสุริยกามาลีเลยดาวดาวเวทเซนก็อนุญาตเอามาเลยเก๋จะอุบัติอะไรเลยไม่เบียร์ปีรอชาร์ลส์ก็ริเชสุมีไปนี่มันก็มึงละริเชสโอเคเนเน่นี่มันก็พิชเชนี่ลูกโอ้ตาพี่เลยน่าไรลี แบรนด์ของกูรู้ไรโอชาร์ลส์ก็เปียวรอริเชก้าอธิเดลันพี่ตัวบีรอแบรนด์อ๋อแบรนด์อ๋อตัวมันชีรอวูแบรนด์อ๋อมันชีรอวูที่ลูกอธิเดลันเปียวบีรอริเชเดียวมูเล่ตัวบาร์เร่ตอนนี้ริเชกูตัวมาแข่งข้อตัวบีรอจีชูบีบาร์เร่ป้ามาพี่ลูกรอมาเข้าป่าวอาเนนี่ไรบีรอหนังลงเข่าหน้าเลยมีอันนี้เลยตัวมันนี่มันก็ไม่บาร์เร่พี่ท้าดีลาบีอา เจ้าดาวเวทสังก์มีบาร์เร่ชาร์ลส์ก็ตัดดิลเลนี่เดริเชน่ามามิสดอร์ตีกูท้าเกบิโอชาร์ล็อกคนนี้เจ้าดาวเวทสังก์เป็นคอทุกตัวบาร์เร่ปีเดียวนั้นชาร์ลส์ก็เปียวบาร์เร่เกาหลีก็แบรนด์ตัวนี้ยิ่งจะพิเศษนี่ได้ลีแบรนด์ตัวนั้นคู่ยาร์เรียไม่คลีเดียวในตัวนี่เลยริเช่อุปยาไลบีอะไรจังตัวมาตัวคันซานี่ยาร์เรอะไรสิ่งนี้เวไอยาร์เรเลลูมิสดอร์ตีก็มันเนี่ยพิสูจน์ท่าราบีอ๋อ เอาเข้าไปถ้าเธอแบรนด์ตรงเงาไปตัวนี้ได้เลยชาร์ล็อตฮงก็มีบาร์เลยตอนนี้เป็นชาร์ลส์ก็เข้าไปเองประตูก็มาเลยเปียกมาตัวตู้แข่งตัวจี้เอาตู้รถตรงเงาแบรนด์ตรงเงาแข่งกับตัวจี้เราแบรนด์ตรงมันชีพไปไม่เลยตู้ยังพิสิอาลงอ่ะปุ่มแห่งดันชินีบาร์เลยที่ลูกปีทว่าตัวเราไม่รู้มาพี่ไหนมูขนาดเปียกตัวเราไม่เป็น ถ้าไม่แบบเบียร์ต่อจากกูเปียวไปคู่บลูพี่อะไรมาติวชาร์ลส์เลยอันนี้เป็นวันเจนิซิโก้แบรนด์ของกูส่งแซมบูชาขายไม่เมลเลยมูชูเดทีลงว่ามันตัวเบาเนี่ยจะรอเลยตุลุตงยาวหาเอกันมาไทยมิสกับเปียวจะไปคิมยาอีนอริงแบรนด์ของเปียวตากาตัวอยู่ตายอยู่เราไม่เข้าบูขนาดเปียวสูบีทัดตัวละเอริกันนี่เปียงยาวมาลาราเวมันน่าจะเลยลูเปียวแต่งตัวยังแต่งยามาเวชาร์ลส์ ชาร์ล็อตฮงก์ก็เปลี่ยนชื่อไปตัวมาเปลี่ยนตัวไหนจะสิเลยชาร์ล็อตฮงก์ก็ทับบีโร่มีไปเปย์มาเราตัวเสียมาชีบูมิสเตอร์ฮงก์ตัวก็ต้องช่วยเปย์แล้วเดี๋ยวมาเราตัวอธิบายสุดที่สุดจะมาฮงก์ที่มาสู้ปูสู้บ่ถ้าเช่าชาร์ลส์เขมีอะไรเนี่ยพัตตาบีโร่บ้านเนี่ยทุกจะจ่ายสิเลยสิ่งที่เราเปลี่ยนไปว่าละชาร์ล็อตฮงก์ก็มีรอชาร์ลส์ก็เปลี่ยนไป ที่แกอาตู้จะน้องลูกทุกทับบีบีบีอาพี่อย่างที่รู้บีอาตู้ก็สาบีว่าตนาปาบีโร่เชิงตรงนี้มีสาบีลีลาเร่ลูกก็ตนากรรมานี่สาบีเลว่าตนาปาโร่แล้วเดี๋ยวมาจะน้องว่าไปขอบีเดี๋ยวไปพี่ช่วยมือสั่งเช่าเขยเร่นอกจากน้องดีอยู่เปล่าแล้วตู้เล็บปลาลาบอลีที่ยาวบีโร่เต็มจ้าวเองพอมาลีริเชนเนี่ยชิดตู้ลีพี่จ้าเร่ตัวรอลีนี่รอแบรนด์ของอ่ะยูอาร์เอ่ะจะช้ากว่ามาลีเดียวเนี่ยชิดตู้พี่ตัวเร่ พี่เราเรียกเชื่อพี่อะไรเนี่ยเรียกเชื่อก็เราตู้ที่เกิดเชื่อตัวเราขันซ่าเลยพี่อ่ะ
ပြီးတော့အိတ်ရတဲ့လဲသွားတော့တာပဲအဲ့ဒါကိုမနေ့ပြန်ပြီးပြုစုထားတာဟုတ်ပါပြီချာခင်ဗျားပြောပြနေတာတွေကလူရင်းကိုမရောက်ဘူးဗျာကျုပ်ကခင်ဗျားလူဘရန်ဒွန်ရဲ့ဘဝဆက်ကြောင်သိချင်နေတာမဟုတ်ဘူးသူနဲ့ပတ်သက်ပြီးတော့ထူးခြားမှုမတင်ကားမှုတွေကိုသိချင်တာဗျာရှာလော့ဟုန်းကလေတံမာမာနဲ့ချားစ်ကိုပြောလိုက်ပါတယ်ဟုတ်ပါပြီမစ္စတာဟုန်းသူနဲ့ပတ်သက်တဲ့ထူးထူးဆန်းဆန်းတွေရှိတယ်ကျွန်တော်ပြောပြမယ်တကယ်ကျွန်တော်ကညဘက်အိတ်မပြောတာနဲ့ဖျောင်းနိုင်ထုံးပြီးအောက်ထပ်အလုတ်ခံကိုဆင်းလာခဲ့တယ်အောက်ရောက်တော့အလုတ်ခံထဲမှာဖျောင်းနိုင်ပြီးလင်းနေတာတွေ့တော့ကျွန်တော်လည်းအံ့ဩသွားတယ်ဗျဒါနဲ့အနာဒုတ်တချောင်းကိုကင်ပြီးတော့တိတ်တိတ်လေးအခမ်းနားကတ်သွားတာပေါ့ကျွန်တော်ကသခိုးပင်တယ်လို့ထင်နေတာလေပြီးတော့မှအခမ်းတကားကိုရုတ်တရက်ဆွဲဖွင့်လိုက်တော့သခိုးမဟုတ်ဘူးဗျဘရန်ဒွန်ဖြစ်နေတယ်သူကကျွန်တော်စပွဲနဲ့ဗီဒီယိုကစာရီကိုဖတ်နေတာဗျကျွန်တော်လည်းတော်တော်စိတ်ဆူးသွားတယ်ကျွန်တော်တို့တော့သူဖတ်နေတဲ့စာကိုလက်ကအမြန်ချလိုက်တယ်ကျွန်တော်ကစိတ်ဆူးပြီးတော့သူ့ကိုအလုပ်ထုတ်လိုက်ပြီလို့ပြောလိုက်တယ်ဒီကောင်ကမာနတော့ကြီးတယ်ဗျဘာမှမပြောပဲကောင်းညှိပြီးထွက်သွားတယ်ပြီးတော့ချက်ချင်းပဲပြန်ဝင်လာတယ်သူ့အလုတ်ထုတ်မယ်ဆိုလဲချက်ချင်းမထုတ်ပဲနဲ့တလားလောက်နေမှထုတ်ဖို့တခြားအကြောင်းအရာတစ်ခုခုနဲ့ notice ပေးပြီးတော့တလားနေရင်အလုတ်ထုတ်တာမျိုးလုပ်ပါလို့တောင်းဆိုတယ်ဗျသူကကျွန်တော်အခန်းထဲကိုခိုးဝင်လို့ချက်ချင်းအလုတ်ထုတ်တာဆိုရင်လူတွေအလဲမှာအရှက်ကွဲပြီးတော့သူတေဖို့ပဲရှိပါတယ်တဲ့အဲ့လိုငိုယိုပြီးပြောတော့တာပဲဒီကောင်မာနကြီးတာလဲကျွန်တော်ကသိတယ်အဲ့ဒီမာနကြောင့်လဲအရှက်ကွဲမအောင်အရန်ကြောင့်နေတဲ့ပုံပဲဒီတော့ကျွန်တော်လဲတလာတော့မရဘူးတပတ်ဆက်နေခွင့်ပေးမယ်လို့ပြောလိုက်တယ်သူကတော့နှစ်ပတ်ခွင့်တောင်းသေးတယ်ဒါမဲ့ကျွန်တော်လက်မခံခဲ့ဘူးတပတ်နေထွက်သွားရမယ်လို့အပြီးပြောလိုက်တယ်အဲ့ဒီညပြီးတော့နောက်နှစ်ရက်သုံးရက်နေတော့မစ္စတာဟုန်းတို့ဒီကိုရောက်လာတာပါပဲတကယ်ကသူထွက်သွားမယ်ဆိုရင်တပတ်ခါမှထွက်သွားရမှာဗျပြီးတော့သူ့ပစ္စည်းအကုန်ယူသွားရမှာချားစီရဲ့စကားဆုံးတော့ရှာလော့ဟုန်းကအင်းသူကအပြီးထွက်သွားတာမဟုတ်ဘူးဗျခဏထွက်သွားတာကိုပြန်မရောက်လာတာပဲပြီးတော့အဲ့ဒီညကသူဖတ်နေရင်လည်းစပွဲပေါ်တင်လိုက်တဲ့စာရောခင်ဗျားအခုနပြောတဲ့ထဲမှာပါတယ်လीကျွန်တော်ပြပါလားဒါနဲ့ချားစ်ကသူ့အလုတ်ခံပြီးတော့စာတစ်စောင်ကိုထုတ်ပြပါတယ်ဒီစာကကျွန်တော်ဘိုးဘီးတွေလက်ထက်ထဲကရှိခဲ့တဲ့ပုံပဲကျွန်တော်အဖေလည်းစိတ်မဝင်စားခဲ့ပါဘူးကျွန်တော်လည်းစိတ်မဝင်စားပါဘူး။နားလည်းမလဲဘူးလေ။ဒါနဲ့ပဲလွယ်လွယ်ပဲဒီဗီဒီယိုထဲမှာပဲထားရလိုက်တာ။ရှာလော့ဟုန်းကတော့စာကိုဖတ်ပြီးတဲ့နောက်မှာခင်ဗျားဒီစာကိုနားမလဲပေမဲ့ခင်ဗျားလူဘရန်ဒွန်ကတော့နားလဲတဲ့ပုံပဲဗျ။သူပြန်မရောက်လာတာလဲဒီစာနဲ့ဆိုင်တယ်။ဒါကတိုက်စာတစ်ခုပဲ။စာအတိုင်းဖော်နိုင်ရင်တော့ခင်ဗျားလူဘရန်ဒွန်ကိုပြန်တွေ့ရလိမ့်မယ်။ရှာလော့ဟုန်းရဲ့စကားကိုကြားတော့ Charles ကပြောပါတယ်ကျွန်တော်ဖြစ်တော့တိုက်ဆာမှန်မသိပါဘူးကျွန်တော်အဖေလည်းဘာမှမပြောခဲ့ဘူးအော်ဒါနဲ့သူ့ကိုမိတဲ့ညကသူဖတ်နေတဲ့ဒီတိုက်ဆာရွက်ကို तू ကအမြန်စပွဲပေါ်တင်လိုက်ပြင်မဲ့လေ तू အိတ်ကက်ထဲကိုစာရွက်တရွက်အမြန်ထိုးထည့်လိုက်ပုံပဲကျွန်တော်မြင်တော့မြင်လိုက်ပြင်မဲ့အဲ့ဒီချိန်ကသတိမရှိခဲ့ဘူးဗျဒီတော့ရှာလော့ဟုန်းကပြောပါတယ်तू ကဒီတိုက်ဆာကိုကူးထားပုံပဲအဲ့ဒီညကလည်းမူရင်းတိုက်စာနဲ့သူကူးထားတာကိုကြိုက်ကြည့်နေပုံပေါ်တယ်။အရင်ညတွေကလည်းခင်ဗျားအလုတ်ခံနဲ့ဝင်ခဲ့ပြီးရောပေါ့လေ။စာတော်ကူးထားပြီးပြီပဲ။ဒီနောက်တော့ရှာလော့ဟုန်းကတိုက်စာကိုတေချာဖတ်ကြည့်ပါတယ်။ရွှေညောင်ပင်နေလုံးတင်မျက်နှာမူရာတစ်ချသည်တစ်ချသည်အရေးဆုံးတောင်တက်တဲ့တဆယ်ဆယ်စာရောက်တဲ့နေရာအနောက်အနောက်ဘက်ကငါးငါးစာဆုံးခဲ့လို့ရှိရင်တရဖူဆောင်းပါလေ။တိုက်စာမှာကထိုကဲ့သို့ပါရှိပါတယ်။ညောင်ပင်နဲ့တစ်ချပင်ပါတာတော့သိတယ်။ကျန်တာကတော့စဉ်းစားရမယ်ဗျ။ဘရန်ဒွန်ကတော့စဉ်းစားလို့ရသွားပုံပေါ်တယ်။ဒါကြောင့်တိုက်စာအတိုင်းသူထွက်သွားတာပဲ။ဘာလို့ပြန်မရောက်လာတာလဲတော့မပြောတတ်ဘူး။ဒီတိုက်စာဖော်နိုင်ရင်သူ့ကိုတွေ့မယ်ထင်ပါတယ်။နောက်ပြီးတော့ဒီတိုက်စာကယေရနာပစ္စည်းတစ်ခုခုမြှုပ်နှံထားတဲ့နေရာကိုညှွန်းထားတာပဲဖြစ်ရမယ်။ဘာမှအကျိုးမရှိတာတော့ခင်ဗျားလူဘရန်ဒွန်ကအခုလိုအပတ်တကုတ်စူးစမ်းပြီးတော့ဖော်မင်းမထင်ဘူး။ပိုက်စာညွှန်းထားတဲ့နေရာမှာတခုခုအရေးကြီးတာတော့ရှိရလိမ့်မယ်။ဒါကြောင့်လည်းတိုက်စာတွေကိုလေ့လာနေတဲ့ဘရန်ဒွန်ကခင်ဗျားသူ့ကိုအလုပ်ဖြုတ်တာကိုခဏတော့ဆက်ပြီးနေဖို့ခွင့်ပြုဖို့တောင်းဆိုခဲ့တာပဲ။သူကတိုက်တွေ့လို့တူးပြီးသွားရင်တော့ခင်ဗျားမပြောလဲ
tua tu cut sama ati jawab. Shallow honga aku lu simpiaro, Charles ka piang mebari. Tahu yang pih jono bobi juga, yeran apa sih tu kuku piang nama itu? Tapi sa yege dah lah, Mr. Ho. Ho ini leh ho mebiang. Alangkah yege dah mula mahulau. Apa hutan yeran apa sih mahu ini nama? Kemarau mida zune petabi yeji dah kuku lu pih balai me. Hari ni aro turu titi ayah wengai jabi dina. Mana sosok maro Shallow Hong akangu Charles ka lakau bare. Sosok sisi bahfi dale Charles. Inga Richard piao dua bi Mr. Hong ye. Miss Dorothy guro lu piao tangkai nare. Brandon piao ni dao ku Richard wa piao ni dao yobo. Keke Charles ye Richard akang tua yao. Richard akanga berinda ka bau puen ni bare. Kemia puen ara la Charles. Mahu bu biar. Tahu Miss Dorothy pun ada. Mahu bu Mr. Ho. Richard ni ada kau ni beri bau pun mula terdapat bau me. Apa yang mami ya sunsi mili suruh cia di tuir. Shallow Ho ni beri bau bau kau ni jauh sini mula cia di uci bare. Charles ni anak kau ni license lah bare. Cia di anak kau lagi ni mami mama kau jauh dek kamaro cia garo mati no bau. Charles ni aku shallow ada cia dan setuan beri yang ni. Shallow Honga mibare. Shuaya jigang yauli me Mr. Hong. Benya lanjang piang eno yuare baye, miure tuare baye, dana ku besi mawe. Hobi yuare aro kena thale. Jigang ne lama baku sinza ame. Jigang si ingin tuasu. Kau malaya Brandon ne piang biro toto seti kai ni de. Ku Brandon a piang ni ro, ngure a cang ntaung pi ni da. Takare jire kongsi miro song si ingin tuala mati bau bia. Cenoru dia gang, pasti dia syaya awang Charles. Lama jiba do thalai bali, cutu lay leh mi mama mahobe. Shallow Hong piaro Charles ka yuadari gu Suzy bido, jigang gu pasti dia syabare. Kone pi datamiu, jite ne niari ma, doune thousand ada pone. Tenilong yuadari le syapui jabare. Erilu tenilong syapui jaro jigang dega nebi, mai terai tio. Atu tua pi sirio song pola bare. Eri te mama turu caca. Aishon telung pola bare. Eri ego punji dole, shonyo mihdari ne aji tani de. Pongsan song piya nenge ne mihjike nenge da pa bare. Tago cibiro Charles ka piya bare. Thou ne tija thou dalu juga bahmiya lelu. Amai dwe. Charles ye sakaku caro Shallow Honga. Kemia di amai ejeno yaumla. Tane Charles ka piya piya bare. Amai ni yang saya lah, Mr. Hong ye. Lujin yudua bo. Shallow Hong apa yang ngai bari? Kau mi? Kemia sekar kemia mana no Charles? Hari mana tahu tahu wajan tadi sih? Eh, dah me lolo je di itu kemia apa kena tanya bi? Tanya bi Charles kar tu ego yusang lah bari. Di lor Charles ye, kemia apa bu sih? Kemia lu brand orang o, atas sini ya pihon tu ya bu lor macam ni no. Jauh tu tay sah ponai, no tu ulang piang yame. Bapa dulu leh, Mr. Ho. Jauh kulo tay sah polu yani bi Charles. Dah macam mau nama dia, mana jama tay sah dah insya jarabo. Kulo mau cobi. Nanti ni mana do, tau tau bersangga sosok nula bi. Beri bau kani chenai gulan jiro, chenai mah Shallow Hong gulan mienya bare. Jauh dah wajah saya, aku lebih jauh channel itu sen lah bari. Soal di wilayah kau ni bala, Mr. Hong. Jauh dah wajah saya apa bari. Jono ni ada ni alam ini apa wajah. Paisa nyonya cecah tak kulu ni le. Di tengah sen lalu apa mama hobi. Di tengah apa hudu dah sibu lalu lebiya. Di lor Charles nula macam usau ni arabe. Tolong lihat rumah be Charles deh, ia agan ini nol abis lor. Chenai gu yau ni deh, Shallow Hong nusi gu lakhe bare. Oh, Mr. Hong ni Mr. Watson. Soal di Chenai yau ni bala abya. Charles kah mih bare. Oh, yau su tay sari ada ku senza me alu. Enak tanya alu ini biar ubya. Dah jang sosok be yau ni dali. Kimi aku sah ni dah be Charles. Hola, Mr. Hong. Jono sah ni deh suruh. Jono ah di tay sah luar nama le uno, pamim lu le. Di luar Shallow Hong apa biar biar ni. Di nama, di cakap ini nama si le Charles. Di luar Charles apa biar biar ni. Di nama mana biar ni di luar tuai mah umur si umbiya. Eh, erak kenapa be?
တိုက်စာမှာကရွှေညောင်မင်းနေလုံးတင်မျက်နာမူရာတစ်ချသည်တစ်ချသည်အရေးဆုံးလို့ပါတယ်တစ်ချသည်ဆိုတာကတော့တစ်ချပင်ကိုညှောနေပုံပေါ်တယ်လေညောင်မင်းရဲ့အရှိမျက်နာမူရာအရက်မှာတစ်ချပင်ရှိတယ်လို့ဆိုလိုတာပဲခုညောင်မင်းကတော့ရှိပင်ပဲတစ်ချပင်ကမရှိဘူးရှာလော့ဟုန်းကပြောတော့ချားစ်ကရုတ်တရက်တစ်စုံတစ်ခုကိုသတိရပြီးနေအောင်မစ္စတာဟုန်းရဲ့ကျွန်တော်ចောင်းသားဘွားကဒီ channel မှာတစ်ချပင်ကြီးတစ်ပင်ရှိတယ်အိမ်နဲ့မနီမဝေးမှာကန့်လန့်ခံနေလို့ဆိုပြီးကျွန်တော်အဖေကအပီးခုတ်ပစ်ခဲ့တယ်လေဟမ်ဟုတ်လားအဲ့ဒီနေရာခင်ဗျားမှတ်မိလားဟာမှတ်မိတာဗောခုဒေါက်တာဝက်ဆန်ရက်နေတဲ့နေရာပဲလေအဲ့ဒီမှာမြေမြုပ်မိုင်းတောင်တစ်ခုရှိတယ်ချားစ်ရဲ့စကားကြောင့်ဒေါက်တာဝက်ဆန်လည်းလန့်ပြီးတော့အနောက်ကိုခုံဆုပ်လိုက်ပါတယ်ဒါကိုကြည့်ပြီးတော့ချားစ်ကအာရပါရရဲပါတယ်နောက်တာပါမစ္စတာဝက်ဆန်ရဲ့မြေမြုပ်မိုင်းမဟုတ်ပါဘူးအပင်ကိုခုတ်ပြီးတော့အပင်အငုတ်ကအဲ့မှာရှိတာပါဗျမြေကြီးဖုံးနေလို့မတွေ့တာပဲ။ဒါနဲ့ပဲဒေါက်တာဝက်ဆန်ရက်နေတဲ့နေရာကိုကြည့်လိုက်တဲ့အခါမှာတော့မြေသားအမှုန်ခဲတွေအောက်မှာတစ်ပင်ငုတ်အကျဲကြီးကိုတွေ့ကြရပါတယ်။ဟန်ကြပြီဗျို့အလုပ်ဖြစ်ပြီ။ရှာလော့ဟုန်းကပြောပါတယ်။ကဲ။ရွှေညောင်ပင်နေလုံးတင်ဆိုတာခင်ဗျားတို့ချမ်းအစွန်နာညောင်ပင်ပဲ။အဲ့ဒီညောင်ပင်အပေါ်တက်တဲ့နေလုံးရောက်မဲ့အချိန်ပဲဗျ။မွန်းတဲ့ချိန်မျိုးပေါ့လေ။အခုကတော့မနေ့ပဲရှိသေးတယ်။စောင့်ရအောင်မယ်။ကဲလာဗျာသွားထိုင်စောင့်ကြစို့။ရှာလော့ဟုန်းရဲ့စကားဆုံးတော့ဒေါက်တာဝက်ဆန်နဲ့ချားကအိမ်မျက်နှာမူရာခြံစုံကညောင်ပင်ဘက်ကိုခြေဦးလှည့်ကြပါတယ်။ရှာလော့ဟုန်းကတော့အိမ်ဘက်ကိုခြေဦးလှည့်နေတဲ့အတွက်ဟင်ဘလို့ဖြစ်တာတော့ရှာလော့ဟုန်းကတစ်ဖက်ကြံနှစ်ယောက်ကတစ်ဖက်ဆန့်ကျင်ဘက်ဖြစ်နေပါတယ်။မစ္စတာဟုန်းကြီးညောင်ပင်ထိပ်နေလုံးရောက်တာကိုစောင့်မယ်ဆို။ညောင်ပင်စီမသွားပဲဘယ်နဲ့အိမ်ထဲပြန်ဝင်လာတော့ဒေါက်တာဝက်ဆန်ကမေးပါတယ်။ဩနောက်မှရှင်းပြမယ်။ခုအိမ်ဝရဏာမှာကျွန်တော်နဲ့လိုက်ခဲ့ကြအတူသွားထိုင်မယ်ဒါနဲ့ပဲကြံနှစ်ယောက်လဲရှာလော့ခုံနဲ့အတူအိမ်ဘက်ကိုလိုက်လာပါတယ်ပြီးတော့အိမ်ရှိကပြင်းမှာကလထိုင်းလေးချပြီးတော့အိမ်ရှိခပ်ဝွေးဝေးကညောင်မင်းကိုမျက်နှာမူပြီးခုံမှာထိုင်ကြပြီးတော့စကားပြောကြပါတယ်ချားစ်ရဲ့ဘိုးဘေးတွေကနေမွန်းတဲ့ချိန်မှာညောင်မင်းအောက်မှာထိုင်ပြီးရေဒနာတိုက်စာကိုရေးမယ်လို့တော့ကျွန်တော်မထင်ဘူးအိမ်ရှိကနေပဲညောင်မင်းကိုလှမ်းကြည့်ပြီးတော့ညောင်မင်းရဲ့ထိတ်မှနေလုံးတင်နေတဲ့အချိန်ကိုအတိတ်ပဲပေါ်ပြီးရေးထားတာဖြစ်မယ်ဗျ။ဒါကြောင့်ဒီကနေပဲထိုင်ပြီးတော့ညောင်မင်းပေါ်မှာနေလုံးတင်တဲ့အချိန်ကိုစောင့်တာပေါ့။ရှာလော့ဟုန်းကထူးကဲ့သို့ရှင်းပြပါတယ်။ဒါနဲ့ပဲချားစ်ကဘရန်ဒွန်လည်းအရင်ကအဲ့ဒီညောင်မင်းအောက်တော့သွားထိုင်နေဗျ။ဒါပေမဲ့ခုနောက်ပိုင်းမသွားတော့ဘူး။နေခင်းမတိုင်ခင်ဒီအိမ်ရှိကပြင်မှာပဲထိုင်ပြီးစာဖတ်တယ်။ကြည့်ရတာသူလဲမစ္စတာဟုန်းတွေးတယ်လို့တွေးတယ်နဲ့တူပါရဲ့။ဟုတ်တော့တယ်ချားစ်ပြီးတော့မေးစရာရှိသေးတယ်တိုက်စာမှာတစ်ချသည်အရေးဆုံးလို့ပြောထားတယ်အဲ့ဒါတစ်ချပင်ရဲ့အရေးအဆုံးသတ်တဲ့နေရာကိုပြောတာဗျအဲ့ဒီတစ်ချပင်ကအခုခုတ်လိုက်ပြီဆိုတော့အရင်ကအကျန်းဖြင့်အမြင့်ဘလောက်ရှိလဲခင်ဗျားသိလားဟာသိသိတာဗောမစ္စတာဟုန်းအကျန်းဖြင့်မဟုတ်ဘူးအတိအကျကိုသိတယ်ချားစ်ရဲ့စကားကိုကြားတော့ဒေါက်တာဝက်ဆန်ကအံ့ဩသွားပါတယ်ခင်ဗျားကတေချာလာကြည့်လားဘလို့တော့အတိအကျသိတာလဲဒေါက်တာဝက်ဆန်ကမီတော့ချားစ်ကပြန်ပြောပါတယ်ကျွန်တော်ကအကြောင်းမှာပက်ထရီဘာသာကိုသင်တော့ကအပင်နေနဲ့ပတ်သက်ပြီးတော့အတိအကျတိုင်းတာတဲ့နည်းတွေကိုသင်ခဲ့ရတယ်ဗျအဲ့ဒါကြောင့်အပင်တစ်ပင်ကိုကြည့်ပြီးတော့အမြင့်ကိုအတိအကျတွက်တတ်တယ်အရင်ကအကြောင်းပိတ်လို့ပြန်လာရင်အိမ်ကအပင်တွေကိုလိုက်ပြီးတွက်နေလို့ဒါပဲလေကျွန်တော်ဖေခုတ်ပစ်ခဲ့တဲ့တစ်ချပင်ကအမြင့်64ပဲတတိရှိတယ်ဗျဒါဆိုရင်တော့ဟန်ကြတာပေါ့တစ်ချပင်အရေးဆုံးတဲ့နေရာကိုတွက်ပြီးရင်အဲ့ဒီကနေမှတောင်ရက်ကို10ဆယ်စားကတော့ခြေလှမ်းတရာသွားဖို့ပြောတာပဲခြေဆယ်လှမ်းရဲ့ဆယ်စားပေါ့လေအဲ့ဒီရောက်ရင်တခါအနောက်ဘက်ကိုခြေလှမ်း9လှမ်းရဲ့9စားဒီတော့25လှမ်းရှောက်ရမယ်အဲ့လိုရှောက်လိုက်ရင်တော့တိုက်ရှိတဲ့နေရာကိုတွေ့ပါပြီဒါနဲ့မစ္စတာဟုန်းဘရန်ဒွန်လည်းဒီတစ်ချပင်ကြောင်းကျွန်တော်မေးတယ်သူမေးတော့ကျွန်တော်လည်းပြောပြလိုက်ပါတယ်ချားစ်ကထုတ်ကဲ့သို့ပြောလာပါတယ်နောက်တော့နေမွန်းတဲ့ကန်ဒီမှာညောင်မင်းထိတ်ကိုနေလုံးရောက်ရှိချိန်တော့ရှာလော့ဟုန်းတို့လည်းတစ်ချပင်အငုတ်ရှိတဲ့စီကိုထွက်လာကြပါတယ်။သူတို့ကငားပင်မြင့်တဲ့ဒုတ်တစ်ချောင်းလဲယူလာကြပါတယ်။တစ်ချပင်အငုတ်နေရာရောက်တော့ဒုတ်ကိုစိုက်လိုက်ပါတယ်။ကဲဒီဒုတ်အရေးကြတဲ့ဘက်ကတစ်ချပင်ကြီးရှိခဲ့တော့ကအရေးကြတဲ့ဘက်နဲ့တစ်ထပ်တည်းပဲ။ဒုတ်ချောင်းရဲ့အရေးကြနေတဲ့အရေးရဲ့အဖျားထီကိုဒုတ်ချောင်းအရင်ကနေဘယ်လောက်ရှိလဲ။တိုင်းစက်မအောင်ဝက်ဆန်ကြီးဒေါက်တာဝက်ဆန်ကပေကျိုးနဲ့တိုင်ပြီးတော့6ပေရှိတယ်ဗျ
ngā bī mīnē tō yē āyē gā, āyē ā nī āpiā tī chau bī shī rē sū yē. Chau sā lī bī mīnē tī chā bī yē āyē gā pālāo shī mē wāt sā. Pio rā yē, kūnā sā shī bī wūnjī lā bō bīā. Kē hū bī, tāng jā sū. Pī jū gū tō yē jā yā bā kūnā sā nē shī bī sū bī chī mā rō, kūnā sā kūnā bī lā mā ngū tā chāng sā tā rā gū tū yā bā rē. Tā Brandon sā kē rā ngū bē bīā. Tī gā nī tāng bā gū chī lā ndī yā shā jā sū. Turu le lan shao lu chi lan dia pi de a chei ma ngou de khu go tha man mi tui ya ba de da le Brandon sai khe de ngou be ke di ga ni a nau bat go chi lan 25 lan hlan ja da bo chi lan 25 lan hlan bi chei ma ro chong nwe a myin ji de go be tui ya ba de chong nwe bin ni be shi de bya ba ma le ma shi ba la tai sa a ya ro a ku twa ni da ga a shi a yet go myin na mu de khin mya aim bat go be chin lo lu pyan yauk la de no Charles.ခုကျွန်တော်တို့ရက်နေတဲ့အောက်မှာမြေတိုက်ခန်းတွေဘာတွေမရှိဘူးလားရှာလော့ဟုံးကမိတော့ချားစ်ကပြန်ပြောပါတယ်အဲရှိတယ်ဗျမသုံးတာကြာပြီကျွန်တော်လည်းလုံးဝဝင်မကြည့်ဖြစ်ပါဘူးကဲဒါဆိုသိကြပြီဒီနေရာကိုခင်ဗျားအိမ်ကြီးအောက်ခံရပဲသွားရမှာပဲဒီနောက်တော့သူတို့၃ယောက်လည်းအိမ်ထဲကိုပြန်ဝင်ပြီးတဲ့နောက်တော့မြေအောက်ခံကိုဖွင့်ပါတယ်ဖွင့်နေတာဆိုပေမဲ့လည်းတော့ခတ်ထားတဲ့တကားကတော့ပွင့်နေပြီးတော့ဆေးလို့နေပါတယ်ဘရန်ဒွန်ဝင်သွားခဲ့ပြီပဲရှာလော့ဟုံးကပြောတော့ချားစ်ကမေးပါတယ်ဒါဆိုရင်ယေဒနာပဲဖြစ်ဖြစ်အခြားတစ်ခုပဲဖြစ်ဖြစ်ဘရန်ဒွန်ကယူပြီးပြေးပြီပေါ့ဟုတ်လားဒီလိုမေးတော့ရှာလော့ဟုံးကမဟုတ်ဘူးဗျကျွန်တော်ပြောခဲ့တယ်လေခင်ဗျားလူဘရန်ဒွန်ကတေးလောက်ပြီလို့သူ့အသက်ရှင်လည်းမတွေ့ရနိုင်တော့ဘူးခင်ဗျားဘိုးဘေးတွေရဲ့ယေဒနာတွေလည်းသူဘယ်လိုလုပ်ယူသွားနိုင်မှာလဲမီးအောက်ခံဟာဘာမှထူးထူးခြားခြားမရှိပေမဲ့အဆုံးရောက်ခံဒီမှာတော့ကြောက်ဖြာတစ်ချက်ကိုတွေ့ရပါတယ်။အဲ့ဒီကြောက်ဖြာရှိတဲ့နေရာကစောစောကရှာလော့ဟုံးတို့၃ယောက်တိုက်စာအတိုင်းသွားရင်းနဲ့အဆုံးသက်ချုံနယ်တွေရှိတဲ့နေရာဖြစ်ပါတယ်။ကြောက်ဖြာဟာလက်ကင်ပါပြီးတော့လက်ကင်မှာမာဖလာတစ်ခုခြိထားပါတယ်။ဒါဘရန်ဒွန်ရဲ့မာဖလာပဲ။ကြောက်ဖြာတွန်းရတာမဟုတ်ဘူး။တစ်တာပုံစံမရတာပဲလက်ကင်နဲ့။ဒေါက်တာဝက်ချန်ကကြောက်ဖြာကိုမကြည့်ပေမဲ့လဲကြောက်ဖြာကနည်းနည်းလေးပဲလှုပ်ပါတယ်မရတော့ဘူးဗတ်ဆန်ကျွန်တော်တို့၃ယောက်ပြိုင်သူအားနဲ့မကြည့်ကြစို့၃ယောက်သားဝိုင်းမလိုက်တော့မှကြောက်ဖြာကဟလာပြီးတော့ခက်ဆူဆူအနှံ့တချို့လဲထွက်လာပါတယ်သူတို့၃ယောက်လဲကြောက်ဖြာကြီးကိုမပြီးလှန်ချလိုက်တော့ကြောက်ဖြာအချက်ကြီးဟာအနောက်ကိုတစ်တာအဖုံးလိုမျိုးလန်သွားပါတယ်မိအိမ်နဲ့တေးချာကြည့်တဲ့အခါမှာကြောက်ဖြာတွေမှာတော့လေးတောင်တစ်တာငယ်ပုံစံတွင်းတွင်းပဲရှိပါတယ်။တွင်းထဲမှာတော့တစ်တာအလုပ်တစ်လုံးနဲ့ဘရန်ဒွန်ရဲ့အလောင်းကိုပဲတွေ့ကြရပါတယ်။ကျွန်တော်ထင်တဲ့အတိုင်းပါပဲ။ကဲရဲခေါ်ကြတာပေါ့ဗျာ။ကြောက်ဖြာနာမကဂျန်တုံးနှစ်ခုရှိနေတာကိုလည်းသူတို့၃ယောက်တွေ့ကြရပါတယ်။ရဲတွေနဲ့မှုခင်းဆရာမွန်လည်းရောက်လာကြပြီးတော့ဘရန်ဒွန်ရဲ့အလောင်းကိုတည်ယူသွားကြပါတယ်။ပြီးတဲ့နောက်မှာရှာလော့ဟုံးကချားစ်ကိုကြည့်ပြီးတော့ပြောပါတယ်။ရှိကန်လေးရရခဲ့တဲ့အမိုက်ထုတ်ကိုထုတ်လိုက်ပါအောင်ချားစ်။ဒါနဲ့ပဲချားစ်လည်းအလုတ်ခံတဲ့ကအမိုက်ထုတ်ကိုစပွဲပေါ်တင်လိုက်ပါတယ်။ရှာလော့ဟုံးကအထုတ်ကိုဖြီးပြီးတော့မြေကြီးကတလုံးကိုယူပါတယ်။ပြီးတဲ့နောက်တော့သူ့ရဲ့ကုတ်အင်ဂျင်နဲ့ခက်ကြံပွတ်တဲ့အခါမှာအယောင်လဲ့နေတဲ့ဗရမားတလုံးဖြစ်နေတာကိုတွေ့ရပါတယ်။ဒီအိတ်ထဲရပါတဲ့ဂဲလုံးလေးတွေအကုန်လုံးကစိတ်နှွေကြောက်တွေဗရမားတွေကြီးပဲ။ယေရနာဂဲတွေအပေါ်မှာမြေကြီးတွေအမိုက်တွေအထူကြီးကတ်နေတာဗျ။ပြီးတော့ဒီအပြားလေးတွေကရွှွညွန်နေကြီးပေါင်းတက်ပြီးတော့ကတ်နေပြီမဲရွှေသားအတိတွေပဲဗျဒီအပြားအမျိုးစုံကိုဆက်ကြည့်ကြရအောင်ရှာလော့ဟုံးကပြောပြီးတော့အပြားလေးတွေကိုထောင်ပြီးတစ်ခုနဲ့တစ်ခုကတ်လိုက်တော့တရဖူပုံစံပေါ်လာပါတယ်ဒါကရွှေသားစစ်စစ်တရဖူပဲခုနကအလုံးလေးတွေကတရဖူမှာစီချဲတဲ့ယေဒနာတွေပဲဗျအဲ့ဒါခင်ဗျားတို့ဘူးဘီးတွေမြုံနံခဲ့တဲ့ယေဒနာပဲချားစ်Charles နဲ့ Dr. Watson လည်းအရင်မဲ့အံ့ဩသွားကြပါတယ်။ကျွန်တော်ကစတွေ့တယ်ကဒါယေဒနာတွေမှန်းသိတယ်။ Brandon ကယေဒနာတွေတွေ့သွားပြီလေ။ဒါပေမဲ့ယေဒနာတွေကသူ့လက်ထဲမှာမဟုတ်ပဲရေကန်ထဲမှာမြုပ်နေတယ်။ရေကန်ထဲလာပစ်ချသွားတာလေ Richard အပြင်တခြားသူမရှိဘူး။သူမကလည်းအမိုက်တွေပဲထင်တာပေါ့။ Brandon ရှာခဲ့တဲ့ယေဒနာတွေနဲ့ Brandon ကတနည်းအားစီဖြစ်နေတော့ Brandon တယောက်သေချာပြီလို့ကျွန်တော်ကတွတ်ထားပြီးသားပါပဲ။ဒါနဲ့ Brandon ကဘာလို့ကြောက်ဖြာတဲ့ပိတ်မိပြီးတည်တာလဲ Mr. Home
Charles ကမေးပါတယ်။ဩဒါကလား။ကြောက်ဖြာကိုဒေါက်တာဝက်ဆန်တယောက်တည်းမှာတော့မရွေ့ဘူးမလား။ကျွန်တော်တို့၃ယောက်မနေမှမှာပဲ။ကြောက်ဖြာဖွင့်လို့ရတယ်လေ။ Brandon လည်းသူတယောက်တည်းမမနိုင်တော့တခြားလူအကူညီရှာရတော့တာပေါ့။ဒါကကျွန်တော်ထင်မြင်ချက်နော်။သူ့မှာကယုံရလောက်တဲ့သူမရှိဘူး။ဒါပေမဲ့ရေချယ်ကသူနဲ့ပြတ်သွားပြီမယ်လေသူ့ကိုချစ်တဲ့စိတ်နဲ့မစားနိုင်မအိပ်နိုင်ဖြစ်နေတယ်မလားရေချယ်သူ့ကိုချစ်နေသေးတော့ရေချယ်ကိုအသုံးချလို့ရတယ်ဆိုပြီးတော့အဖို့ခေါ်တာပဲသူတို့နှစ်ယောက်မှတော့လေကြောက်ဖြာကနည်းနည်းပဲကြွတာပါအဲ့လိုကြွလာတဲ့အချိန် Brandon ကထိန်းထားပြီးတော့ရေချယ်ကဂျန်တုံးနှစ်ခုခုလိုက်တယ်လေအဲ့ဒီဂျန်တုံးနှစ်ခုခင်ဗျားတို့လည်းတွေ့ပါတယ်တုံးခုထားတဲ့အဟကြားကနေပြီးတော့ Brandon ကခက်ခက်ခဲခဲစင်းတယ်သူလဲတစ်တာတွေကအမိုက်တွေကိုပဲတွေးခဲ့ပေမဲ့အဲ့ဒါတွေကယတနာမှန်သူကတည်တယ်။ဒါကြောင့်အိတ်နဲ့ပြောင်းထည့်ပြီးတော့အပေါ်တက်တယ်။ဒါပေမဲ့ကြောက်ဖြာအဟာကဂျန်တုံးတစ်ခုစာပဲဆိုတော့သူထွက်ဖို့တောင်တော်တော်ခက်နေတယ်လေ။ဒါကြောင့်အိတ်ကိုအရင်ရေချဲစီပေးပြီးမှသူကတက်ဖို့လုပ်တယ်။ဒါပေမဲ့ရေချဲကသူ့ကိုသိချစ်တယ်လို့မုန်းလဲတအားမုန်းနေလောက်တယ်။ပြီးတော့စိတ်ကလည်းမူမမှန်တဲ့အချိန်ဆိုတော့နာကြီးစိတ်ကဝင်လာပြီးBrandon မတက်လာခင်မှာဂျန်တုံးကိုဖြုတ်ချလိုက်တာဖြစ်ရမယ်ဗျ။အဲနာကြီးစိတ်ကြောင့်မဟုတ်ပဲနဲ့ရေဒနာတွေလိုချင်လို့ Brandon ကိုပေးမတက်ပဲပိတ်ခဲ့တာလေဖြစ်ချင်ဖြစ်မှာပေါ့။ပြီးတော့မှအိတ်ဖွင့်ကြည့်တော့အမိုက်တွေလို့သူကထင်သွားတယ်လေ။ Brandon လည်းတက်မိတယ်။အခုရောက်နေတဲ့ကျွန်တော်တို့ကလည်းစုံတော့တွေဖြစ်နေတယ်။ဒီတော့ကြံရမယ့်ကဖြစ်ပြီးအထုပ်ကောလူရောရေထဲခုန်ချပြီးတော့အဆုံးစီရင်သွားပုံပဲဗျာ။ရည်ရဲကအလောင်းမတွေ့ရသေးတော့အတိအကျတော့မပြောနိုင်သေးဘူးပေါ့လေအထုပ်ကပဲပြစ်ချပြီးလူကထွက်ပြေးသွားတာလည်းဖြစ်နိုင်တယ်ခင်ဗျားကိစ္စလည်းပြီးပြီဆိုတော့မနေ့ပြန်ကျွန်တော်တို့လည်းလန်ဒန်ပြန်မယ်ချားစီဒီအခါတော့ချားစ်ကရှာလော့ဟုန်းကိုပြောပါတယ်ခင်ဗျားဒီရနာတွေကိုဘာလို့မှလဲမစ္စတာဟုန်းဒီလိုမျိုးတော့ရှာလော့ဟုန်းကဘာလို့ရမှာတော့ချားစီရဲ့ဩဒီဟာတွေကိုအမိုက်ထုတ်ထင်ပြီးတော့ခင်ဗျားကိုကျွန်တော်ကအလကားပေးခဲ့ပြီလေမစ္စတာဟုန်း။ဩဒါလားကျွန်တော်ကနောက်တာပါချားစီရဲ့ခင်ဗျားအိမ်ရပစ္စည်းခင်ဗျားပစ္စည်းပါပဲကျွန်တော်လည်းမဆိုင်ပါဘူး။မနေ့ပြန်တော့ပြန်မယ်ပြုတ်။နောက်အခွင့်ကြုံရင်တော့လေလာခဲ့ပါအောင်မယ်။ရှာလော့ဟုန်းတို့လန်ဒန်ပြန်တဲ့ညနေခင်းမှာပဲရွာရဲ့ရေအိမ်ထဲမှာတော့ရီချယ်ရဲ့အလောင်းပေါ်လာပါတော့တယ်။ဟုတ်ကဲ့ပါခင်ဗျာ။ရှာလော့ဟုန်းစုံတော့ဇာတ်လမ်းများစုစည်းမှုအပိုင်း1ကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျာ။အားပေးနားဆင်ခဲ့ကြတဲ့မိတ်ဆွေပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ။